ကိုစလိုင်းကအတန်းထက်ကကလေးတွေကိုလူစစ်နေကငါဒီ semester ပြီးရင်လွတ်လပ်ရေးကျောင်းတော်ကနေထွက်တော့မယ်ပြောတော့ကလေးတွေကဝမ်းနေတဲ့ရုပ်တွေဖြစ်နေကြတော့ခဏလာလည်မယ်လို့ပြောပြီးနှစ်ကုန်ဆောင်မှုပွဲအတွက်အကောင်းဆုံးစူးစမ်းဖို့မှာက TC အတန်းချင်းရောက်လာလို့ထွက်သွားတယ်ကိုစလိုင်းကတယ်လီဘော့အစွမ်းသုံးကကိုတိုင်းပြည်ကိုပြန်လာပြီးတိုင်းပြည်ငြိမ်းချမ်းနေလို့ပီတိဖြစ်နေကအစားကနေဘလို့ကိုစလိုင်းဖြစ်လာပြီးဘလို့တွေဖြစ်ခဲ့ကြောင်းပြနေတာသိချင်ရင် season 1ကို channel ထဲမှာတင်ပေးထားပါတယ်ပြီးတော့ကိုစလိုင်းကစော်ပစ်ကောင်များစုစည်းရပြည်တော်စုနဲ့တိရစ္ဆာန်တိုင်းပြည်ကြားကိုစလဲအဖွဲ့ဆေလွတ်ခဲ့တယ်ကိုစလဲခေါင်းဆောင်အနေနဲ့စောက်ချောကြီးကိုခန့်အပ်ခဲ့ပြီးဒီနေ့ကိုစလဲအဖွဲ့ဆေလို့ဖို့အမှတ်တမ်းတင်မနေပေါ်ဆိုပြီးအမိန့်စာတစ်ခုကိုဖတ်ပြနေခဲ့တယ်ပြီးတော့ကိုစလိုင်းကပုံစံမျိုးစုံ6လုံးနေပြီးပင်ပိတ်နဲ့အကိမတို့ကကိုစလိုင်းဝတ်ဖို့ဝတ်စားတွေယူလာပေးတယ်ကိုစလိုင်းကတခုမှမကြိုက်ဘူးဆိုပြီးနည်းနည်းငြိမ်တဲ့အယောင်နဲ့လေးစားမှုရှိတဲ့အဝတ်လေးစုပုံမကောင်းဘူးလားပြောကကိုစလိုင်းကစတိုင်ကြထွက်လာပြီးမိန်ကွန်ပြောကအောက်ကဘဲတွေအကုန်ကျွေကုန်ကြတယ်စောက်ချောကြီးကတာဝန်ထမ်းဆောင်မှုထွက်တော့မှာကိုစလိုင်းကလာနှုတ်ဆက်ကအားလုံးကလည်းတကန်တနာနှုတ်ဆက်ကြပါတယ်ကိုစလိုင်းအကိမရဲ့မန်မျိုးတော်ကနေအဲ့ကျူဟော်ကန်မှာပြင်ဆင်နေတာကြည့်နေခဲ့ပြီးစဖိုမှုဖက်မှာတော့ပင်ကိုရန်တင် ပေးနေပြီးစောင့်ကြည့်ရေးဝန်ထမ်းတွေကိုတော့ပစ်ကြီးကညွှန်ကြားနေပါတယ်နောက်ပြီးဘဲပြစ်မှာတိုင်းပြည်ကိုတွားလဲဖို့ရက်ဆုံးဖြတ်ထားပြီးလို့အကိမနဲ့ကိုစလိုင်းတို့ပြောနေတော့တစ်ပင်ဆောင်လက်သမီးရောက်လာပြီးကိုစလဲအဖွဲနောက်9ရက်ကြာရင်ရောက်လာလိမ့်မယ်လို့ပြောပြပြီးသူရဲကောင်းဇိုးကြီးနဲ့သူ့အပေါင်းပါတွေကကိုစလဲတွေတဲ့အရင်ရောက်လာလောက်မယ်လို့လည်းပြောပြတယ်ဇိုးကြီးကိုစလိုင်းတို့ကဝက်ပရင်ကိုတတ်ခဲ့တဲ့သူရဲကောင်းဖြစ်စေခဲ့ပြီးဘာကြောင့်လဲဆိုတော့ကိုစလိုင်းတက်တာလို့လူသိရင်လူတွေစီကနေတတိထားခံရမှာမို့ပါပြီးတော့ကိုစလိုင်းတို့ကဖော်ယူတဲ့မကောင်းဆိုးဝါးတွေဖြစ်ကြောင်းခရီးသွားရင်လူတွေကိုပြောပြပေးပါတယ်နောက်တော့ကိုစလိုင်းကအလုံးချုပ်စရာနေရက်တွေကိုကြော်လာရင်တရိတ်ဆန်တိုင်းပြီးကိုစလဲအဖွဲရောက်လာတာကိုကြိုးဆိုဖို့ဖြစ်လာတယ်လို့ကိုစလိုင်းကပြောနေတယ်ဇိုးကြီးကိုတတိုင်းနဲ့ကိုစလိုင်းတို့ရေဘူးစမ်းမှာရေစိမ်နေတော့ဖြော်ရည်တောက်ကမနှက်လာမဲ့ကိုစလဲအကြောင်းပြောနေခဲ့တယ်မိုးလင်းတော့ကြားလဲတွေနဲ့ချွေရောက်ငွေနဂါးမနဲ့အဖြူရောက်ကြားလက်သေးမတို့ရောက်လာကဇိုးကြီးနဲ့အဖြူရောက်ကြားလက်သေးတို့တိုက်ဖို့ဝိုင်းမြောက်ပေးနေကြကအကိမကကိုစလိုင်းကိုစော်ကားနေလို့အဖြူရောက်ကြားလက်သေးမကိုတင်းနေပါပြီဒီလိုနဲ့အဖြူရောက်လက်သေးမနဲ့အကိမနဲ့ရှနေကြပြီချွေရောင်မွေနဂါးမကကိုညိုကိုဇိုးကြီးနဲ့ချခိုင်းပြီးသူ့တပည့်တွေကဘလိုလိုပွဲကြီးရတော့မှမို့ပြောနေကြကတိုက်ပွဲနှစ်ခုကိုပြရင်ဒီအပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီအပိုင်း2ရက်စမှာတော့ညိုင်ဆိုင်လာတဲ့တိုက်ပွဲကြီးကိုမြင်တွေ့ရမှာပါဘာတွေဖြစ်သွားလဲဆိုတာသိချင်မနေ့ကဗီဒီယိုမှာတွားကြည့်လို့ရပါတယ်အကိမကမောင်လေးစားဆိုတဲ့အကွက်ကိုထုတ်သုံးတော့မဲ့အချိန်မှာချွေရောင်မွေနဂါးမကထားလိုက်တော့တိုက်ပွဲနှစ်ခုလုံးရပ်သွားပြီးအမှန်တော့ကိုစလိုင်းတို့အဖွဲကကြမ်းလားစစ်ဆေးတာပါအခုတော့အားလုံးရဲ့အရေးအသွေးကိုသိသွားကြပြီမို့မဟာမိတ်ဖွဲ့လိုက်ကြပြီးတစ်ဖက်မှာတော့အကိမကမောင်လေးစားအကွက်ကိုမထိချုံနိုင်တော့လို့ငိုနေကကိုစလိုင်းကလူပုံပြောင်းပြီးသူ့ကိုပြစ်လိုက်လို့ပြောပြီးစွမ်းရည်နဲ့အကုန်လုံးကိုစားပစ်လိုက်ပါတယ်အဲ့ဒါကြောင့်အကုန်လုံးကကိုစလိုင်းကိုအထင်ကြီးသွားကြပြီးညရောက်တော့ကိုစလဲကြိုးစိုးဝဲလုံနေကြကရွှေရောက်ဝင်နဂါးမကတော့ဘီယာတွေစီပိုင်းလိုက်ကြီးကျိတ်နေပြီးကိုစလိုင်းကဟိုဘက်တိုင်းပြီးဒီဘက်တိုင်းပြီးကုံတော်ကြီးအတွက်မောင်နှက်ကိုခေါ်လိုက်ကတာဝန်ပေးလိုက်ပြီးဒီလိုနဲ့ကိုစလဲကြိုးစိုးဝဲညလေးပြီးဆုံးသွားခဲ့ပါတယ်မနေ့ရောက်တော့ရွှေရောက်ဝင်နဂါးမတို့ပြန်သွားကြပြီးအရေးအသွေးဖလှယ်ဖို့တချို့လူတွေကကြံခဲ့ပြီးနီးပညာတွေကိုလေးလာခဲ့ကြတယ်လို့ကိုစလိုင်းကပြောပြနေပြီးကိုညိုကဒီမျိုးကာကွယ်ရေးအဖွဲ့မှာလေးလာနေရလို့ယိုကြီးကိုပြောပြနေကနောက်တော့ဘာဖြူကယိုကြီးကိုဓာတ်လေးချင်းမှုလာခေါ်သွားတယ်တစ်ဖက်မှာတော့ TC ကကလေးတွေကိုတင်ချတင်ပေးနေပြီးကိုစလိုင်းကလာချောင်းကမိတ်ကနှုတ်ဆက်လိုက်ပြီးယိုကြီးတို့အဖွဲ့ကလည်းပြန်သွားကြပါပြီဒီလိုနဲ့စောက်ချောကြီးလဲခရီးကပြန်လာပြီးမို့သူတို့အတွေ့အကြုံတွေကိုကိုစလိုင်းကိုပြောပြနေပြီးတစ်ဖက်တိုင်းပြည်မှာကကိုစလိုင်းတို့တိုင်းပြည်နဲ့ရှင်လို့မရနိုင်အောင်ကျေပြက်နဲ့ကွင်းမြင့်နေရှိပြီးမျိုးစိတ်အမျိုးမျိုးကိုအလံပဲစိုက်ပျိုးထားရလို့ဗလာဂျီတာကပြောပြနေကနောက်ကိုစလဲအဖွဲ့ကိုစိုက်ပျိုးရေးဖလှယ်ကြမယ်လို့ကိုစလိုင်းကပြောနေပြီးစောက်ချောကြီးကနောက်တစ်ခါကျဗလာဂျီတာကိုကိုစလဲခေါင်းဆောင်လောက်ခိုင်းမှုလာပြောကကိုစလိုင်းကတဘောတူလိုက်ပါတယ်နောက်တစ်နေ့မှာတော့ကိုစလိုင်းကဘရင်ကြီးစီခရီးထွက်လာကပင်အကိမနဲ့လက်သမား3ယောက်ကိုလည်းခေါ်ကလက်ဆောင်တွေလည်းထည့်လာပါသေးတယ်လမ်းမှာတော့ဝက်ကြီးတို့ကလမ်းပြနေကြတော့ဘီယာလက်ဆောင်ပေးခဲ့ပြီးခရီးဆက်ခဲ့က4ရက်အကြာမှာတော့ဘရင်ကြီးစီကိုရောက်ခဲ့ပါပြီလက်သမားတွေကအဆောင်ကိုကိုစလိုင်းကတခင်ကြီးလို့နှုတ်ဆက်ပေးတော့ခလေးအရွယ်နဲ့မို့အံ့ဩနေပြီးတိုင်းပြည်ရဲ့ဘရင်ကြီးနဲ့တွေ့ကစကားပြောနေပြီးတစ်ဖက်မှာတော့မှန်ဖန်လုံးကနေကိုစလိုင်းကိုစောင့်ကြည့်နေတဲ့ဖြူကြီးကိုပြကဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီအပိုင်း3ရက်အစမှာတော့ကိုစလိုင်းနဲ့ဘရင်တို့စတိုင်းပြည်ကြောင့်ဆွေးနွေးနေကြပြီးပြည်ကြီးကစစ်စင်မှုလုပ်နေကရလက်မရသေးခင်အထိဘရင်ကြီးကိုမတွေ့ဘူးလို့ကိုစလိုင်းကပြောပြနေကဘရင်ကြီးကသဘောကျနေပြီးဘရင်ကြီးကကာလာဘူးတီကိုတိုက်ခိုက်ခဲ့တဲ့အစ်စ်မြင့်မော်လနက်ကဘာလဲလို့ကိုစလိုင်းကိုမေးတော့မိစ္ဆာဘရင်လီလာမရဲ့အစွမ်းပါလို့ပြောပြတယ်အဲ့ဒါကြောင့်ဘရင်ကြီးရဲ့အစီခံကနောက်ဆရာမဟုတ်ဘူးလို့ပြောကအစ်စ်မြင့်နဲ့မိစ္ဆာဘရင်နဲ့လာလို့မယုံတင်ကနဲ့မေးနေပြီးဘရင်ကြီးကကောင်းပြီယုံကြည်လိုက်မယ်လို့ကိုစလိုင်းကိုပြောပြီးနောက်ဘရင်ရဲ့အစီခံကကိုစလိုင်းအသက်ကြီးတဲ့မိစ္ဆာဘရင်တွေကတယောက်နဲ့အတိဖြစ်လို့ဆိုပြီး
ပြီးကိုစလိုင်းကိုချီးကျူးနေတာကြောင့်အကိမကဂုံရဲရုပ်လုံနေပါတယ်ခဏနေတော့ပင်ပင်ကလက်ဆောင်ဖြစ်ဒေတာထွက်အရက်တွေယူလာကဘရင်ကြီးကခွက်အောက်ကအစိပ်ဖြစ်အင်းကွက်မော်အစွမ်းကြောင့်လက်ရပြောင်မြောက်တာပဲလို့ချီးထက်ကျွေးနေပြီးအရက်တွေတောက်လိုက်တာကောင်းတယ်လို့ပြောနေကြတယ်နောက်တော့ကိုစလိုင်းလဲတောက်လိုက်ပြီးမဟာပညာရှိပေါ်လာကအရက်မမှုအောင်လုပ်ပေးလိုက်တာကြောင့်ကိုစလိုင်းတင်းသွားပါတယ်ပြီးတော့ကိုစလိုင်းကတခြားမိစ္ဆာတိုင်းပြည်တွေနဲ့ပါမဟာမိတ်ဖွဲ့ထားတာကြောင့်အံ့ဩနေပြီးကိုစလိုင်းကဘရင်ကြီးကိုတိုင်းပြည်နှစ်ခုရဲ့ကုံသွယ်ရေးအကြောင်းကိုစကားဆလိုက်တော့ဘရင်ကြီးကအနာဂတ်အကြောင်းကိုအတာတာအခုတောက်နေတဲ့ဟာကဖီပြတိုင်းပြည်ကတင်တွေးတဲ့ဘယ်ရက်ထက်မဆိုကောင်းတယ်ရလက်ကောင်းနေညှော်နေရလို့ပြောပြနေပြီးဖီပြတိုင်းပြည်ကယူကြီးရဲ့ဇာတိပါဖီပြတိုင်းပြည်ကဘယ်လိုမျိုးလဲလို့ဘရင်ကြီးကိုမေးလိုက်ပြီးအနောက်ပိုင်းစီရင်စုတွေထဲကပထမဒုတိယနေရာလောက်ပေးလို့ရတယ်ငါတို့တိုင်းပြည်မှာလည်းဖီပြအင်ပါယာစီကနေတင်သွင်းတဲ့ကုန်တွေအပေါ်မိကိုနေရတယ်လို့ပြောပြပြီးဘရင်ကြီးကငါဖီပြပြင်ကိုမကြိုက်ဘူးအပြင်ကလောဘကြီးတယ်လို့အတင်းတုံးတွေကအရက်များယူလာပေးဖို့ကိုစလိုင်းကိုပြောတော့အကိမကမူးမူးနဲ့6ပြောနေကမူးလဲသွားတာကြောင့်ကိုစလိုင်းကအကြတတအောင်လုပ်ပေးလိုက်ပြီးပင်ပင်ကဘရင်ကြီးကိုတောင်းပန်နေကဘရင်ကြီးကရည်နေပြီးမြန်အခန်းထဲထည့်လိုက်ဆိုကပင်ပင်ကဒီကိစ္စကြောင့်ချက်စရာကောင်းလိုက်တာလို့ပြောနေပါတယ်တညကြော်ပြီးနောက်ဒီနေ့ကတော့ရက်ကြီးရက်မြက်ဖြစ်ပြီးဘယ်ပြင်းမှတိုင်းပြည်နဲ့ဆော်ဗီယက်ကောင်တို့စူစီယာတို့ကြားမိဖွဲ့ကြောင့်ကြီးညာမဲ့ရက်ပါပြည်သူပြည်သားတွေကိုမျက်နှာမူပြီးငါတို့ကတငယ်ချင်းတွေလို့ပြောဖို့ဆိုပေမဲ့ငါကဆော်ဗီယက်ကောင်တို့စူစီယာတိုင်းပြည်ရဲ့ဂုံကိုထမ်းပြီးဒီမှာရှိနေတာကြောင့်ကောင်းကောင်းနှုတ်ဆက်ပြီးကောင်းတဲ့ထင်မြင်ချက်တွေရမှဖြစ်မယ်လို့တွေးနေပါတယ်ပြီးတော့မိန်ကုံပြောလိုက်ပြီးအကုန်လုံးကသဘောကျနေပေမဲ့ဘရင်ကြီးကမကောင်းဘူးလို့ပြောကကိုစလိုင်းကိုမိန်ကုံပြောပုံပြောမနီတင်ပေးနေပြီးဘယ်ပြမတို့တိုင်းပြည်ရောက်ရင်ကိုစလိုင်းအမြဲသွားချင်တဲ့နေရာ KTV ကိုကိုစလိုင်းတို့အဖွဲ့ခိုးထွက်လာပြီးအထက်ရောက်တော့ကိုစလိုင်းတာယာနေပြီးကြံတဲ့ကောင်တွေကအခုကြည့်နေတဲ့ viewer တွေလို့တရေကြနေကကိုစလိုင်းကငါလိုဖြစ်ရှင်ငါလိုစူးစမ်းလို့ဆိုပြီးလက်သမားကြီးတို့အဖွဲ့ကိုသွားနှုတ်ဆက်နေတော့နှကောင်းကြီးကအနောက်မှာအကွက်တွေပြနေကခဏနေတော့ဇော်လေးရဲ့မမ်းမျိုးတို့ကိုမြင်ပြီးပြုတ်ကျသွားပါတယ်ကိုစလိုင်းကသူယူလာတဲ့အရက်တွေကိုဒီမှာရောက်နေပြီးဒီလိုနဲ့ပျော်ရွှင်စရာညပိုင်းလေးကိုဖြတ်ကျော်ရင်အကုန်လုံးကိုလှုပ်ဝက်ထားဖို့ပြောနေတော့အနောက်ကနေပင်ပင်ပေါ်လာကအကိမလည်းတီးသွားမိဖို့အတော်တင်းနေပါပြီကိုစလိုင်းဒီကိစ္စကိုဘလို့ဖြည့်ရှင်းရမလဲတွေးနေပြီးရိုးရှင်းရှင်းလေးပဲတောင်းပန်ကစလိုင်းတက်ကောင်ရဲ့ချစ်စရာပုံလေးတွေလှုပ်ပြနေပြီးပင်ပင်နဲ့အကိမတို့ခွင်းလွတ်မဲ့ထင်ထားပေမဲ့အခြေအနေတွေကပိုဆိုးလာပါတယ်ဒီလိုနဲ့ဘယ်ပြမတိုင်းပြည်မှာအစီအစဉ်တွေအကုန်ပြီးသွားတော့ကိုတိုင်းပြည်ကိုပြန်လာခဲ့ပါတယ်တစ်ဖက်မှာတော့ယူကြီးတို့အဖွဲ့တဲကိုစိမ့်စိမ့်ကဝင်ကျင်နဲ့ပြောတော့ယူကြီးကညင်လိုက်တာကြောင့်သူမအစွမ်းကိုပြမယ်ဆိုကတိုက်နေကြပြီးယူကြီးအတီးခံနေရပါပြီပြီးတော့အရှုံးပေးလိုက်ကလက်ဆွဲနှုတ်ဆက်ရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီအပိုင်းလေးမှာတော့ဘရင်ကြီးစီသွားပြီးနောက်အကြောင်းကိုပြန်လာခဲ့ပြီးကလေးတွေရဲ့နောက်ဆုံးဆောင်ဝင်ပွဲအောင်တယ်ဆိုတဲ့အကြောင်းကိုပြပြနေတယ်ကိုစလိုင်းဆရာအနေနဲ့အလုပ်ကလည်းပြီးသွားခဲ့ပါပြီအဲဒါကြောင့်သူ့တိုင်းပြည်သူအပြီးပြန်มาတော့မယ်ဆရာမ TCC မှာကလေးတွေကိုအထားခဲ့ပြီးတစ်ဖက်မှာတော့ယူကြီးစိမ့်စိမ့်ကိုကိုစလိုင်းတို့တိုင်းပြည်ကိုခေါ်လာပါတယ်ပင်ပင်နဲ့အကိမကိုယူကြီးကအဖွဲ့ဝင်အသစ်ဖြစ်တဲ့စိမ့်စိမ့်ကိုမိတ်ဆက်ပေးနေပြီးစိမ့်စိမ့်ကရွာထဲမှာပြင်ဆင်နေတာမြင်တော့ပွဲလာလို့မိကပင်ပင်ကကိုစလိုင်းဆော်ပစ်ကောင်တို့စူစီယာကိုတရားဝင်ပြန်လာမှာမို့အခမ်းအနားလုပ်နေရလို့ရှင်းပြလိုက်ပြီးဂျိုကြီးကဆော်ဗီယက်ကောင်တို့စူစီယာနေရာအနှံ့စိမ့်စိမ့်ကိုလိုက်ပြနေကလက်နက်နဲ့ချက်ဝတ်တစားတွေလှုပ်တဲ့နေရာအဲဂျိုခန်းမှာစတာတွေကိုလိုက်ပြရင်အမှန်တော့စိမ့်စိမ့်ကဖြူကြီးမိတ်နဲ့စုံစမ်းမှုအတွက်ယူကြီးကိုတုံးချပြီးဒီကိုရောက်လာတာပါလေ့ကျင့်ကွင်းမှာတော့ဘာဖြူကပိန်ချင်းနှာခေါင်းကြီးညိုကြီးတို့ကိုလေ့ကျင့်ရေးစင်းမေးတွေကအကုန်လုံးတန်ရာတွေနဲ့ပါဒီလိုနဲ့ယူကြီးတို့ရောက်လာပြီးဒါငါတို့အဖွဲ့တဲကအစွမ်းထက်ဆုံးစိမ့်စိမ့်ပဲလို့နှုတ်ဆက်ပေးကမယုံရင်ချကြည့်ပါလားလို့ပြောတော့ညိုကြီးကကြမ်းကြမ်းနဲ့မင်းကလေးစီမှာမင်းရှုံးသွားတယ်ပေါ့လေမင်းတိုက်ကြည့်လေတကယ်လို့နိုင်ရင်မင်းကိုလို့ခေါ်မယ်ညိုကြီးကငါလည်းချုံသွားရင်မင်းရဲ့လောက်ခံလုံးမယ်လို့ပြောကစိမ့်စိမ့်ကတကွက်ထဲနဲ့ညိုကြီးကိုအနိုင်ယူလိုက်တယ်ဒီတော့ညိုကြီးကငါမင်းရဲ့အဖွဲ့ထဲဝင်မယ်ဒါပေမဲ့ကာကြီးကအမိန်ပေးခဲ့ရင်ငါတုတ်ဆိုင်မနေပဲမင်းကိုတက်ရလိမ့်မယ်ဒါငါစိတ်ထဲကစီမင်းပဲလို့ပြောကညိုကြီးကညိုကြီးဖွဲ့ဝင်ဖြစ်လာတယ်နှာခေါင်းကြီးကစိမ့်စိမ့်ရဲ့အမော်ဆွဲနဲ့ဘာဖြူကိုလှုပ်ကြံဖို့အစီအစဉ်ဆွဲပြီး၃ယောက်ချကြကစိမ့်စိမ့်ကခုနကတိုက်ကွက်သုံးဝင်မဲ့ဘာဖြူကလွယ်လွယ်လေးပဲရုံထွက်လာခဲ့ပြီး၃ယောက်လုံးအတမခံလိုက်ရကဘာဖြူကဆူနေတယ်ညရောက်တော့ရေဘူးစမ်းမှာလေ့ကျင့်ရင်တော့ကဟာတွေပြန်ပြောပြနေရင်စိမ့်စိမ့်ကိုလူနေကြကတစ်ဖက်မှာတော့စိမ့်စိမ့်ပင်းပင်းနဲ့အကိမတို့ရေစိမ့်နေစကားပြောနေကြတယ်။ဘာတစ်ခုမှတော့ကလေးတွေကစာဖတ်နေကြပြီးကိုစလိုင်းကအလဲဝါနဲ့ကွန်တရေအကြောင်းပြောနေကတပတ်ဖီပြတိုင်းပြည်မှာတော့အစည်းအဝေးလုပ်နေပြီးအစည်းအဝေးမှာပြောနေကြတာကတော့ကိုစလိုင်းတို့တိုင်းပြည်ရဲ့အကြောင်းပါ။ကိုစလိုင်းတို့လိုမကောင်းဆိုးဝါးတိုင်းပြည်နဲ့မပူးပေါင်းမဲ့အန်ရရှိတဲ့ထင်ကတိုက်ခိုက်ခြင်းနေပြီးကိုစလိုင်းတို့ကအင်အားကြီးနေတဲ့အခါကုညီမဲ့နိုင်ငံတွေတွင်းရင်ဖုန်ကြီးကသူရဲကောင်းနေဆစ်လွတ်လိုက်မယ်ပြောပြီးဒီမြင်းမြတ်တိုက်ပွဲကြီးအတွက်ဆက်လက်ဆွေးနွေးနေကြကနန်းတော်ရဲ့တစ်ဖက်မှာတော့ချိုကြီးကိုတပ်သားတရနဲ့ဥဆောင်ကိုင်းပြီးစော်ပြစ်ကောင်တို့စူစီယာကိုသွားဖို့အမိန့်ထုတ်လိုက်ကချိုကြီးကတော့ကိုစလိုင်းလိုပြောညံ့တဲ့တတ်တော်ကိုချရတော့မှာမို့ညီးနေပြီးတခြားလူတွေကခရီးသွားရမှာမို့ပြောနေပါတယ်တစ်ဖက်မှာတော့စာအုပ်ဖတ်ရင်ကလေးတွေကအိပ်ပျော်နေကြပြီးမိမိကစာဖတ်ကိုစလိုင်းကရက်တော့ပြီးသူမကြောင့်တွင်းတွေကဖြူကြီးနဲ့လီလာတို့ကိုပြရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီ
ပိုင်း9ရဲ့အစမှာတော့ဂျိုကြီးတယောက်စိမ့်စိမ့်နဲ့အရှိဆက်လန်ခင်းပြီးတော်ကီဖုန်နေကြကစိမ့်စိမ့်ကတော့ဂျိုကြီးပေါ်ခန်းစားချက်တွေရှိလာပါပြီစိမ့်စိမ့်ရဲ့နှလုံးသားကဖြူကြီးစီမှာထိတ်ချုပ်ခံရပြီးဖြူကြီးခိုင်းတာလုပ်နေရတာပါကိုစလိုင်းပြန်လာတော့မှမို့အခန်းအနားပြင်ဆင်နေကြပြီးဂျိုကြီးနဲ့ညိုကြီးလေ့ကျင့်နေကြကစိမ့်စိမ့်စီဖြူကြီးကဆက်သွယ်လာကအလုံးပြီးသွားလို့ကျေးဇူးတင်ကြောင်းနဲ့စောင့်ရှောက်ထားတဲ့နှလုံးသားတောင်ပြန်ပေးချင်လောက်တဲ့အထိတွေးမိရလို့ပြောတော့စိမ့်စိမ့်ကငါ့ကိုမလို့တော့ဘူးလားလို့မေးလိုက်တယ်ဖြူကြီးကနောက်ထပ်အလုပ်တစ်ခုရှိသေးတယ်တကယ်လို့မလုပ်ဘူးဆိုရင်ရှေ့ရတဲ့ယောက်ျားတေးရမယ်ပြောတော့စိမ့်စိမ့်ကအံ့ဩနေပြီးအိမ်မက်တွေပေးကဆက်သွယ်ပြတ်သွားတယ်အခုဖီပြတိုင်းပြည်စစ်တပ်ကစော်ပြစ်ကောင်တို့စူစီယာကိုလာနေကြပြီလို့စောက်ချောကြီးကိုသတင်းလာပေးကြကကိုစလိုင်းကိုအမြန်ဆက်သွယ်ဖို့ဗလာကြီးနဲ့ပြောနေတော့မှော်ဖန်လုံးကနေချွေရောက်မွေတကားမှဆက်သွယ်လာပြီးတောင်းဆိုစရာရှိတယ်တိုင်းပြည်ကလူတွေကိုခိုးလုံသူအနေနဲ့လက်ခံပေးဖို့ပါဘာလို့လဲဆိုတော့သူတို့တိုင်းပြည်ကတပတ်လောက်ကြာရင်လေလာမနဲ့စစ်ပွဲဖြစ်မှာမို့လို့ပါချိုကြီးတို့အုပ်စုကကိုစလိုင်းတို့တိုင်းပြည်ကိုကြည့်ပြီးမနာလို့ဖြစ်ကမကောင်းချက်မှုအဆုံးဖြတ်ကပထမဦးဆုံးမျိုးစောက်ကိုအတင်းအနိုင်ကျင့်သူတို့ဟန်ဆောင်ပြီးလူတွေနားလည်မှုလွဲအောင်လုပ်ကအချက်ခွဲနေတော့နှာခေါင်းကြီးရောက်လာကတောင်းပန်ခိုင်းလိုက်ပြီးအဆောင်ကဘာမှမလုပ်တတ်ရုံနဲ့လို့ပြောကကီရာကရန်တွေ့နေပြီးနှာခေါင်းကြီးကအဆောင်ကိုစနေတော့ဝိုင်းကြည့်နေတဲ့လူအကြီးပါရီကုန်ကြတယ်ကီရာဒေါသထွက်ပြီးအစွမ်းသုံးလိုက်ပေမဲ့အလုပ်ဖြစ်မသွားပါဘူးဘာလို့လဲဆိုတော့ပင်ကအဲ့ဒါကိုတားလိုက်လို့ပါပင်ကအတန်ကိုအစွမ်းဖြစ်ပြောင်းပြီးအုံနောက်ထက်ကလိုင်းတွေကိုပြောင်းလဲပစ်တဲ့အစွမ်းလို့ရှင်းပြကအခုအကိမ့်မနဲ့ရှိုကြီးကတစ်ဖွဲ့နှာခေါင်းကြီးနဲ့ရှိုတိုတို့ကတစ်ဖွဲ့ခြားကြပါတော့မယ်အဲ့အချိန်မှာစိမ့်စိမ့်ကိုဖြူကြီးကအမိတ်ပေးကပြင်ပါအဆက်အသွယ်ဖြတ်ဒါမင်းရဲ့နောက်ဆုံးအလုပ်ပဲလို့ပြောပြီးလမ်းမညိုကြီးနဲ့တွေ့တယ်ညိုကြီးကကိတ်မုတ်တူတူစားဖို့ခေါ်တော့ညင်းကအမှန်တော့တစ်ခုခုမူမမှန်လို့စိမ့်စိမ့်ကိုစောင့်ကြည့်နေတာဖြစ်ပြီးစိမ့်စိမ့်ကိုမက်ကြည့်မလာလို့မေးတော့စိမ့်စိမ့်ပုံပြောင်းသွားပြီးယိုကြီးပါရောက်လာကယိုကြီးရဲ့စကလုံးတွေအောက်မှာစိမ့်စိမ့်ကရင်ခုန်နေပြီးငါမင်းကိုချစ်တယ်လို့ပြောပြီးဖက်လိုက်ကစိမ့်စိမ့်ကကျေးဇူးတင်ပါတယ်ယိုကြီးလို့ပြောကမော်စွမ်းသုံးပြီးတချင်းဆူလိုက်တာအကာအကွယ်ကြီးတစ်ခုထွက်လာပြီးတစ်ဖက်မှာလည်းဖုန်ကြီးတွေကအကာအကွယ်ကြီးတစ်ခုပြုတ်လုလိုက်တယ်အခုအကိမနဲ့ဇိုကြီးတို့ချနေတော့ရုတ်တရက်အကိမမူသွားပြီးအင်အားစုပ်ခံလိုက်ရတယ်လို့ဖြစ်သွားကဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီအပိုင်းလျှောက်မှာတော့ကိုစလိုင်းပြန်တော့မှမို့ကလေးတွေငုံနေပြီးမိတ်ကိုရှိရဲ့မျက်နှာဖုံးပေးခဲ့ကကျန်တဲ့ကလေးတွေကိုလည်းဝတ်စုံတွေပေးခဲ့ပြီးစာကြိုးစားဖို့မှာကထွက်လာတယ်လမ်းမှာမြေခွေးကမိတ်ကိုဘာလို့အဖိုးတဲ့မျက်နှာဖုံးပေးလိုက်တာလဲမေးတော့ဘာလို့မှမသိပေမဲ့သူ့ကိုပေးတာဖြစ်တဲ့နဲ့တွင်းပြီးလို့ပြောပြတယ်သူတို့စကားပြောနေတာကိုဟီနာတာကတနေရာကကြည့်နေပြီးပြန်ဖို့လို့တော့တခုခုထူးဆန်းတာခံစားမိလို့မြေခွေးကိုအရေးတဲဝင်ခိုင်းလိုက်တယ်ပညာကြီးကအတားအဆီးတဲ့ဖမ်းမိနေတယ်လို့ပြောပြနေပြီးအဲ့ဒါကြောင့်တယ်လီပေါ့ပြီးပြန်လို့မရပါဘူးအဲ့ဒါကြောင့်ကိုစလိုင်းမကောင်းတဲ့ခံစားချက်တွေရနေပြီးစာကလေးကိုဝါရောက်လာကထွက်ပြေးဖို့ပြောပြီးရန်သူကြောင့်ပြောနေတော့ပျောက်သွားတယ်နောက်ထပ်အတားအဆီးတစ်ခုတည်းထပ်ဖမ်းမိနေပြီးအထက်မှာစကေးတွေဘာတွေကိုပိတ်ထားပါတယ်အဲ့ဒါကြောင့်သုံးလို့ရအောင်လှုပ်လိုက်ပေမဲ့အကုန်အကန့်အသတ်ခံရပါတယ်ကိုစလိုင်းစဉ်းစားနေတော့နောက်ကဟီနာတာရောက်လာတယ်ကိုစလိုင်းကယူကျင်အောင်ဆောင်ပြီးတရားရောက်နဲ့များမှားနေလားလို့ပြောပေမဲ့ဟိုကတည်င်းအတိအကျရထားတယ်လို့ပြောပြတယ်ကိုစလိုင်းမျိုးကအနောက်ရှက်ဖြစ်လို့ဖျက်ဆီးပစ်မယ်လို့ပြောနေပြီးဒီဘက်မှာတော့နှာခေါင်းကြီးတို့အတီးခံနေရပါပြီအဲ့ဒါကြောင့်ဘာဖြူရောက်လာပြီးတိုက်ခိုက်ပေမဲ့အတားအဆီးကမွန်စတာတွေကိုအားနဲ့အောင်လှုပ်ထားတာကြောင့်သူပဲအတီးခံလာရတယ်ပင်ကိုတတ်ဖို့လာနေတာကြောင့်ပါဇက်ကြီးရောက်လာကကာကွယ်ပေးနေပြီးအခုအခုခံလိုက်ရပါပြီတစ်ဖက်မှာလည်းအကိမတို့တီးနေကြပြီးအကိမချေခံနေရပါတယ်မွန်စတာတွေကိုအားနဲ့အောင်လှုပ်ထားတဲ့အထင်းမှာစောက်ကျန်းကြီးအထာတွေလုံးနေကြပြီးအခုလည်းယောက်ျားတက်မဲ့တောက်ချက်မရှိကလိန်ကကြစ်လောက်ကမွန်စတာတွေတိုက်ခိုက်တာခံနေရပါတယ်ဆိုပြီးအကွက်စင်နေနောက်ထပ်တောက်ချက်မရှိတဲ့ကောင်တွေထက်ရောက်လာပြီးမကောင်းဆိုးဝါးတိုင်းပြီးတီထောင်တာလို့လာထောက်လန်းတာဒီတောင်းချမှုတွေကဘာတွေလဲလူသားဥပဒေကိုလိုက်နာပြီးအပြစ်မရှိတဲ့မြို့သားတွေကိုကာကွယ်မဲ့ဆိုပြီးလောက်ကအကိမကခလေးကိုပြေးခဲ့လိုက်ပြီးဟိုနွားကလည်းခုတ်ကအကုန်လုံးကိုတက်ဖြတ်ပြီးမီးရှို့ထားပါတယ်ဒီဘက်မှာလည်းတိုက်ခိုက်နေပြီးရှိကိုတက်တာကိုစလိုင်းလို့ထင်နေကလက်စားရှိဖို့လုပ်နေတာပါရှိကမင်းကိုအထားကြောင့်နဲ့သူကဂျပန်လူမျိုးဖြစ်ပြီးတေတော့ဒီမှာစလိုင်းဖြစ်ပြန်လဲမွေးဖွားတာလို့ရှင်းပြပေမဲ့မယုံမဲ့သတင်းထဲကအတိုင်းတရုတ်ဆောင်နေတာလို့ထင်နေပါတယ်အဲ့ဒါကြောင့်ကိုစလိုင်းဘယ်ကောင်ကသတင်းပေးရလဲလို့စဉ်းစားရခက်နေပြီးဟိုကလည်းကိုစလိုင်းကိုရှယ်တီးနေပါတယ်ဟီနာတာရဲ့တိုက်ခိုက်မှုတွေကဝိညာဉ်ကိုပြစ်မှတ်ထားတာဖြစ်ပြီးနောက်3ချက်ထိတာနဲ့ကိုစလိုင်းနာကားပါပြီအခု2ချက်ထိထားပြီးတစ်ချက်ပဲကြံပါတော့တယ်ဟီနာတာကိုနွားတကောင်ကကိုစလိုင်းကိုလူစိုးဖြစ်အောင်ပြောပြထားပြီးဟီနာတာကသူ့ဓာတ်နဲ့9ချက်ထိရင်နာကားတယ်လို့ပြောပြတယ်ပညာရှိကစကေးတစ်ခုကိုသုံးပြီးမောင်ကြီးကိုတန့်စင်တဲ့လက်တငယ်အဖြစ်ပြောင်းလဲပြီးပြီလို့ပြောတယ်မောင်ကြီးကိုထုတ်ပြီးတိုက်ခိုက်ပေမဲ့ဟီနာတာရဲ့အစွမ်းနဲ့မောင်ကြီးကိုလူယူခံလိုက်ရမလို့ဖြစ်သွားပေမဲ့မော်အစွမ်းဆက်နွယ်နေတာမို့လူယူတော့မခံလိုက်ရပါဘူးကိုစလိုင်းကလည်းတောက်ကြံအကွက်တစ်ခုကိုသုံးလိုက်ပြီးဟီနာတာကလည်းကိုစလိုင်းကို9ချက်မြောက်ထိုးလိုက်ရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီပိုင်းခွန်မှာတော့ကိုစလိုင်းပုံပြောင်းလိုက်ပြီးဟီနာတာရဲ့ဓာတ်ချက်နဲ့လည်းမသေးသွားပါဘူးစိတ်ဝိညာဉ်မရှိလို့ပါခဏလောက်တိုက်ခိုက်နေပြီးဟီနာတာကနတ်တငယ်တွေကိုဆင့်ခေါ်ကအကျန်းစားတိုက်ကွက်နဲ့အဆုံးသတ်ပေးလိုက်တယ်
ပြီးတော့ရှီရှီအတွက်လက်စားရှိပြီးပြီဆိုကထွက်သွားပြီးနောက်ကိုစလိုင်းပေါ်လာတယ်သူမသေးဘူးဆိုတာကအရှင်နေမကောင်းဘူးလို့စဉ်းစားမိလို့မောင်ကီကိုထုတ်ပြီးတိုက်ခတ်နေတော့ကအတူထုတ်ပြီးလစ်ထွက်သွားတာပါဇွန်နာကတိုက်ချက်ကအတားစီးမရှိရင်တော့ကိုစလိုင်းရှုံးနိုင်လောက်ပါတယ်ပြီးတော့မြို့ကိုပြန်ဖို့လှုပ်လိုက်ပြီးအတားစီးကြောင့်ပြန်မရတာကြောင့်မြို့နယ်နီးဆုံးနေရာစီကိုပြန်သွားလိုက်တယ်အဲ့ထဲမှာစာကလေးရှင်နေစိုးနေလို့ပစ်ကြီးကဆေးလာပေးကကိုစလိုင်းကအခြေအနေတွေကိုမေးနေတယ်စာကလေးတန်ရာကအတားစီးကြော်ပြီးမြို့ထဲဝင်ဖို့လှုပ်ရကနေရတာပါပြပြစစ်တပ်ကမြို့ကိုဥတီလာနေတာကြောင့်အတိုင်းပြည်လက်ချက်ထင်းတယ်လို့ပြောပြနေပြီးမြို့ကိုသွားလိုက်တယ်အထက်ကကြီးမြတ်မော်စွမ်းနဲ့အပြင်ကဟိုလီမော်စွမ်းဖြစ်ပြီးနှစ်ဆင့်အတားစီးပါကြီးမြတ်မော်စွမ်းလုပ်သူကိုသူရှင်းမှမို့အပြင်ကအကာအကွယ်လုပ်တဲ့ကောင်တွေကိုရှာခိုင်းကတိုက်ခိုက်တာကိုလည်းတားလိုက်ပြီးတစ်ဖက်ကဘသူလဲနဲ့ဘလောက်တန်မှလည်းတီးအောင်ပဲလုပ်ခိုင်းလိုက်တယ်ဆက်သွယ်ဖို့လည်းတခုခုပေးလိုက်ပြီးဖွတ်ကြောင်ကိုဒီမှာစောင့်ခိုင်းကသူကတော့အတားစီးကိုဖျက်ပြီးဝင်သွားတယ်အဲမှာတော့မြို့ကအတော်ပြက်စီးနေပြီးတနေရာရောက်တော့ဗလာကြီးထွက်ကြိုကချပူးတွေလည်းမျက်နှာပြက်နေပါတယ်ဈေးနေရာမှာဘာရှိလဲမင်းနေပြီးသွားဖို့လုံနေတော့တိုက်ခိုက်တန်ကြောင့်အကူသွားလိုက်တယ်အဘက်မှာတော့ဆောက်ချောကြီးကစိန်စိန်ကိုဖမ်းဖို့လုံနေတော့ညိုကြီးကကာကွယ်ပေးနေပြီးမဖယ်လို့ဆောက်ချောကြီးတင်းတွေကရှက်တီးနေပါတယ်အဲအချိန်မှာပဲကိုစလိုင်းရောက်လာကတားလိုက်ပြီးဒီတားစီကိုစိန်စိန်လှုပ်လိုက်တာကြောင့်သူတို့မော်စွမ်းမသုံးနိုင်ပဲစွမ်းအားနေသွားတာကြောင့်မြို့တွေကလူတွေခံလာရတာလို့ပြောနေတော့ဗလာကြီးကဝင်တားလိုက်ပြီးကိုစလိုင်းကလည်းကြောင်တောင်ဖြစ်နေပါတယ်ဂျိုကြီးနဲ့ညိုကြီးကစိန်စိန်အတွက်ကိုစလိုင်းကိုပြောပေးနေပြီးသူကကာကွယ်ပေးဖို့မတန်ဘူးဆိုကသူကြောင့်ဒီမြို့မှာဘယ်နှယောက်တည်ပြီးပြီလေဒီဟာကိုဖန်တီးလိုက်တာသူပဲဆိုကကိုစလိုင်းကိုလိုက်ပြတယ်အဘက်မှာတော့မြင်စာတွေအများကြီးသိနေကြပြီးကိုစလိုင်းအဲ့ဒါကိုကြည့်ပြီးမယုံနိုင်ဖြစ်နေပါတယ်တယောက်ကကိုစလိုင်းပြောတဲ့အတိုင်းလူသားတွေကိုလက်ခံခဲ့တာဒီလိုတွေဖြစ်လာလေလို့ပြောပြနေပြီးဗလာကြီးကပိတ်ဖို့ပြောနေတယ်ကိုစလိုင်းသူပြောခဲ့တာကြောင့်သူအမိတ်လိုက်နာခဲ့တာကြောင့်ဒီလိုတွေဖြစ်လာရတာလားလို့တွေးနေပြီးစိမ့်စိမ့်ကသူ့ကြောင့်လို့ပြောနေတယ်အဲ့ဒါကြောင့်စိတ်မတိမငြိမ်ဖြစ်နေပြီးအဲ့အချိန်မှာပဲမြင့်မြတ်ပညာရှိကစိမ့်စိမ့်ကြောင့်နဲ့ဒီလိုအားနဲ့လာတာမဖြစ်နိုင်ကြောင်းနဲ့အကြောင်းရင်းကစာကလေးသွားဆောင်စံတဲ့လူသားတွေဖြစ်နိုင်တယ်လို့ပြောမှစိတ်ငြိမ်ငြိမ်ပြန်ထားလိုက်တယ်စိမ့်စိမ့်ကလည်းယူကြီးနဲ့ညိုကြီးကိုကာကွယ်ဖို့ကိုစလိုင်းကိုဒေါသထွက်အောင်လုပ်ပြီးသူတယောက်တည်းကိုတတ်အောင်လုပ်နေတာပါသေးစိတ်ကိုတီးကျင်လို့အစီဝေးခန်းနဲ့စိမ့်စိမ့်ကိုခေါ်နေတော့အလဲဝါကရောက်လာပြီးအပြင်ဘက်ကကောင်နေအကြောင်းပြောကျင်လို့ပါလို့ရမလားလို့လာပြောတယ်အစီအဝေးလုံနေကဘာပြူရှုံးတဲ့အကြောင်းပြောနေပြီးပြင်းပြင်းထန်ထန်ဒဏ်ရာရထားပေမဲ့အသက်အန္တရာယ်မရှိကြောင်းနဲ့သူနဲ့အတူပြင်းပြင်းထန်ထန်ဒဏ်ရာရထားတဲ့နှာခေါင်းကြီးကိုပါပင်ပင်ကကုပြီးနေကြောင်းပြောပြတယ်ဖိပြကနွားတွေသွားတဲ့အချိန်မှာဒီမျိုးကမိစ္ဆာတွေနဲ့ဝိုင်းနေတာကြောင့်သူတို့ကလူသားတွေကိုကာကွယ်သူအဖြစ်နဲ့ဒီမကောင်းဆိုးဝါးတိုင်းပြည်ကိုလက်မခံနိုင်တာကြောင့်အနောက်ဘက်ဟိုလီဖျားเจ้าနဲ့ဆွေးနွေးပြီးဒီတိုင်းပြည်အတွက်စဉ်းစားမယ်လို့ပြောတယ်ဒီနေ့ကစလို့တပတ်အချိန်ရကသူတို့ပြင်စီမှာအညံ့ခံပြီးသူကိုတစ္ဆာခံရင်ကမခံရင်တတ်မယ်လို့ပြောတယ်ဟိုလိုဖျားเจ้าနဲ့ဖိပြတိုင်းပြည်ကအစတည်းကအတူပူပေါင်းကြံနေခဲ့တာဖြစ်ပြီးဖျားเจ้าကသူတို့ကိုတိုက်ခိုက်ဖို့လုပ်တဲ့အကြောင်းရင်းကမကောင်းဆိုးဝါးတွေရဲ့တည်ရှိမှုကိုလက်မခံနိုင်ဘူးဆိုတဲ့အကြောင်းရင်းဖြစ်လောက်တယ်လို့ပြောပြနေကဖိပြတိုင်းပြည်ကတော့ဗာလဲလို့မေးနေတယ်အဲ့ဒါကြောင့်အလဲဝါကပြောပြနေပြီးဖိပြတိုင်းပြည်ကကုံတော်ရေးပေါများတဲ့နိုင်ငံဖြစ်ပါတယ်ကိုစလိုင်းတို့တိုင်းပြည်ကြောင့်ကုံတော်ရေးလမ်းကြောင်းအသစ်တွေပေါ်လာပြီးဒီတက်တိုးတက်လာရင်သူတို့တိုင်းပြည်အတွက်အချုံးဖြစ်မှာကြောက်မှာအလဲဝါကိုသူတို့တိုင်းပြည်အခြေအနေနဲ့ဖိပြတိုင်းပြည်လာတော့မဲ့အကြောင်းကိုတချမ်းဖြူတို့တိုင်းပြည်ကိုပြောပေးနိုင်မှာပြောတော့လုပ်ပေးမယ်ဆိုပြီးချက်ချင်းသွားတယ်စိမ့်စိမ့်ကိုလည်းဘာကြောင့်သူတို့ကိုလာဖြတ်စီးတာလဲဆိုတာအသေးစိတ်ကိုမင်းတွေကသူကဖြူကြီးလက်အောက်ခံလို့ပြောပြတယ်ဒီကောင်လက်ချက်ပဲလားလို့ပြောနေပြီးဟိုကောင်ကလည်းရဲတိုက်ထဲမှာဝိုင်းတောင်းနေကရင်းနေရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီဖြူကြီးစီမှာသူမရဲ့နှလုံးရှိနေတာကြောင့်ဒီလိုတွေလုံးနေရတာပါလို့ပြောပြနေပြီးကိုစလိုင်းတို့နဲ့ဖိပြတိုင်းပြည်တို့စစ်ပွဲဖြစ်အောင်ဖြူကြီးကလုံနေတာပါဖြူကြီးကသူ့လက်ကိုညစ်ပတ်စေပဲနေရုပ်တွေကိုသူလိုချင်တယ်လို့လှုပ်ရှားစေတာမို့အာယုံနောက်တဲ့ကောင်မှာနွားနှစ်ကောင်ကဒီမှာအာယုံနေနောက်နေပါတယ်ဆိုစပူအတွက်ပြောပေးနေကြပြီးကိုစလိုင်းကစိမ့်စိမ့်အတွက်အပြစ်ဒဏ်ကိုခဏရပ်ထားလိုက်ပြီးအဲ့ချိန်မတိုင်ခင်အဲ့ဂျိုခန်းထဲမှာထိမ့်သိမ်းထားမှဖြစ်ကဗလာကြီးတို့ကစောင့်ကြည့်ထားမှဖြစ်ပြီးစိတ်မချရင်ယူကြီးပါနေလို့ရတယ်လို့ပြောလိုက်တယ်ဒဏ်ရာရနေသူတွေကိုတော်တွေ့မှမို့လိုက်ပြခိုင်းကဟိုရောက်တော့အရှင်နေမင်းနေပြီးပင်ပင်ကဟိုဘက်ကကောင်နေအစွမ်းကြောင့်ကုမရဖြစ်နေတယ်လို့ပြောပြနေပြီးကိုစလိုင်းကကုရအောင်လုပ်ပေးလိုက်တယ်အကိမ့်မအကြောင်းကိုစလိုင်းကရီကပြောနေပြီးနောက်ဆော့ချောကြီးကနောက်ကလိုက်ပေးပါဆိုပြီးတနေရာကိုခေါ်သွားတယ်အပတ်မှာတော့မကောင်းဆိုးဝါးအလောင်းတွေအများကြီးရှိပြီးအထဲမှာတော့ပါဇက်ကြီးနဲ့အကိမ့်မတို့ပတ်ပါတယ်သူတို့ကိုရေမောရင်တတ်သွားတယ်လို့ပြောပြနေပြီးကိုစလိုင်းကစိတ်ခဏလွတ်သွားတယ်သူ့ကိုတယောက်တည်းထားခဲ့ဖို့ပြောနေပြီးမော်ဆွမ်းဖုံးပြီးတဲ့မျက်နှာဖုံးကမိမိကိုပေးခဲ့တာကြောင့်အတူတခုလှုပ်လိုက်ပြီးတက်လိုက်တယ်ပြီးတော့ကိုမိကုံဝောင်းများစွာမင်းနေပြီးခေါင်းထဲမှာပြင်းထန်တဲ့ခံစားချက်တွေစုပုံနေပေမဲ့တစ်ချိန်တည်းမှာပဲအရန်ကိုတင်းငိမ့်နေကမျက်ရည်တစ်စက်တောင်မကျနိုင်ပါဘူးအဲ့ဒါကြောင့်သူတကယ်ကိုစိတ်နှလုံးသားထဲကတော့မကောင်းဆိုးဝါးဖြစ်နေပြီပဲလို့ပြောနေခဲ့ပါတယ်တစ်ဖက်မှာတော့မိဝါတို့ကရောက်လာပြီးပညာရှိကပြီးပြည့်စုံတဲ့တေသူကိုပြန်ရှင်းခေါင်နိုင်တဲ့မှော်မရှိသေးဘူးဆိုတာကြောင့်အ ਨੇ ဆုံးသူ့အထဲမှာပဲငြိမ်းချမ်းစွာနေဆိုးကအားလုံးကိုသူ့အထဲကိုယူဖို့လုပ်နေတော့မိဝါတို့ရောက်လာပါတယ်ပြီးတော့ဟုတ်မဟုတ်မသိပေမဲ့တေသူကိုပြန်ရှင်းအောင်လုံနိုင်တဲ့ပုံမြင်ရှိတဲ့ဆိုကလာပြောပြတာကြောင့်ကိုစလိုင်းမျောလင်းလို့ရသေးတယ်ဆိုပြီးရက်လိုက်ကပုံမြင်ကိုနားထောင်ကြည့်တယ်စာကလေးကနွားလေးတွေအကြောင်းကိုသတင်းပို့နေပြီးဆက်ဆောင်ကြည့်ခိုင်းတာတယ်မိဝါကသူ့နှစ်ရက်ကိုဖော်ပြလိုက်ပြီးသူကစားပဲကြီးဆိုတဲ့မှော်ဝင်တိုင်းမီကပါအပုံမြင်ကလည်းအတိုင်းမီကလာတာပါငကားနဲ့လူသား
စားကြမွေးဖွားခဲ့ပြီးနဂါမင်းသမီးဆိုပြီးကြီးပြင်းခဲ့ရတဲ့ကောင်းမလေးကတနေ့တော့နဂါဖြစ်တဲ့အဖေစီကနေကိုယ့်ရဲ့ပုံစံတူလို့ပြောလို့ရတဲ့နဂါအသေးလေးကိုတငယ်ချင်းဖြစ်ပေးခဲ့တယ်ဒါပေမဲ့မင်းသမီးကိုအုပ်ဆိုးခြင်းနဲ့ဘရင်လက်ထဲမှာနဂါလေးကအသက်ခံခဲ့ရပါတယ်ဒါကြောင့်ကောင်းမလေးကဝမ်းနေပြီးဒေါသထွက်ခဲ့ကအဖေစီကရတဲ့အစွမ်းနဲ့ဘရင်နဲ့ညပြလာတဲ့ပြည်သူတွေအားလုံးနိုင်ငံတနိုင်ငံလုံးကိုတပ်ပစ်ပြီးနောက်မိစ္ဆာဘရင်ဖြစ်ပြောင်းလဲသွားတယ်နောက်တငယ်ချင်းနဂါကလည်းပြန်လဲအသက်ဝင်လာပြီးဒါပေမဲ့တည်ဆုံးမှုနဲ့အတူစိတ်ဝိညာဉ်ကိုဆုံးရှုံးလိုက်ရတဲ့နဂါလေးကပြတ်သုံးခြင်းကိုယူဆောင်လာမဲ့စိတ်ဝိညာဉ်မရှိတဲ့ဆိုးရတဲ့မိစ္ဆာအဖြစ်ပြောင်းလဲသွားပါတယ်ကောင်းမလေးကမိုးနေကတငယ်ချင်းဖြစ်ခဲ့တဲ့နဂါကိုပိတ်သိမ်းလိုက်တယ်ဒါကမိစ္ဆာဘရင်ဖြစ်တဲ့နဂါမင်းသမီးရဲ့ပထမဆုံးလှုပ်ဆောင်ချက်ပဲဆိုပြီးပြောပြတယ်စိတ်ဝိညာဉ်မရှိတဲ့မိစ္ဆာဘာလို့ဖြစ်သွားလဲအတိတ်ပဲမရှိဘူးလို့မေးနေပြီးပုံမှန်ဆိုတည်သွားတဲ့သူတို့ရဲ့စိတ်ဝိညာဉ်တွေကတန်းပြောက်သွားမှဆိုပေမဲ့နှစ်ထပ်ကာထားတဲ့အကာရံကြောင့်မပြောက်သေးပါဘူးပြီးတော့3.1ညှော်လင်းချက်ရှိပါတယ်ဒါကြောင့်မိစ္ဆာဘရင်လုပ်ဖို့ဆုံးဖြတ်လိုက်တယ်မိဝါကစားပဲကြီးတိုင်းပြည်ကမင်းသမီးဖြစ်ပြီးဟိုနှကောင်ကအဆောင်တွေပါအခုပုံမြင်ကလည်းသူတို့တိုင်းပြည်ကလူတချို့ပဲသိနိုင်ပြီးကိုစလိုက်မိစ္ဆာဘရင်ဖြစ်သွားခဲ့ရင်သူပြောပြတယ်ဆိုတာတန်းပေါ်မှာပါကိုစလိုက်ကပိုသေးကြအောင်စိတ်ဝိညာဉ်တွေပြောင်းမသွားအောင်နောက်ထပ်3ခုမြောက်အတားစီးတစ်ခုကိုလှုပ်လိုက်တယ်ပြီးတော့ကိုစလိုင်းကမိစ္ဆာဘရင်ဖြစ်နိုင်တဲ့မျိုးစေ့ကိုဝက်ဘရင်ကိုစားပြီးထဲကရခဲ့တာပါအစေကမိစ္ဆာဘရင်မွေးဖွားမလားမမွေးဖွားဘူးလားဆိုတာကိုညွှန်ပြပါတယ်ပုံမြင်ကိုနမူနာယူရရင်အစေပေါက်ဖို့အာဟာရဖြည့်ဖို့လိုပါတယ်လိုအပ်တာကလူသားတွေရဲ့စိတ်ဝိညာဉ်တောင်းမှာစာကလေးကလည်းဖြီပြနဲ့ပိုလီဖះเจ้าတို့ပူပေါင်းပြီးဒီကိုလာနေရလို့တင်ပို့တယ်အရေးအတွက်ကတော့2000ပါအဲ့ဒါကြောင့်ကွက်တီမှာဟတ်ထီသွားပါပြီစိမ့်စိမ့်ကိုကိုစလိုက်အပြည့်အနေနဲ့တတ်မယ်ဆိုကဟိုနာကောင်ကလည်းစပူတီဓာကြီးလုံနေပြီးစိမ့်စိမ့်ကလည်းဂျိုကြီးကိုချစ်တယ်ဆိုကနှုတ်ဆက်လိုက်တယ်စိမ့်စိမ့်ကိုတတ်လိုက်ပြီးတကယ်မသေးပါဘူးနှလုံးအတုတက်ပေးလိုက်တာပါသူကတတိယမြောက်အသားစီးကိုလှုပ်တော့ကတီးခဲ့တာရှိပြီးအဲ့ဒါကစိမ့်စိမ့်နဲ့ဖြူကြီးထည့်ပေးလိုက်တဲ့နှလုံးတုကဂျဘိုးလိုအလုံးလုံးကကုတ်တွေနဲ့လျှက်စစ်ဝင်စနစ်တွေကိုထုတ်ပြီးဖြူကြီးကိုဓာတ်ရိုက်ပို့နေတာပါဟိုကောင်းကိုလိန်တဲ့အနေနဲ့တေသွားတယ်လို့တွေးစေတာပါကိုစလိုင်းလှုပ်ပေးတဲ့နှလုံးတုကဟိုကောင်းဟာလို့မဟုတ်တာကြောင့်အခုဆိုစိမ့်စိမ့်ကလွတ်လပ်သွားပါပြီကိုစလိုင်းကပြန်အသက်ရှင်အောင်လုံနိုင်တဲ့ဖြစ်နိုင်ခြေရှိလို့ကုညီပေးဖို့ပြောနေပြီးဒါပြီးရင်ဘာလို့မှလည်းမေးတော့ညိုကြီးနဲ့အတူနေမယ်လို့ဖြေတယ်ညိုကြီးကလည်းကြောင်သွားပြီးမင်းကလူသားမို့200လောက်ပဲရှင်မှာပြီးရင်ငါလဲဖို့ဆိုပြီးလုံနေပါတယ်ညိုကြီးကိုလည်းဖိပြပြီးရင်လှုပ်ပေးဖို့ကုညီတောင်းလိုက်တော့နည်းနည်းကြောင်သွားတယ်သူကပြည်သူတွေကလွဲလို့ကြံတဲ့ဘရင်နဲ့အဆရှိရာတွေကိုအကုန်တတ်မှာပါဘရင်အစ်စ်နေနဲ့အတိုင်းပြည်ကိုအုပ်ချုပ်ပြီးသူတို့နဲ့တန်တမန်ရေးပူးပေါင်းမှုပြောကစိမ့်စိမ့်ကလည်းသူပါကုညီမဲ့ဆိုကညိုကြီးကလည်းကူမယ်မင်းသေးတာစောင့်ပေးမဲ့ပြောကသူလည်းလက်ခံလိုက်တယ်စီဝေးခန်းထဲမှာတော့နောက်မှလူသားတွေအပေါ်ဆက်ဆံမှုနည်းနဲ့အကိမ့်မတို့ကိုပြန်လည်အသက်သွင်းမှုအကြောင်းဆွေးနွေးဖို့လုပ်နေရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီနွားလေးတွေကိုစားပြီးမိစ္ဆာပြင်လုံးမဲ့အကြောင်းနဲ့အကိမ့်မတို့ကိုပြန်အသက်သွင်းမှု300ခန့်လုံးရှိတဲ့အကြောင်းကိုပြောပြနေတယ်ပြီးတော့ကိုစလိုင်းသူ့ရဲ့အကြောင်းကိုလည်းအားလုံးပြောပြလိုက်ပြီးလူသားဖြစ်ပူးတာမို့လူသားတွေနဲ့ကောင်းကောင်းမွန်မွန်ဆက်ဆံရေးလုံနိုင်ရင်ဆိုပြီးလောက်ခဲ့တာလို့ပြောပြတယ်။သူအပြစ်ကြောင့်လို့ပြောနေပြီးအားလုံးကလည်းသူ့ကိုအပြစ်မတင်ကြပဲသူတို့ရဲ့အမှားတွေကြောင့်လို့ပဲပြောကြကကိုစလိုင်းကလည်းသူ့ရဲ့ခံစားချက်တွေကိုချစ်တန်းတင်လို့ဖြစ်တာပါဆိုပြီးပြောနေတယ်။ဘာဖြူကလည်းခံစားချက်တွေကိုချစ်တန်းတင်တယ်လို့ပြောလဲတစက်မှပြဿနာမရှိဘူးလို့ပြောကသူတို့အားလုံးတတိမထားမိကြလို့ပါလို့ပြောပြတယ်။ဗလာကြီးကလည်းဘလို့လှုပ်လို့ရတယ်သူတို့ရဲ့တယောက်တည်းသောအချင်းတခင်ဖြစ်ကကိုစလိုင်းရဲ့ခံစားချက်ကသူတို့ရဲ့ချစ်စရာမလန်းလို့ပြောပြတယ်။အားလုံးကလည်းကိုစလိုင်းဘာပဲလှုပ်ထောက်ခံကြမှာပါပပဲဆရာကလူသားတွေကိုနောက်ပိုင်းဘလို့ဆက်ဆံကြမလဲမေးတော့လူသားတွေကကောင်းတာရောဆိုးတာပါဖြစ်နိုင်ပြီးဇယအနေနဲ့ကောင်းလဲနေထိုင်တဲ့တိုင်းပြည်ကမကောင်းတဲ့ဘက်သွားမယ်ဆိုရင်တစ်ချိန်တယောင်နဲ့ဖြစ်သွားမှကြောင့်လူသားတွေလေးလာနိုင်တဲ့နေရာတစ်ခုကိုဖန်တီးမယ်လို့ပြောပြတယ်သူတို့အကြောင်းသိရင်ပိုကောင်းတဲ့အိမ်ကြီးချင်းဖြစ်လာမယ်ဆိုပြီးပါပြီးတော့လူသားနဲ့မကောင်းဆိုးကကြကန့်သက်ချက်ကိုဖယ်ရှားနိုင်ပါမယ်အဲ့လိုဖြစ်နိုင်ခြေကိုလည်းယုံကြည်ခြင်းတယ်လို့ပြောပြတယ်ဒါကနောင်အတွက်မျှော်လင့်ချက်သာဖြစ်ပြီးအခုချိန်နေမှာတော့စောလွန်နေပါသေးတယ်အရင်ဆုံးကသူတို့ရဲ့တည်ရှိမှုကိုလူသားတွေလက်ခံနိုင်စေဖို့ပါပဲကိုစလိုင်းကမကောင်းဆိုးဝါးဘရင်အဖြစ်နဲ့အုပ်ချုပ်တာနဲ့တင်အင်အားသုံးပြီးဖြည့်ရှင်းတာကမကောင်းမှုဆိုတာသူတို့သိလာပါလိမ့်မယ်တခြားမကောင်းဆိုးဝါးဘရင်တွေရဲ့လုပ်ပုတ်ကိုင်မှုကိုကြည့်ပြီးလူသားတိုင်းပြည်အတွက်ကာကွယ်ပေးမဲ့ဒိုင်းလဲလုံးမှာပါထက်မြက်သူတွေဒါဆိုရန်သူဖြစ်တာတဲ့တေချာပေါက်ပူပေါင်းမှုပဲလုပ်ကြမှာပါဒီနည်းနဲ့အချိန်ကြာကြီးသုံးပြီးသူတို့နဲ့ကောင်းမွန်တဲ့ဆက်ဆံရေးကိုလုပ်သားမယ်လို့ကိုစလိုင်းကသူ့အတွေးတွေကိုပြောပြတယ်အားလုံးကလည်းကြိုက်ကြပြီးသူ့အတွေးကိုလက်ခံကြပါတယ်ကိုစလိုင်းပျော်နေပြီးဒီနေရာကတကယ်သူ့အိမ်မဲဆိုကလူနဲ့မကောင်းဆိုးဝါးကချချက်ကစိတ်နှလုံးသားပေါင်းစည်းသွားရင်ကြော်လာနိုင်တယ်လို့စိတ်ဓာတ်ကဆုံးဖြတ်ထားလိုက်ပါတယ်နောက်တော့နွားတွေကိုတီးဖို့ပလန်နေရှာနေကြပြီးနောက်3ရက်ဆိုရင်နွားတွေရောက်မှဖြစ်ကအင်အားကတော့2000ပါကိုစလိုင်းအတွက်ကတော့ပြဿနာမရှိပါဘူးကျူးကျော်လာသူတွေအကုန်လုံးကိုကိုစလိုင်းတယောက်တည်းတီးမှဖြစ်ပြီးစိတ်ပူနေရကြောင်းဒီလိုလုံးမရမှလို့ပြောပြနေပြီးစိတ်ထဲမှာတော့ဒီတစ်ခါကိစ္စသူတကယ်ကိုတာဝန်ယူရမယ်ထင်တယ်လို့တွေးနေပြီးဒီလိုကျင်တဲ့ရောက်ရတာတွေနောက်တစ်ခါထပ်မဖြစ်အောင်လို့ဆိုပြီးပြောနေတယ်ကျန်တဲ့လူတွေကိုတော့အကာရန်ကိုဖန်တီးတဲ့မော်ဝင်ပစ္စည်း
ရရှိတဲ့နေရာမှာကာကွယ်နေတဲ့ကောင်တွေ၄ဘွဲ့လုံးကိုတစ်ချိန်နဲ့တီးဖို့ပြောနေတယ်ပြီးတော့အဖွဲခွဲပေးလိုက်ပြီးဘာဖြူကတော့သူ့ကိုတီးသွားတဲ့လူတွေရှိနိုင်ဆုံးနေရာကိုပို့ပေးထားတာကြောင့်လက်တွေရားနေပါပြီပင့်ပင့်ကိုလည်းဒီမကောင်းတဲ့အတားအဆီးကအကိမ့်မတို့စိတ်ဝိညာဉ်ကိုတားဆီးပေးနေတာဖြစ်နိုင်ခြင်းများလို့အစားထိုးနိုင်မဲ့အတားအဆီးကိုလောက်ခိုင်းလိုက်ကစိမ့်စိမ့်ကိုပါကူညီပေးခိုင်းလိုက်ပါတယ်ဒီလိုနဲ့အစည်းအဝေးပြီးကပြင်ဆင်နေကြပြီအခန်းထဲမှာကိုစလိုင်းဖြူကြီးအကြောင်းတွေးနေကနောက်ရက်တွေမှာတော့တိုက်ခိုက်ဖို့သွားနေကြပြီအကုန်လုံးလဲကိုလုံးစရာရှိတာကိုလုံးနေကြပါတယ်ကိုစလိုင်းကလည်းရန်သူစကန်ကိုအပေါ်ကနေကြည့်နေကမင်းတို့တွေကိုခွင့်လွှတ်ပေးကြမလို့ဘူးမင်းတို့ကငါအစာဖြစ်စေရမယ်စားလိုက်ကြရအောင်ဆိုရင်ဒီအပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီစကန်ချထားတဲ့နေရာမှာတော့မကောင်းဆိုးဝါးတွေထဲမှာဆော့ချော်လေးတွေရှိတယ်ဆိုပြီးဘူးထနေပြီးစားပြီးရင်ရှေ့ဆက်မယ်လို့လာပြောတယ်ဘယင်ကအိပ်ပျော်နေပြီးကိုစလိုင်းကတော့စားဖို့လုပ်နေပါပြီဆော့ချော်ကြီးကအตาရပဲအားလုံးကိုတတ်လိုက်ကမော်ဝင်ပစ္စည်းကိုဖျက်ဆီးပလိုက်တယ်ဖွတ်ကြောင်တို့အဖွဲကလည်းတီးနေကြပြီးဖွတ်ကြောင်စကေးတွေဘာတွေပြနေတယ်စာကလေးကလည်းအตาရပဲတက်ကဖျက်ဆီးပလိုက်တယ်အနောက်ဘက်မှာရှိတဲ့ရှိုကြီးတို့ကဘဒူးမှမလာလို့စိတ်ညစ်နေပြီးထိုးကျင်လုံးလို့လက်တွေရနေပြီလို့ပြောနေကချိုရှေကလည်းအခံစားချက်ကိုငါလည်းသိတယ်ကိုလက်ရည်ယုံကြည်ချက်ရှိတဲ့သူရဲ့ယုံကြည်ချက်ကိုခုတ်ပြရတဲ့ခံစားချက်ကကောင်းတယ်လို့ပြောနေတော့ရန်သူတွေလာရလို့ပြောတယ်၄ယောက်ထဲမှဒါပဲလားလို့စိတ်ပြက်စွာနဲ့ပြောနေပြီးနှာခေါင်းကြီးတို့တိုက်ခိုက်ကြတယ်ချိုကြီးကငါလည်းကစားပေးမယ်ဆိုကလာနေပြီဝက်ဘရင်ကသူနဲ့ရှာမှာပါတစ်ဖက်မှာလည်းနွားလေးကဘာဖြူကိုအခုတ်ခံရတာမမှတ်သေးဘူးလားအမိကုတ်ပြီးပြေးတဲ့နယ်လို့ပြောနေပြီကိုအရန်နေအထင်ကြီးနေတယ်သူတိုက်ခိုက်ပေမဲ့ဘာဖြူကကာလိုက်တာကြောင့်တောက်လုံးပြူသွားတယ်နွားလေးကကလင်ကကျစ်နီးနဲ့တိုက်ခိုက်နေပြီဘာဖြူကအตาလေးပဲတားလိုက်တာကြောင့်နောက်ထပ်တောက်လုံးထပ်ပြူပြန်တယ်ဘာဖြူဓာတ်ရဲ့စစ်မှန်တဲ့အနှစ်သာရကိုပြပေးမယ်ဆိုပြီးတတိယမျက်လုံးဖွင့်လိုက်တယ်တိုက်ခိုက်မှုတွေကိုရှောင်းနေကဟွန်နွားလေးရဲ့အလုံးကတာမန်နှုံးထက်အစ300သူ့ပတ်ဝန်းကျင်ကိုမြင်နိုင်တာကြောင့်ခမားလိုဘိုးတော်ကရက်နေတယ်လို့တော့မြင်ရတဲ့လုံတွေကခုတ်ဖို့လုံနေတော့ဘာဖြူကစက်ဖြတ်ပေးလိုက်တယ်ဒီဘက်မှာလည်းတီးနေပြီးအစွမ်းထုတ်ကထိုးပလိုက်တယ်တောက်ခွက်ပြောင်ပြီးထိုးနေတော့ဝက်ဘရင်ရဲ့စကေးနဲ့အကိုက်ခံရကတောက်ဖို့လာနေတော့ဖင်ပြဲအောင်អော်နေတယ်ဘာဖြူလဲရောက်လာပြီးဟိုကောင်ဘာဖြစ်သွားလဲမေးတော့ခေါင်းပေးလိုက်တာကြောက်ပြီးဖင်ပြဲအောင်ပြေးကနွားမလေးစီကိုသွားကပြီးတော့လေဘင်းကိုနှိပ်ပေးပြီးအစွမ်းသေးတစ်ခုကိုရလာပါတယ်ကုသစွမ်းရည်ဖြစ်ပြီးအစွမ်းတွေထုတ်ပြနေကငါ့ကိုပြိုင်နိုင်တဲ့သူမရှိတော့ဘူးငါကအယိုးရှိုးရှိုးခေါင်းဖြက်ချက်ချင်းကုသနိုင်တယ်ကွဘောပဲမကောင်းဆိုးဝါးတွေဝက်လာတော့နှစ်ကောင်လုံးလာလို့ရတယ်နော်လို့ပြောပြီးဝက်ကချက်ပလန်နဲ့နှိပ်ပေးနေကတတ်မဲ့လို့တော့တာကအပြော့သဘောနဲ့နောက်တာပါဆိုပြီးထားလုံးနေတယ်အသက်ခံရမှာကိုတောက်ရမ်းနေကြောက်နေပြီးခုတ်လိုက်တော့တယောက်ကလာခဲ့သွားတယ်ဝက်တိုက်ခိုက်ဖို့လုပ်ပေမဲ့ဘာဖြူကဆုတ်ခိုင်းလိုက်ပြီးဟိုဘောတော်ကသူထောင်ချောင်းစင်ထားတာကိုမြင်လို့ရှီကျွေးနေပြီးအသက်ရှင်နေသေးသေးတော့စစ်ပွဲမှာတိတ်နိုင်တယ်ဆိုတာပြန်ဖို့လုပ်တယ်ဘာဖြူကလည်းမင်းအခုသွားမယ်စစ်မြေပြင်မှာငါတို့တက်ခင်ရှိတယ်ပြောတော့ဟီနာတာလက်ချက်နဲ့ကားသွားပြီမဟုတ်လားအသက်ရှိနေသေးရလားလို့ပြန်မိတယ်ဘာဖြူကမင်းတို့လုံးဝကိုဒေါသထွက်အောင်မလုပ်တဲ့သူကိုဒေါသထွက်စေမိတာကောင်းကောင်းသိရမှာမဟုတ်ဘူးလို့ပြောတော့နွားကရီကလစ်သွားတယ်ဘာလို့လှုပ်ပေးလိုက်တာလဲဆိုတော့တိုက်ရင်ဒီမှာရှိတဲ့လူတွေအကုန်လုံးကားမှာဖြစ်ပြီးနွားလေးကသူ့သိရင်ပောက်ကွဲအောင်လုပ်ထားလို့ပါဒါပေမဲ့ကိုစလိုင်းဆိုရင်တော့ပြဿနာမရှိပါဘူးအကာအကွယ်ကိုဖျက်ဆီးလိုက်နိုင်ကြပြီးပင်မင်းတို့ကအကာအကွယ်တစ်ခုကိုလှုပ်လိုက်ကြတယ်စားကလေးပြီးပြီလို့သတင်းပို့နေပြီးညှို့ပြန်ပြီးစောင့်ကြည့်ဖို့ပြောကပညာရှိကိုဘလို့လဲမေးတော့ဘယ်ချိန်မဆိုစလို့ရပြီလို့ပြောတယ်နွားတွေပြန်ရောက်လာပြီးစိတ်ကူပေးမယ်ဆိုကစိတ်ဝိညာဉ်ကိုတပ်ပလိုက်ပြီးလူချင်းလဲလိုက်ပါတယ်ဒါကသူတို့အစီအစဉ်ဖြစ်ပြီးခုကနည်းနည်းတော့စောနေပါသေးတယ်စောလုံးလိုက်တာကဒီကောင်ကသုံးများတော့လို့ပါတေသွားတဲ့နှစ်ကောင်ရဲ့အစွမ်းတွေကိုဒီနွားကိုပေးမှဖြစ်ပြီးဒါပေမဲ့မပေးခင်မှာပဲအစွမ်းတွေကပျောက်ကွယ်သွားပါတယ်ဖိပြတိုင်းပြည်ရဲ့သမိုင်းမှာသူအစွမ်းဆုံးဖြစ်ပြီးခုငါကမိစ္ဆာပြင်ကိုတော့တိုက်နိုင်တယ်ဆိုပြီးဘရင်ကြီးစီကိုတင်ပြဖို့သွားလိုက်ကြတယ်ကိုစလိုင်းကလည်းရန်သူတွေကိုမှော်စွမ်းမသုံးနိုင်တဲ့အကာအကွယ်လုံးလိုက်ပြီးအကုန်လုံးကိုတတ်နေရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီ What the heck is that? No, 1,903.
4,214. တတ်ထားတာလူ9000ကျော်နေပြီဘရင်ကြီးနဲ့ကရုံတို့ကတော့မြင်တဲ့အတိုင်းကြောက်နေပါတယ်နွားနှစ်ကောင်ရောက်လာပြီကိုလဲထားလို့ပြန်မိတ်ဆက်ကမော်ဆွမ်းတက်လီပေါ်နဲ့ပြန်ဖို့ပြောတော့ကိုစလိုင်းကြောက်မရဘူးလို့ပြောတယ်ဒီဘက်ကနွားကလည်းသူ့အစွမ်းနဲ့အသက်ရှင်ကြံနေသူတွေကိုစုပြီးလူသားတိုင်းလုပ်ပြီးကာကွယ်ပေးမဲ့ဆိုပြီးအပြင်အထွက်ဘရင်ကြီးနဲ့ကတုံးဖင်ပြဲအောင်ကြောက်နေပြီနွားအပြင်ထွက်ကြည့်တော့ကိုစလိုင်းအောက်ဆင်းလာကစကားနည်းနည်းပြောပြီးရန်သူမို့တပ်ပလိုက်တယ်ဘရင်ကြီးအခုမှနောင်နာတွေရနေကဘလို့လုံးရင်အသက်ရှင်နိုင်မလဲဆိုပြီးတွေးနေကတရှမ်းဖြူလို့ဘာမဟုတ်တဲ့တိုင်းပြည်နဲ့ဆွေးနွေးဖို့ပြောနေတာငါလို့ကြီးမြတ်တဲ့တိုင်းပြည်ဘရင်ကကိုယ်တိုင်ပြောရင်ပျော်လွန်ပြီးဒူးထောက်လောက်တဲ့တွေးကကိုစလိုင်းကစကေးအသစ်တစ်ခုကိုရတယ်အောက်ရောက်နေတာတောင်အထက်စီကပြောနေပြီးစကားပြောဖို့အောက်ဆင်ခိုင်းနေတယ်ဘရင်ကလွှဲရင်အကုန်တတ်မှန်ဆိုတာကြောင့်ကတုံးဒူးထောက်ပြီးသူကအနောက်ပိုင်းဟိုလီဖျားเจ้าမှာအာနာတော်ရှိလို့မကောင်းဆိုးဝါးတွေကလူတွေရဲ့ရန်သူမဟုတ်ဘူးဆိုတာတတ်သိပြပေးမယ်ဆိုပြီးမတတ်ဖို့ပြောနေတယ်မလောက်တာကိုအဟုတ်တယ်ပြီးဖင်ကောင်းကျဲတော့နည်းနည်းလေးပြလိုက်ရတယ်မသေးပေးရောဆိုပြီးကလိန်ကကြစ်တွေပြောနေကခုထိအောက်ကမနေသေးတာကြောင့်လက်ဖြတ်ပေးလိုက်တယ်စကေးအသစ်ကအစင်သစ်ဖြစ်နေပြီးအကောင်လုံးနိုင်တာကဒီအစွမ်းရှိမှတိုက်ခိုက်ရှင်စိတ်ပျောက်သွားမယ်ဆိုရင်အဲ့လူအတွက်ကတေခြင်းမှာအစွမ်းသုံးလိုက်ပြီးဒီနေရာမှာရှိတဲ့ဘရင်နဲ့ကရုံးကလွဲလို့အကုန်သေးကုန်ပါပြီဟိုကောင်နဲ့ကိုစလိုင်းအစွမ်းကိုကြောက်နေပြီးလိုအပ်တာတွေပြည့်စုံသွားတာကြောင့်မိစ္ဆာဘရင်စစ်ကမ်းဖြစ်စဉ်စနေပြီးအိတ်ရှင်တလို့ဖြစ်လာတယ်မြေခွေးကိုခေါ်ကသူ့ကိုကာကွယ်ပြီးညိုတဲဒီခေါ်သွားဖို့နဲ့ဟိုကောင်တွေကိုဖမ်းလာဖို့အမိန့်ပေးလိုက်တယ်မြေခွေးကအသက်ရှင်တဲ့ရန်သူရဲ့တီရှိမှုကိုခံစားရလို့ဘယ်လိုလုပ်ပေးရမလဲမေးတော့ကိုစလိုင်းအကာအကွယ်ကိုဖျက်လိုက်ပြီးဒီကတေသွားတဲ့ကောင်ကြီးအလောင်းကိုရစ်ပူစော်ကမိစ္ဆာကိုစင့်ခေါ်လိုက်ပြီးဆရာကြီးတို့ထွက်လာကတေးချင်အောင်ဆောင်နေတဲ့ကောင်ကိုအသက်ရှင်လျက်ဖမ်းခံလိုက်တယ်နောက်မှလည်းအလုတ်ကျွေးပြုလို့ရလာမင်းနေပြီးအရင်ဆုံးအထောက်အကူပြုမပြုတက်တေပြခိုင်းလိုက်တယ်လောကကြီးရဲ့စကားတန်ကကိုစလိုင်းစင့်ငယ်ပြောင်းလဲမဲ့အကြောင်းပြောပြနေပြီးသူနဲ့ဆက်နွယ်နေတဲ့မကောင်းဆိုးဝါးတွေကလက်ဆောင်နေရကြမှာပါကိုစလိုင်းကိုစောင့်နေကြပြီးရောက်လာကအခမ်းအနားပြင်ဆင်လိုက်တယ်တစ်လွန်နဲ့မျိုးနယ်စုအဖြစ်စင့်ငယ်ပြောင်းလဲမှဖြစ်ပြီးစလိုင်းကနေဒီမိုစလိုင်းအဖြစ်အဆင့်မြင့်သွားတယ်အားလုံးတော့ရုပ်ပိုင်းဆိုင်ရာအစွမ်းတွေကတိတာစွာတိုးတက်လာကရုပ်ပိုင်းဆိုင်ရာခန္ဓာကိုယ်နဲ့စိတ်ပိုင်းဆိုင်ရာခန္ဓာကိုယ်တွေကိုလွတ်လပ်စွာပြောင်းလဲလာနိုင်ပါမယ်အရင်ကပိုင်ဆိုင်ထားတဲ့ scale တွေကိုလည်းပြန်လည်ရရှိပြီးပင်ကို scale အသစ်တွေနဲ့ခန္ဓာရဲ့ scale အသစ်တွေရရှိပါတယ်ဒါနဲ့ပဲပြောင်းလဲမှုပြည့်စုံအောင်မြင်သွားပါပြီပညာရှိကနေလောကကြီးရဲ့စကားတန်ကိုပြောင်းလဲပင်မဲ့မအောင်မြင်မဲ့ unit scale ကနေ ultimate scale rapper ဆိုပြီးပြောင်းလဲသွားတယ်ဖြည့်ကရထားတဲ့ scale အသစ်ကိုစွန့်လွတ်ပြီးဘာလာလာစား scale ကိုပြောင်းလဲက ultimate scale ဘာလာလာစားအဖြစ်ပြောင်းလဲသွားတယ်တစ်ဖက်မှာတော့တိုက်ခိုက်နေပြီးလေနဲ့မှုတ်တာပျောက်သွားတယ်လက်တက်ငယ်ကိုဆင့်ခေါ်လိုက်ပြီးမိစ္ဆာတွေဆိုတာကလက်သမီးတွေအတွက်တန်ပါပြီလက်သမီးတွေကတော့လက်တငယ်တွေအတွက်တန်ပါပါတယ်လက်တငယ်ကြတော့မိစ္ဆာတွေအတွက်တန်ပါပြန်ပါတယ်ဒါပေမဲ့အသားရလေးပဲအနိုင်ယူလိုက်ပြီးငယ်လွန်းလို့အတွေ့အကြုံမလုံလောက်ဘူးလို့ပြောလိုက်တယ်ဆရာကြီးမော်မသုံးနိုင်တဲ့အကားလှုပ်လိုက်ပြီးမိစ္ဆာတွေအတွက်မော်အစွမ်းကအကောင်းဆုံးလက်နက်ဖြစ်တာကြောင့်သူ့အနိုင်မယ်ဆိုပြီးတီးတယ်စမ်းကြည့်ပြီးမှအဲ့ဒီရွှေရောင်မြတ်ဝန်းနဲ့အနီရောက်မျက်စံကိုကြည့်ကတောက်ရန်ကြမ်းလွန်းနေတာကြောင့်ဘဲအမျိုးအစားမိစ္ဆာလဲတိသွားကကိုစလိုက်ဘလူတော်ကြောက်စရာကောင်းတဲ့ကောင်ကြီးကိုလက်ဘက်ဖြုတ်ပေးလိုက်တာလဲဆိုပြီးအော်ပြောနေတယ်သူ့နာလာနေတာကြောင့်အကြောက်လွန်ပြီးတတိလစ်သွားတယ်စင်ကဲမှုပြီးသွားပြီးဆက်နေသူတွေကိုလက်ဆောင်စားပေးတာကြောင့်အိပ်ပျော်ကုန်ကြတယ်ဆောက်ချောကြီးကတော့ရအောင်နေပြီးငတ်တာဝန်ထားပြီးအိတ်လိုက်ဆိုမှအိတ်သွားတယ်ဘာလာလာစားနဲ့ဒီတားစီရကမော်ဝင်ဟာတွေနဲ့စိတ်ဝိညာဉ်တစ်ခုတစ်ယောက်ကိုမှမလွတ်စေပဲစုပ်ယူလိုက်တယ်စိတ်ဝိညာဉ်တွေကိုနေရာချထားလိုက်ပြီးအသက်သွင်းဖို့လုပ်နေတုန်းဆရာကြီးရောက်လာကဝိညာဉ်တွေကိုပြန်ချင်အောင်လုပ်ဖို့မော်ဝင်ဟာတွေမလုံလောက်ဘူးထင်တယ်လို့ပြောပြီးကိုစလိုင်းကသူ့အသက်ဆွမ်းရင်နည်းနည်းသုံးမယ်ဆိုတာကြောင့်အကြံရှိတယ်ဆိုကဒီကောင်တွေကိုတုံးခိုင်းလိုက်ပြီးအချင်းအတွက်အတုံးဝင်နိုင်တယ်ဆိုရင်ဂုဏ်ယူစရာပါလို့ပြောတယ်လက်ခံလိုက်ပြီးပြန်အသက်သွင်းပါတယ်ကိုစလိုင်းအစွမ်းကိုစိမ့်စိမ့်နဲ့ညိုကြီးမြင်ကအံ့ဩနေပြီးကာကြီးဆိုရင်တော့ဒီလိုမလုပ်နိုင်ပါဘူးဆရာကြီးကလည်းတေချာပေါက်သူလက်အောက်ကန်အဖြစ်လက်ခံအောင်လုပ်ရမယ်ဆိုပြီးတွေးနေတယ်ဒီတေသူကိုပြန်ရှင်စေတဲ့ဟာကလုပ်ဖို့ဆိုရင်ကြီးမားတဲ့မော်ဝင်ဟာတွေပမာဏအများကြီးလိုပြီးဒါကိုထိန်းချုပ်တဲ့မော်အစွမ်းကအတွေးတွေထက်ကိုကျော်လွန်ရပါမယ်စီဝေးပြီးတော့စောက်ချောကြီးကမိစ္ဆာဘရင်ဖြစ်သွားတဲ့အချိန်ဝေဖန်နိုင်စိတ်ရှိမရှိစမ်းသပ်ဖို့စကဝတ်တစ်ခုလှုပ်လိုက်ပြီးအဲ့ဒါကအကိမ့်မှာဟင်းချက်တာတွေကတောက်ရန်အရသာဆိုးတယ်ဆိုတာပါသူကအကိမ့်မှာဟင်းချက်တာတွေကလို့ပြောရင်တောက်ရန်အရသာဆိုးတယ်လို့ပြန်ပြောရမှာပါစိတ်ဆိုးမှာပေါ်လို့ပြောတော့ဒေါသထွက်ပြီးပွားစီပြောလို့ရအောင်နိုးလာမှဖြစ်မယ်လို့ပြောနေပြီးတေချာပေါက်ဖြတ်ကျော်လာရအောင်ဆိုပြီးပြောတယ်ကိုစလိုင်းနိုးလာပြီးအကိမ့်မှာလည်းပြန်ရှင်လာပါပြီအယူအသေးပေးကြကသူတို့တယောက်မကျန်အဆင်ပြေစွာနဲ့ပြန်အသက်ရှင်ခဲ့ပါတယ်လို့ပြောနေကြပြီးအကောင်လုံးနည်းနည်းပြောင်းလဲသွားတယ်လို့ကိုစလိုင်းကထင်နေတာကိုကဆက်နေသူတွေလက်ဆောင်ပေးခံလိုက်ရပြီးပြောင်းလဲသွားတယ်လို့ရှင်းပြတယ်ပညာရှိကအရင်ထက်ပိုပြောနိုင်နေလို့မင်းနေပြီးသူပါပြောင်းလဲသွားတယ်လို့ပြောပြတယ်ပြီးတော့မဖြေနိုင်တဲ့အမေကိုမရှိတော့ပါဘူးဆောက်ချောကြီးစကဝတ်ပြောကဂျင်းစားထဲနေပြီးရပါစီကအချက်ယူကပြန်ချင်းပေးလိုက်တယ်ပ
တောက်ချောကြီးကိုတင်းနေကသူ့အတွက်ဟင်းချက်ဖို့သွားတယ်တချိန်လုံးအရသာစမ်းပေးရတယ်ဆိုပေမဲ့မကြခင်ကမှအစိတ်ခံနိုင်စွမ်းရထားတာဒီတခါတော့တီလောက်တယ်လို့ပြောနေတယ်ပြဿနာရှိသေးတဲ့ဆိုကအိပ်ပျော်နေတဲ့3ရက်အတွင်းတရိษံတိုင်းပြည်ကအခြေအနေဆိုတဲ့အကြောင်းကိုပြောပြတယ်ဖြစ်ပျက်တွေကိုပြောပြနေပြီးလီလာကတပတ်နေရင်တိုက်ခိုက်မယ်ဆိုကလာစိန်ခေါ်ပြီးတနာရီလာမိစ္ဆာပြင်ဖြစ်တဲ့အပြင်တောင်ရန်ကျန်းနာမှုပြည်သူပြည်သားတွေအကုန်လုံးကိုကိုဆိုင်လို့စီရွှေ့ခိုင်းလိုက်ပြီးကာကြီးကတော့သူတယောက်တည်းတိုက်မှာပါပြည်သူပြည်သားတွေကိုအဓိကကာကွယ်ဖို့ပြောနေပြီးသူတိုက်ပွဲတွေဝင်မပါဘူးပြောတယ်ဒီလိုနဲ့တိုက်ခိုက်ကြပြီးအစွမ်းနေပြနေကြပါတယ်နောက်ဆုံးတော့ကာကြီးမိစ္ဆာပြင်ဖရီးစီမှာအသက်ခံလိုက်ရတယ်ပြည်သူပြည်သားတွေကအစတည်းကဘေးကင်းရပို့လာတာမျိုးအဆင်ပြေကြပြီးလိုအပ်တာတွေအကုန်လုံးကိုလည်းဗလာကြီးကလုပ်ပေးထားပါတယ်လီလာနဲ့ဖရီးလက်တွဲထားပြီးမိစ္ဆာပြင်အရှင်းရှင်းလက်တွဲတာကိုလီလာကမုံတဲ့သူတို့ကယုံကြည်ထားခဲ့ကြတာပါကိုစလိုက်လီလာကမတရားလောက်တာလို့လည်းမတွေးနိုင်ဘူးလို့ပြောနေပြီးအောင်နက်ကဖရီးပြန်သွားတဲ့နေရာကဖြူကြီးစီလို့ပြောပြလိုက်တာကြောင့်ကြားဖြူမှာစိတ်တူပြီးသွားဖို့အလုပ်ငွေမကလက်စားချေဖို့အကုန်တူသွားမယ်လို့ပြောနေပြီးကိုစလိုက်ခဏလေးဆိုကသူစဉ်းစားရတဲ့လောက်ကာကြီးမသေးသေးကြောင်းနဲ့ညှုပ်ကွက်တစ်ခုခုရှိနေနိုင်တယ်လို့ပြောပြတယ်။ဇွတ်တေမလုပ်ဖို့နဲ့မပူပေါင်းရင်ကဲလို့ရမကိုတော့ကဲလို့မရဖြစ်မယ်လို့ပြောလိုက်ကကျိုးဆွဲနေတာဖြူကြီးလားအဆိုးဝါးဆုံးချိန်နေမှာမိစ္ဆာပြင်3ယောက်ကိုရှင်းရှားရမှာပေါ့လေ။တောင်ပေါ်မှာနေတုံးဆရာကြီးရောက်လာပြီးလာနှုတ်ဆက်နေကဘသူလဲဆိုတာကြောင့်နင်သွားတယ်။သူ့ကိုမိနေပြီးပြန်လို့ရပြီပြောတော့မူမမဲလုံးတွေကလက်အောက်ငယ်သားအဖြစ်လက်ကတ်ခိုင်းနေပါတယ်။နမီမရှိဘူးဆိုတာကြောင့်မျက်မဲလို့နမီပေးလိုက်ပြီးဟော်စွမ်းတိတ်မကုန်ဘူးဆိုပြီးပြောနေတယ်။ဘာကြောင့်လဲဆိုတော့စင်ငယ်ပြောင်းလဲပြီးအရန်ကျန်းလာတာဖြစ်ကအစွမ်းတွေကအရင်ထက်ဆယ်စားပါ။မျက်မဲကစောက်ရန်ကိုစိုးဝါမဲ့မကောင်းဆိုးဝါဖြစ်လာလောက်ပါတယ်စိတ်ထဲတစ်ခုခုတွေးစရာရှိတဲ့ပုံပေါက်နေလို့သူ့ကိုပြောလို့ပြောနေပြီအဲ့ဒါကဖြူကြီးကိစ္စဖိပြတိုင်းမီအတွက်နောက်ပိုင်းရှင်းလင်းဖို့နဲ့မကောင်းဆိုးဝါးတွေကိုရန်သူအဖြစ်ထားတဲ့အနောက်ပိုင်းဟိုလီဖျားเจ้าကိုဘလို့ကင်တယ်ရမလဲဆိုတာပါလို့ပြောပြတယ်ရပါကဖျားเจ้าအတွက်စိတ်ပူစရာမလိုဘူးလို့ပြောပြနေပြီးကိုနဂါရဲ့အဆုံးမရှိတဲ့ထောင်ဖြုတ်ဖို့နီးကမကြခင်ပြီးတော့မှာမို့ပါကိုနဂါလွတ်လာရင်အနောက်ဘက်တိုင်းပြည်တွေကဒီဘက်လာဖို့အတော်ကိုတွေးကြရမှာပါညမဲသူ့ကိုမစီလို့မနာလို့ဖြစ်နေတဲ့ရုပ်လေးပါစာကလေးကိုခေါ်လိုက်ပြီးဖြူကြီးအကြောင်းစုံစမ်းဖို့ပြောစရာမလိုပဲလုပ်သွားတယ်ခုထဲကိုလာလိုက်ပြီးအဆုံးမရှိထောင်ကိုပြန်အောင်လုပ်တာအောင်မြင်သွားပါပြီကိုဘွားထုတ်ကကိုနကားကိုလှုပ်ပြီးထည့်လိုက်တယ်ကိုစလိုက်နဲ့ကိုနကားရဲ့စိတ်ဝိညာဉ်တရားကိုအတီးပြီးလို့ရပါပြောတယ်ဒီလိုနဲ့ကိုနကားပြန်လွတ်လာပြီးစန့်ကျင်တဲ့ကောင်လေးအကုန်တတ်မယ်ဆိုရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီကိုနကားကအထဲမှာတော့ကနေရတာပြင်းလုံးလို့ကိုစလိုက်မှတ်ညံတွေကိုစစ်ဆေးပြီးမန်ကားတွေကိုအကုန်ဖတ်ထားပါတယ်အဲ့အပြင်ကြားထိုးတာမှလည်းမာစတာ level ရောက်နေပြီအဲ့ဒါကိုနဂါးပြင်း level လို့နာမည်ပေးထားတယ်သူ့ကိုစလိုင်းကအီဆက်နေလို့စိတ်ကောင်းနေပြီထင်ထားတာထက်လွတ်လာတာမြန်လို့ကျေးဇူးတင်တွေကလက်တီချင်းတိုက်လိုက်ကြတယ်ကိုနဂါးကလည်းလက်ဆောင်ရယူပြီး unit scale ကနေ ultimate scale ဖြစ်ပြောင်းသွားကကိုစလိုင်းကလည်းကိုနဂါးရဲ့အစိတ်ပိုင်းတွေကိုလေးလာရကနေ ultimate scale ရရှိပြီးအဆုံးရှိထောင်ကိုအခြေခံကအစွမ်းနေရဲ့တည်ရှိမှုကိုလေးလာပြီး ultimate scaleထက်ရကအခုဆို၄ခုထိပိုင်ဆိုင်ထားပါပြီ။ခုထဲကနေထွက်လာပြီးလေတွေပါရီရှူနေကမြို့ကလူတွေကြောက်မှဆိုလို့ကြောင်ဝါတွေကိုတင်ခိုင်းလိုက်တယ်။ကိုနဂါကမန်ကားဖတ်ပြီးကိုကူဖန်ဖြစ်သွားပုံရပါတယ်။ The death is မြို့ထဲကိုကိုနဂါခေါ်လာပြီးမိတ်ဆက်ပေးပေမဲ့ဘယ်သူမှမယုံကြပါဘူးတစ်ပင်ဆောက်နတ်သမီးရောက်လာကကိုနဂါကိုလာယူသေးပေးမှယုံသွားပြီးအားလုံးကအယူသေးပေးကြတယ်နတ်တငယ်ပင်မစီကနေလန်လန်းသွားတဲ့နတ်သမီးညီမတွေကိုကိုနဂါကကက်တင်ပေးထားတာပါဗလာကြီးနှစ်ယောက်ဆက်ဆံရေးကိုမင်းနေပြီးအခင်းဆုံးဘော်ဒါတွေဆိုတာကြောင့်တောက်ရန်အံ့ဩပျော်ရွှင်နေကြပါတယ်တိတ်မရှင်းမှဆိုလို့ကိုနဂါဒီပုံကကိုစလိုင်းပြင်ဆင်ပေးထားတာပါဗလာကြီးကိုစလိုင်းပေါ်လာတော့ကကိုနဂါတိုက်ဆိုင်ရင်ပျောက်သွားတာနားလဲပြီလို့ပြောနေပြီးကိုနဂါကိုလွတ်အောင်လုပ်ဖို့နှစ်တရာလောက်ကြာမယ်ထင်လို့လှုပ်ဝက်ထားတာဖြစ်ကပေါ်ကြသွားရင်ဘသူလာပြစ်မှတ်ထားမလဲမသိတာမို့ပါဒီလိုနဲ့အထိမ့်မဲ့ပွဲကြီးလှုပ်လိုက်ကြပြီးပျော်ရှင်တန်နေနဲ့ပြည်နေက Beast quickly being alive together ကိုနဂါကလည်းတောက်ဘောတွေလုံးနေပါတယ်မပြောနိုင်တာကတော့စောက်ကြောကြီးနဲ့ကိုစလိုင်းမှာအကိမရဲ့အထူးဆက်ဖက်ချက်ဟင်းကိုစားရမှာမို့လက်နေကြပြီးစားကြည့်လိုက်တော့အရန်ရတာရှိနေပါတယ်သူမရဲ့ဟင်းတွေအရသာရှိတာကကိုစလိုင်းစင်ကဲပြောင်းလဲတော့ကလက်ဆောင်ရတာကဟင်းချက်ဆရာမစကေးဖြစ်ပြီးဒီစကေးကဘလို့ဟင်းချက်ပါစေစိတ်ထဲကအရသာတိုင်းဖြစ်စေပါတယ်လိုက်ပွဲရှိတယ်ပြောတော့တော်ပြီလို့ပြိုင်တူပဲရင်းကြပြီးအမှကိုစလိုင်းတို့သိလိုက်တာကဟင်းချက်တယ်ဆိုတာအပြင်မှန်းလဲအရေးကြီးတယ်ဆိုတာပါမှောက်နေကြပြီးအစည်းအဝေးခန်းထဲမှာညမဲကိုမိတ်ဆက်ပေးပြီးဒုတိယအတွင်းရင်မူလောက်ရမှာပါနောက်ပိုင်းအစီအ
စဉ်တွေကိုပြောပြဖို့လုပ်နေကကာကြီးကိုကယ်ဖို့နဲ့လည်းပတ်သက်နေပါတယ်သူကလောကကြီးကိုညနာတဲပြီးမိစ္ဆာပြင်လုံးမဲ့လို့စိတ်ကူးထားကဆိုလိုတာကအခြားမိစ္ဆာပြင်တွေကိုစိန်ခေါ်မှာဖြစ်ပြီးအဓိကကတော့ဖြူကြီးပါကိုဘက်ကနေမိစ္ဆာပြင်ဆိုတဲ့နေရာကိုယူမှာဖြစ်ပြီးဒီတခါကိစ္စနောက်ွယ်မှာရှိနေခဲ့တဲ့ဖြူကြီးကိုခွင့်လို့ဖို့စိတ်ကူမရှိတော့ပါဘူးသူ့ရဲ့အတွေးတွေအားလုံးကိုလည်းပြောပြနေပြီးတာဝန်တွေကိုစီလည်းပေးလိုက်ပါတယ်အဲ့အချိန်မှာပဲတရှမ်းဖြူကတရေးလာနိုးကတိုက်ခိုက်ဖို့အသင့်မယ်လို့လာပြောနေပြီးကိုစလိုင်းကအားလုံးကိုအပြတ်တီးလိုက်ပြီဆိုတာကြောင့်ကြောင်ပြောက်သွားတယ်နောက်တော့ဘရင်ကြီးရောက်လာကမိစ္ဆာပြင်ဖြစ်သွားတာကြားတယ်လို့ပြောနေပြီးသူလည်းအစည်းအဝေးထဲပါဖို့ပြောတယ်နောက်ထပ်လူတစုရောက်လာပြီးဘရင်ကြီးနဲ့လည်းတီကမှော်ဝင်တိုင်းပြည်ကလူတွေပါအယူလို့မြင်းတဲ့နေရာကြိုက်တဲ့နတ်တငယ်မျိုးဆက်တွေမြင်းမြတ်တဲ့တစ်ပင်ပေါ်ကမျိုးကနေဆင်းလာတာလားလို့တောက်ခွက်ပြောင်းနေတယ်လူသားပုံစံနဲ့လာတာဖြစ်ပြီးခွင့်မရအောင်မိုက်တာကြောင့်ကိုစလိုင်းကဖြစ်နိုင်ရင်အလုံနီးကိုသူ့ကိုပြောပြစေချင်နေပါတယ်ကိုစလိုင်းနှုတ်ဆက်ပြီးနမီပြောပြတော့ချော့ရကငါသမီးကိုဆွဲဆောင်တဲ့မိစ္ဆာပြင်လားဆိုပြီးချီနိုပြီးအကွက်တွေထုတ်ကတောက်ကြံအကွက်နဲ့ဖောက်ခွဲဖို့လုပ်နေတော့မိဝါလာတီးတယ်မိဝါရဲ့အဖေဖြစ်ပြီးသူကသမီးရှိတဲ့ကောင်မှာဘဲကမှော်ဝင်တိုင်းပြည်မှာဘရင်နဲ့သွေးသားရတနည်းနည်းဆက်နေပြီးနိုင်ငံတကူအရွယ်ရှိတဲ့နေရာကိုအုပ်စိုးရတဲ့ယာဒူရှိကဘရင်မှာစက္ကန့်သူမရှိရင်သူကဘရင်ဖြစ်မှာပါသမီးဖြစ်သူသဘောကျတဲ့ကိုစလိုင်းကိုလာကြည့်တာဖြစ်ပြီးအစည်းအဝေးမှာသူလဲပါမှာဆိုပြီးစွတ်တေရှာနေတယ်ဒီလိုနဲ့နောက်ပိုင်းကိုစလိုင်းတိုင်းပြည်ကိစ္စကိုဆုံးဖြတ်မဲ့အရေးကြီးအစည်းအဝေးကြီးစားဖို့ဖြစ်လာခဲ့ရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီပိုင်းဆက်လေးမှာတော့ Holy Empire တဲ့ခိုးဝင်လို့အတီးခံနေရပြီဒါကတော့သွေးဆုပ်ဖုတ်ကြီးပါဖုတ်ကြီးကသူတို့ရဲ့နတ်ဖရာလူလူရဲ့နာမည်ကိုဖျက်ဆီးတဲ့ဘသူမဆိုခွင့်မလုပ်ဘူးဆိုပြီးတော့တီးတယ်ခနန်းမဆလာကလပုကိုဖရာရဲ့တကယ်အကြောင်းရင်းကိုတီးခဲ့လာမေးနေတယ်ခနန်းမဆလာယူကြီးရဲ့အကြံစီတဲ့ကိုစလိုင်းကမတီးလိုက်ပဲပါသွားကဒီကောင်ကရက်ဆက်တဲ့ဥတီချက်ကိုဖုံးထားတဲ့နွားပါသူ့ကိုယ်ထဲမှာရှိတဲ့လပုတို့ခေါင်းဆောင်ရဲ့စိတ်ဝိညာဉ်ကလူသားခန္ဓာစီအေးဆေးပဲပြောင်းလိုက်နိုင်ပါပြီဒါကဝဝအဖေရဲ့ခန္ဓာကိုယ်လိုမျိုးပါပဲဒါကခေါင်းဆောင်မှာစော်ပုံကြောင့်ရည်နေပြီးသူကတချင်ကမိစ္ဆာပြင်ကာစာပါကျိုးစိုးနေပြီးသူတို့အုပ်စုကစောင့်နေတာပါလို့ပြပြတယ်ကာစာရဲ့ပြည်စုံတဲ့ပြင်ရှင်မှုကအချိန်မကျသေးပါဘူးခုပုံကတချင်ကအင်အားကိုရှင်လို့ကိုမရသေးတာပါပြီးတော့စန်ချေကိုမကောင်းတဲ့ကောင်ဆိုပြီးချိန်ဆနေပါတယ်ခါစာကယူကြီးကို boss လို့ခေါ်လို့သူတို့ရဲ့ boss ပဲလို့သတ်မှတ်ကအလကားပြပြတယ်သူခိုးဝင်ခဲ့ပြီးဘာမှမတွေ့တာကြောင့်မြင်းမြတ်တဲ့တောင်ရဲထိတ်ဆုံးဖုံးတော်ကြီးတွေပဲဝင်နိုင်တဲ့အတွင်းပိုင်းမှာဆိုတေချာပေါက်တကူကူရှိမှဆိုပြီးဝင်ဖို့လှုပ်တာဖုတ်ကြီးနဲ့တိုးပြီးအနီအောင်လင်းတက်နဲ့ပြစ်ခံလိုက်ရတယ်လို့ပြောတယ်ဖုတ်ကြီးအရင်ကမိစ္ဆာပြင်ဖြစ်ကအရင်ကကာစာနဲ့လည်းပဲတူတူပါပဲအရင်ကသူနဲ့ရှားဖို့လုပ်တိုင်းပတ်ဝန်းကျင်ပျက်စီးတာတွေများလို့စကားပြောပြီးမဲရလက်နဲ့ဆုံးဖြတ်ဖို့အစဉ်လာပေါ်လာခဲ့တယ်လို့ပြပြတယ်မိစ္ဆာပြင်နေစုဝေးရနေရာမှာမဲသုံးခုနဲ့တင်ပြချက်တစ်ခုကိုချေဆက်မယ်ဆိုတာမိစ္ဆာပြင်9ယောက်ဖြစ်ခဲ့တုန်းကအစဉ်လာအကြံလို့တော့ခေါ်လို့ရမယ်လို့ပြောတယ်ဖုတ်ကြီးမိစ္ဆာပြင်ဆိုတာအမှန်တရားအနေနဲ့ထားပြီးဘာလို့အဲ့လိုနေရာမှာရောက်နေကြလဲကစဉ်းစားကြရပါဖြစ်နိုင်ကြီးအများဆုံးကဖုံးတော်ကြီးရဲ့တကယ်လာရကမိစ္ဆာပြင်ဖြစ်ခဲ့ရပါဖုတ်ကြီးကလူတွေကိုအစာလို့ပဲမြင်ပြီးအဲ့လူတွေကိုကာကွယ်သူလို့အမိခံထားတာဆိုတော့တခုခုရှိလောက်တယ်ဆိုပြီးတော့တွေးနေတယ်ဖះเจ้าကိုပိုထောက်လန်းခြင်းပဲမဲ့ဖုတ်ကြီးကြောင့်သတိမထားလို့မရပါဘူးလပုကမိစ္ဆာပြင်ကိုညားခေါ်မယ်ဆိုရင်တော့ဘာလို့နဲ့ဖြစ်မှာပါမိစ္ဆာပြင်3ယောက်ပေါင်းထားရင်အမျိုးမျိုးလုံနိုင်တယ်မဟုတ်လားဆိုကမိစ္ဆာပြင်စုဝေးရနေရာကိုဖွင့်ခိုင်းလိုက်တယ်ဒီဘက်မှာတော့တယောက်နဲ့တယောက်မိစ္ဆာပေးနေပြီးကိုနကားရောက်လာတယ်ပြီးတော့ကိုနကားဆိုပြီးမိစ္ဆာပေးလိုက်တာကြောင်ပြောက်ကုန်ကြတယ်စကားပြောစရာရှိတယ်ဆိုတာကြောင့်အစည်းအဝေးကိုခဏရပ်လိုက်ရပါတယ်ရှင်းပြချက်တွေတောင်းနေကြပြီးကိုစလိုင်းသူ့အကြောင်းအစကနေအခုတီကိုအကုန်ပြောပြခဲ့တယ်ကိုနကားပြန်ရှင်လာတာအနောက်ဘက်တိုင်းပြည်တွေနဲ့မဝင်တိုင်းပြည်အတွက်ပြဿနာမဟုတ်ပါဘူးပြဿနာကအနောက်ပိုင်းဖះเจ้าမှာသူတို့ကကိုနကားကိုရန်သူလို့သတ်မှတ်ထားပြီးပြန်ရှင်လာပြီးဆိုတာတော့သိရင်သိလောက်ပါတယ်ကိုစလိုင်းကကိုနကားအကြောင်းကိုအသိပေးမဲ့ကြံထားပြီးဖះเจ้าကိုလည်းခြောင်လို့ရမယ်မထင်တာကြောင့်တခုခုလုပ်ရုံပဲရှိပါတယ်မိစ္ဆာဘရင်နဲ့မကောင်းဆိုးကနကားရှိတဲ့တိုင်းပြည်ကိုစိန်ခေါ်တာကယူမိုက်တာပဲလို့နှစ်ယောက်ပြောနေကြတာကြောင့်အနောက်ဘက်ဖះเจ้าနဲ့ငါတို့ရန်သူဖြစ်ရင်ဒိုဘတ်နေမှာလို့ယူလို့ရမလားလို့မေးတော့ရန်သူအဖြစ်ထားရမယ်အကြောင်းပြချက်မရှိပဲတိုင်းပြည်အနေနဲ့ကြောက်အောင်လုပ်တာတွေမလုပ်ဘူးဖះเจ้าမှလည်းကျေးဇူးတင်စရာမရှိဘူးနားလဲလားလို့ဘရင်ကြီးကပြောပြတယ်ကုပေးရင်ပိုအားတက်ရတာဘောလို့ပြောနေပြီးဥဟာကိုတိုင်းပြည်ဆက်ဆံရေးတော့မလို့ရသေးပဲဘာလို့အရန်နားလဲပေးတာလဲလို့မေးလိုက်တယ်တမီးဖြစ်သူကမိစ္ဆာဘရင်ဖြစ်နီးပြောပြလိုက်တာနဲ့တင်အတာဝန်ကိုယူမဖြစ်မှာဖြစ်ပြီးသူ့တမီးကမိစ္ဆာဘရင်အစ်စ်ကိုမွေးထုတ်ပေးလိုက်တယ်လို့ပါပဲဒါကိုလည်းသူနဲ့ဘရင်ကြီးပဲသိပါတယ်ကိုစလိုင်းကိုကြည့်ပြီးလိုအပ်ရင်စစ်တပ်လှုပ်ကသူကိုယ်တိုင်ဖြည့်ရှင်းမယ်လို့ကြံစီနေခဲ့တာပါဒါပေမဲ့အခုကတော့မိဘအဖြစ်ကိုပဲရွေးချယ်ပါတယ်ဘရင်ကြီးတိုင်းပြည်ကလည်းအစတည်းကမိဘဖြစ်တဲ့ကိုစလိုင်းတို့တိုင်းပြည်ကိုကူပေးမလို့ပါပဲကိုစလိုင်းဖြက်စီလိုက်တဲ့ဖိပြတိုင်းပြည်ရဲ့တက်ကသေးသူများပြီးအဲ့ဒါကိုလှုပ်လိုက်တဲ့မိစ္ဆာဘရင်ဆိုတော့လို့ပြောတော့အလောင်းတွေပျောက်ကုန်တာမို့တတ်သိမရှိလို့မပူဖို့ပြောတယ်ရှင်တဲ့သူလည်းမရှိ
မရှိတာမို့ပြောချင်းရပြောလို့ရပြီနားထောင်မဲ့သူတွေကိုဆွဲဆောင်နိုင်ရင်ရပြီလို့ပြောပြတယ်အဲ့နောက်အသေးစိတ်ဆွေးနွေးမှုတွေလုပ်ပြီးအစည်းအဝေးစီကိုပြန်လာကြတယ်ပြီးတော့သူ့အကြောင်းထပ်ပြောပြနေပြီးဟီနာတာအကြောင်းပြောပြနေကသူ့စကားလည်းတစ်စက်မှနားထောင်မှုမလုပ်ပဲရက်ဆက်ပြီးကြောက်စရာကောင်းတဲ့လူသက်သမားလို့ပြောပြတယ်ဒါပေမဲ့တရှမ်းဖြူတို့ရထားတဲ့သတင်းကတော့သူကဘဒုကိုမဆိုကိုညီပေးတက်ကအတော်လေးတွေးခေါ်တတ်ပြီးလက်ခံတတ်တဲ့သူလိုပါဘရင်ကြီးနဲ့ဥဝါတို့ကလည်းအဲ့လိုပဲသတင်းရထားပါတယ်လူရဲ့တင်ပြမှုတွေကိုဖောက်ပြတာမျိုးတစ်ချိန်မှမရှိပဲသူမကစီမီစီကန်းကိုကာကွယ်သူအစ်စ်လို့တော့ပြောလို့ရပါတယ်အဲ့လိုလူကစင့်ခေါ်တဲ့ပွဲကိုဘာလို့မတားရလဲလို့မေးခွန်းထုတ်နေပြီးစင့်ခေါ်တာတွေကဘလို့ပဲစဉ်းစားခွင့်လွှတ်တဲ့နာမျိုးမဟုတ်လို့ပါတခြားတိုင်းပြည်တွေစင့်ခေါ်တာမတိရန်ဆောင်ပေးလားမပေးလားဆိုတာတော့သူပဲသိမှာပါစင့်ခေါ်တာကအများမြင်မှာတော့တားမြစ်လှုပ်ဆောင်မှုဖြစ်ပြီးအနောက်ဘက်ကောင်စီတွေမှာလည်းတားမြစ်ထားပါတယ်မေတိုင်းလည်းတိုင်းပြည်တစ်ခုနဲ့တစ်ခုလွယ်လွယ်တော့ဟုတ်တယ်လို့ဖြေမှာမဟုတ်ပါဘူးငါတို့မလုပ်ဘူးလို့ညင်လိုက်ရင်ပြီးပါပြီဟီနာတာကိုစလိုက်စကားကိုနားမထောင်တာကလူရဲ့တင်ပြမှုမှာမကောင်းဆိုးရတဲ့နဲ့ဆက်ဆံမှုကိုတားမြစ်တာဖြစ်နိုင်ပါတယ်ဖះเจ้าကသူတို့ကိုရန်သူလို့တတ်မှတ်ရင်ဟီနာတာကလည်းအဲ့လိုပဲလုပ်မှာပါဒါကြောင့်မြက်မဲကတတ်တတ်မယ်ဆိုကအကိမ့်မကသူလည်းတတ်မယ်သူတတ်မှာလည်းငါတတ်မှာလည်းနဲ့စကားများနေကြပြီးရက်ခိုင်းလိုက်ရကကိုနကားကပါအဲ့အတွေးကိုတွေးနေတာပါပြီးတော့စူနေပါတယ်သူ့ကိုဘဒုကြောက်ချတာလည်းစဉ်းစားမရဖြစ်နေပြီးရှိကိုတတ်တာတီးတဲ့လူသိမ့်မရှိတာကြောင့်ယူကြီးကိုတန်ရစဝင်နေပါပြီဘာကြောင့်လဲဆိုကမိကုန်းနေများစွာကိုမေးနေပါတယ်မကြခင်သူ့တိုင်းပြည်ကံကြမ္မာကိုလည်းဆုံးဖြတ်ပေးမဲ့အဆုံးဖြတ်ချရမယ့်အချိန်ရောက်လာတော့မလို့တွေးနေတော့အသေးလေးရောက်လာကဒီတိုင်းပြည်ကပြတ်သုံးလိုက်မယ်လို့ပြောရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီအသေးလေးဒီတိုင်းပြည်ပြတ်မဲ့အကြောင်းလာပြောလို့အံ့ဩနေပြီးမျက်မဲကဒီဘိုးကောင်ကိုဘယ်လိုရှင်းပြရမလဲမေးနေတယ်အသေးလေးသူကမိစ္ဆာဘရင်ဆိုတာကိုမလန့်သွားလို့ပြောဆိုနေပြီးတရှမ်းပြူကကိုနကားကိုအံ့ဩရတာနဲ့မလန့်နိုင်တော့ဘူးလို့ပြောပါတယ်ကိုနကားဆိုတာသူ့အတွက်ပါမွားလေးပါလက်တိတက်ရှက်စာတော့မရှိဘူးလို့ပြောနေပြီးကိုနကားစီကိုပေးလိုက်ကမြင်ပြီးမေ့သွားတယ်လူတွေကိုအတိပေးမှာကသူကမိစ္ဆာဘရင်ဖြစ်သွားတယ်ဆိုပေမဲ့နိုးရတယ်ဆိုတာကိုဖုံးကွယ်ထားမှဖြစ်ပြီးဖိပြတိုင်းမိကိစ္စကတော့မိစ္ဆာဘရင်စီမှာကြာရှုံးသွားတယ်ဆိုတာထက်စစ်ပွဲကြောင့်ကြာရှုံးသွားတယ်ဆိုပြီးလုံမှာပါဒါမျိုးကတခြားတိုင်းပြည်တွေအတွက်လက်ခံခြင်းစရာဖြစ်စေမှာပါဖိပြစစ်တပ်ကအများပြတိတ်ဆုံးသူတွေကြတော့သူတို့ကြောင့်ကိုနကားပြန်ရှင်လာတယ်ဆိုပြီးကျင်းထဲမှာပါပြီးတော့ကိုနကားကိုသူနဲ့ယိုကြီးတို့အတူပေါင်းပြီးဒေါ်ရထိန်ဖို့ဖြောင်းဖြပြီးစောင့်ရှောက်သူအပြစ်ထပ်ထားဖို့လုပ်ခဲ့တယ်လို့ပြောပါမယ်ဒါဆိုအားလုံးโอเคမှာဆိုပြသွားပါပြီတယောက်တည်းနဲ့အယောက်2000ကိုရှင်းလိုက်တယ်လို့ပြောလဲယုံမှာမဟုတ်ပါဘူးဒါပေမဲ့ကိုနကားလောက်တာဆိုရင်တော့ယုံမှာပါဘာလို့ဆိုကိုနကားကကပ်ပေးစင်းမို့ပါဥဝါကလည်းဒီအကြံကိုထောက်ခံပါတယ်တခြားကောင်းတဲ့အချက်လည်းရှိပါတယ်သူ့ကိုသတိထားမိတဲ့မိစ္ဆာဘီရင်တွေကအနည်းရကကိုနကားတယောက်တည်းလို့ထင်နေကြမှာမို့အဲ့ဒါဆိုသူလည်းလှုပ်ရှားရလွယ်သွားမှာပါအကောင်းဆုံးကတော့သူတို့တွေကိုနကားနဲ့ညှိနှိုင်းလို့ရတယ်ဆိုတာသိရင်အခြားတိုင်းပြည်တွေလာစွတ်ဖက်တာလည်းရော့သွားမှာပါသူ့ရဲ့အပြစ်တွေကိုကိုနကားကိုပုံချသလိုဖြစ်သွားမှာဖြစ်ပြီးကိုနကားဒါတွေအတွက်ဘာပြဿနာမှမရှိပါဘူးလှုပ်ရှင်တယ်လို့လုပ်ခိုင်းပါတယ်ယိုကြီးကိုဖိပြပြီးရင်လောက်ကိုင်းမဲ့အကြံကိုပြောပြနေပြီးဘီရင်ကြီးကယိုကြီးကိုဘီရင်တယောက်ရဲ့အရေးချင်းရှိလားမရှိလားစမ်းသပ်နေပါတယ်ဘီရင်ကြီးယိုကြီးရဲ့အဖြေကိုကြားကကြိုက်သွားပြီးတခုခုလို့ရင်လည်းအာကိုဖို့ပြောတယ်ဘီရင်ကြီးကယိုကြီးတို့စီကလိုချင်တာစိုက်ပျိုးရေးထုတ်လုပ်မှုပါအခြားတိုင်းပြည်တွေနဲ့ရှင်ပြိုင်ဖို့နယ်ပယ်မဟုတ်ပဲအတူတူရှင်သန်ဖို့နီလန်ကပို့ပြီးလွယ်တယ်မဟုတ်လားလို့ပြောနေပြီးကိုစလိုင်းကလည်းအာကိုမယ်နော်လို့ပြောတယ်တရှမ်းဖြူတို့တိုင်းပြည်ကလည်းယိုကြီးဘီရင်ဖြစ်ဖို့အစီအစဉ်မှာထောက်ပံ့မှာပါပြီးတော့အဲ့အစီအစဉ်ကိုပြောပြတယ်ဥဝါကတရှမ်းဖြူကိုကိုစလိုင်းကိုတကယ်ယုံနာလားဘာလားညာလားတွေစစ်မင်းနေပြီးဟိုကလည်းရှင်းပြတယ်ဥဝါတို့ဘီရင်ကြီးတို့လိုတိုင်းပြည်ကြီးတွေကရွေးချယ်စရာတွေအများကြီးရှိပေမဲ့သူတို့လိုတိုင်းပြည်ငယ်ကမှားရွေးတာနဲ့လက်မှာပါကန်တရားကိုလောင်ကျစ်ထက်ရမယ်ဆိုရင်ဖះเจ้าကိုအကူအညီတောင်းတာထက်ကိုစလိုင်းကိုယုံနာမှာပုံမှန်တယ်လို့ပြောပြတယ်ကိုစလိုင်းကိုကယ်ဖို့လာတာနဲ့တခြားအကြံတွေကသူတို့ဘီရင်ရဲ့အကြံတွေပါဥဝါပြန်တောင်းပန်လိုက်ပြီးတရှမ်းဖြူတို့တိုင်းပြည်အတွေ့ကိုကောင်းကောင်းနားလိုက်ခဲ့တယ်လို့ပြောတယ်ဘီရင်ကြီးကလည်းကိုစလိုင်းကိုယုံနာမှုတန်တရားဝင်စရာမလိုပါဘူးဥဝါကိုစလိုင်းကိုဒီအစွမ်းကိုဘလို့သုံးမှလည်းမေးနေပြီးသူလိုချင်တဲ့အတိုင်းနေလို့ကောင်းတဲ့လောကကြီးတစ်ခုကိုဖန်တီးခြင်းနဲ့တက်နိုင်တဲ့လောက်အားလုံးပျော်စေနိုင်တဲ့ပြည့်စုံတဲ့လောကတစ်ခုလို့ပြောပြကအဲ့လိုအိမ်မက်လောကကဖြစ်နိုင်မယ်ထင်လားလို့မေးနေတယ်အဲ့အတွက်အင်အားပဲလေအင်အားမရှိပဲအတွေးဆိုတာအလကားပဲအဲ့လိုအတွေးမရှိတဲ့အင်အားဆိုတာကလည်းအတူတူပဲမဟုတ်လားလို့ဖြေလိုက်တာကြိုက်သွားပြီးတိုင်းပြည်ချင်းမဟာမိတ်ဆက်ဆံရေးလုပ်လိုက်ကြပါတယ်ဖြူကြီးကိုတိုက်ဖို့အကြောင်းပြောနေကြပြီးနောက်တော့အစည်းအဝေးကြီးအောင်မြင်စွာပြီးဆုံးသွားပါပြီတစ်ဖက်မှာတော့ဖြူကြီးတို့စကားပြောနေကြကကာကြီးတို့မြို့ကိုလေလာကဖျက်ပစ်လိုက်ပေမဲ့အတိုင်းပြည်ကလူနေထူထပ်တော့ငါရဲ့နှုတ်ထားမှုအတွက်အသင့်တော်ဆုံးရစ်တွေဖြစ်မှာအဲ့လိုမတွေးဘူးလားအလင်းမလို့ဘူးလားငါကောင်ဒီမဲ့ဝါလက်ပက်ဆိုတဲ့အရေးပါရဲ့လှုပ်ရှားမှုမတိုင်ခင်အဲ့လိုလှုပ်ရှားမလို့ပါဘူးနောက်ပြီးမိစ္ဆာဘီရင်နေမှာအကြမ်းဖက်ရဖို့စာချုပ်ချုပ်ထားတယ်မဟုတ်ဘူးလားအဲ့ဒါကပြဿနာမရှိဘူးစိမ့်စိမ့်ကိုစလိုင်းတက်လို့သေးပြီအဲ့ဒါကမိစ္ဆာဘီရင်နေရာကိုလူယူမဲ့ချိန်ချောက်မှုလည်းဖြစ်တယ်လို့အဲ့ဒါကိုလုပ်ခဲ့တာကာကြီးလို့ဆုံးဖြတ်ထားတယ်နားလိုက်ပြီးတစ်ဖက်ကတစ္ဆာအရင်ဖောက်လိုက်ရင်တစ်ဖက်ကဟင်စိမ့်စိမ့်သေးပြီးမင်းမကောင်းလေးကိုလက်ပူးကသွားကန်နီလေလာကိုထိန်းချုပ်မှုအပေါ်အထင်မသေးဘူးနဲ့လေလာကသူတို့ကောင်းဆောင်တဲ့ချီးကြတဲ့ချီအောင်မိစ္ဆာဘီရင်မို့သူ့နာသတိမမှုပဲမနေဘူးပြောပြီးလစ်သွားတယ်ဖြူကြီးသူကတရားရောက်စီမှာထိန်းချုပ်ခံနေရတယ်လို့ပြောခံရလို့တင်းနေရင်
ဒီအပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီအစည်းအဝေးပြီးသွားပြီလို့ထင်ထားပေမဲ့မပြီးသေးပါဘူးဒါကကိုစလိုင်းပေးခဲ့တဲ့အယုတ်ပါလိုင်းကိစ္စကိုမင်းနေပြီးအသေးလေးကမန်ကဖတ်ကောင်းနေလို့မပြောနိုင်သေးပါဘူးပွိုင်လာလုံးမယ်ဆိုမှပြပြတယ်ကိုစလိုင်းလို့တိုင်းပြီးပြတ်မဲ့အကြောင်းကိုထပ်ပြောနေပြီးဘာလို့လဲမေးလိုက်တယ်ဖြူကြီးရဲ့တောင်းဆိုချက်နဲ့ဝါလက်ပတ်ဖွင့်လိုက်ပြီလို့ပြပြနေပြီးအဲ့ဒါကဘာလဲထပ်မေးနေတယ်ချီအောင်စာတွေထဲမှာတော့ဝါလက်ပတ်ရင်စစ်ပွဲကြီးဖြစ်မယ်ဆိုပြီးပါဒါပေမဲ့ဝါလက်ပတ်ဆိုတာကဟိုတီတီခဏခဏဖွင့်ကြပြီးမိစ္ဆာပြင်းနေစုကလက်ဖက်ရည်တောက်ခြင်းအရေးပါတဲ့တင်ပြချက်တွေစိတ်ဝင်စားစရာတွေပြောကြတာပါဒါကြောင့်တိုက်ပွဲတို့လို့အဲ့လောက်ကြီးကြီးကျယ်နေရမျိုးမဟုတ်ပါဘူးပြဿနာကဝါလက်ပတ်မဟုတ်ပဲဒီတကဆွေးနွေးမဲ့ဟာပါဝါလက်ပတ်ကမိစ္ဆာပြင်း3ယောက်ရှိတာနဲ့ပွဲလုံးလို့ရပြီးဒီကဖြူကြီးကိုထောက်ခံလိုက်တာကလီလာနဲ့ဖရေးပါပြောမဲ့အကြောင်းကတအုပ်မှာအင်အားတစ်တစ်ခုပေါ်လာတယ်အဲ့ဒီတခင်ကမိစ္ဆာပြင်းလို့သူ့ကိုယ်သူပြောရဲဆိုပြီးပါဒီတခါခက်ခဲဝါလက်ပတ်ကိုဖွင့်ဖို့ပြောတဲ့အကြံပေးချက်ကကာကြီးကသစ္စာဖောက်တယ်လို့ပါအဲ့ဒါကြောင့်မွေမားတို့တင်းနေပြီးဘလို့သစ္စာဖောက်တယ်လဲမေးလိုက်ကတအုပ်နဲ့တိုက်ခိုက်ရေးမဖြစ်စေရစာချုပ်ကိုဖျက်ပြီးစိမ့်ဆိုတဲ့မိစ္ဆာကဖြူကြီးရဲ့လက်အောက်ငယ်သားလို့ဆိုကကိုစလိုင်းကိုလာပြောတယ်အဲ့ဒါနဲ့ကိုစလိုင်းကတပ်လိုက်တယ်ဆိုပြီးပါဖြူကြီးသူ့အောက်ကမိစ္ဆာတွေကိုလည်းလှုပ်ရှားဖို့အမိန့်ပေးထားပါပြီသူကစိမ့်ကိုမတတ်ဘူးဆိုပြီးပြလိုက်ကအသေးလေးအတော်စဉ်းစားပြီးနောက်တရကန်ကဖြူကြီးဆိုတာကိုသိသွားပါတယ်သူ့ရဲ့ငါးစာဟပ်ပြီးဖြူကြီးလှုပ်ရှားလာတယ်တခြားမိစ္ဆာပြင်းတွေကဘလို့လှုပ်ရှားမဲ့ထင်လဲမေးတော့မသိပါဘူးတဲ့ဝါလက်ပတ်ကနောက်3ရက်ဆိုစမှာပါ3ရက်အတွင်းဖြူကြီးကိုတီးဖို့ကလည်းခက်လောက်တာမို့ဝါလက်ပတ်ပြီးမှလှုပ်ဖို့စဉ်းစားနေတယ်အသေးလေးလာအတိပေးတာကကိုစလိုင်းဘက်ကနေနေဖို့ဆုံးဖြတ်လိုက်လို့လာတိပေးတာဖြစ်ပြီးဒါကြောင့်သူ့နေရာနဲ့ဒီမျိုးဝင်ပေါက်လုပ်လို့ရတယ်မှတ်လားမေးတော့မြင်းခလိုက်ရလို့စိတ်ကောက်ပြီးမန်ကပြန်ဖတ်နေတယ်အစည်းအဝေးကပြီးအောင်မှမထင်သေးလို့နားလိုက်ကြပါတယ်ရေပူစံစိန်နေကြပြီးဦးဝါကသူတို့တိုင်းပြည်နဲ့လမ်းဖောက်ပြီးချိတ်ဆက်မဲ့အကြောင်းကိုပြောပြီးတော့ဘလာဘလာနဲ့ညှိပြီးနောက်အဆင်ပြေသွားပါတယ်ညစာစားနေရင်ဖိပြပြီးရင်ဖုန်းတော်ကြီးနဲ့ချိုကြီးကိုယူထားတဲ့ကောင်တွေကိုစစ်မေးရတာတွေပြောပြနေပြီးချိုကြီးကိုယူထားတဲ့ကောင်ကအတော်လေးနာမည်ကြီးပြီးကြမ်းပါတယ်အဲ့လိုကောင်ကိုဖြူမဲကအตาလေးအနိုင်ယူလာလို့အထင်ကြီးနေပြီးဖမ်းထားတဲ့3ယောက်နဲ့အစီအစဉ်စားမဲ့ယူကြီးကိုကူညီဖို့မျက်မဲကိုထည့်ပေးလိုက်တယ်သူတို့3ယောက်ကလည်းကိုစလိုင်းနဲ့ဆက်ဆံရေးကိုတရားဝင်ကြီးညာမှာဖြစ်ပြီးအဲ့ဒါဆိုဖះเจ้าကလွယ်လွယ်နဲ့လှုပ်ရှားလာမှာမဟုတ်ပါဘူးစာကလေးကိုခေါ်လိုက်ပြီးဖြူကြီးရဲ့တက်လှုပ်ရှားမှုကိုတင်ပြဖို့ပြောနေပြီးပြောပြနေပါတယ်အယောက်3000လောက်ရှိပြီးလေလာရဲ့နယ်မြေမှာတက်စုနေကြပါတယ်တက်ကိုဖြူကြီးဥဆောင်နေတာမဟုတ်ပဲဒီကောင်မှာဖြူကြီးရဲ့လက်အောက်ထဲကအစွမ်းဆုံးသူတွေကိုလက်ငါးချောင်းလို့ခေါ်ကြပြီးအဲ့ဒါကဒီ4ယောက်နဲ့စိမ့်ပါရေခဲသားကိုဖြူကြီးစီကရပြီးရေခဲသားဆရာကြီးလို့လူသိများပါတယ်ပြီးတော့တောင်ရန်ရက်ဆက်ရုံမာကလက်ငါးချောင်းထဲမှာသူကအစွမ်းဆုံးပါဒီမျိုးမှာတရိတ်ဆန်တိုင်းမီကတိုက်ခိုက်ရေးတက်တွေရှိတာသိရတော့ဒီအင်အားကနဲလွန်းလို့စဉ်းစားစရာဖြစ်နေပြီးနောက်ပြစ်မှတ်ကဒီကိုမဟုတ်ပဲတရိတ်ဆန်တိုင်းမီဆိုတာကိုသိသွားပါတယ်ဘာကြောင့်လဲဆိုတော့ကြံနေတဲ့စစ်ပေးချောင်းတွေကိုအကုန်တက်ပြီးဖြူကြီးကစစ်မှန်တဲ့မိစ္ဆာဘီရင်အဖြစ်နိုးထားဖို့လုပ်မှာပါဖြူကြီးကမွေမားတို့3ယောက်နဲ့ပင်မတက်ဒီမှာခိုးလုံနေရဆိုတာကိုသိပြီးတရိတ်ဆန်တိုင်းမီကိုတိုက်ခိုက်ဖို့အကောင်းဆုံးခွင့်ရပါဖြူကြီးရဲ့တက်ကနောက်2ရက်နေရင်တရိတ်ဆန်တိုင်းမီသွားမှလို့ပြောပြနေပြီးအခုပြင်ရင်တော့မမီတော့လို့ကြားဖြူမားတို့တိုင်ပတ်နေပါတယ်ကိုစလိုင်းကလည်းမင်းရှေတလန်းတသွားတာပဲနွားလေးလို့ပြောရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီစာကလေးသူတိလာရတဲ့ဖြူကြီးရဲ့တက်အကြောင်းတင်ပြနေပြီးဖြူကြီးကကောက်ပြီးကြစ်တဲ့အကြံနေနဲ့တရိတ်ဆန်တိုင်းမီကိုတတ်ဖို့ကြံနေတာပါပြောမဆုံးမောင်တော်3တော့၄သိန်းကျင်းနဲ့ကဘာ3သိန်းလောက်ကြာတယ်အစည်းအဝေးကလည်းအခုထိမပြီးသေးပါဘူးတရိတ်ဆန်တိုင်းမီကကြံတဲ့လူတွေကိုတတ်လိုက်ရင်ဖြူကြီးနိုးထားဖို့88ရာခိုင်နှုန်းရှိတာကြောင့်ကိုစလိုင်းတားဖို့ဆုံးဖြတ်လိုက်ပါတယ်ကြံနေတဲ့ပြည်သူတွေရဲ့ညံ့နာနဲ့နမီတွေမသိပေမဲ့မဟာမိတ်ဖွဲ့ထားလို့သူဝင်ပါမယ်လို့ပြောပြီးစောက်ချောကြီးကိုရှင်းဖို့ပြောလိုက်တယ်တရိတ်ဆန်တိုင်းမီကိုဘလို့လုံးအချိန်မီမတော်နိုင်လို့တိုင်ပတ်နေပြီးတယ်လီဖုန်းနဲ့ပို့ရင်လည်းအနေရများတာမို့စဉ်းစားနေတော့ရပါမားကဖြည့်ချင်းပေးလိုက်တာကြောင့်အဆင်ပြေသွားပါတယ်ခုဆိုရင်တော့ဖြင့်အစည်းအဝေးကြီးကအောင်မြင်စွာပြီးဆုံးသွားပါပြီကိုစလိုင်းကဝါလက်ပတ်ကိုသွားပြီးအမျိုးမျိုးကိုစုံစမ်းဖို့သွားမှာပါ2ယောက်ပဲခေါ်သွားလို့ရမှာမို့ဘသူ့ကိုခေါ်သွားရမလဲလို့တွေးနေပြီးအကိမနဲ့မြေကွေးကိုခေါ်သွားဖို့ဆုံးဖြတ်လိုက်ပါတယ်ကိုနဂါကလည်းသူ့ကိုမခေါ်လို့ပြောတော့ဘာညာဖြောင်းဖြပြီးနေခဲ့ဖို့ပြောကအရေးကြုံရင်လည်းသူ့ရဲ့စကိန်းနဲ့ကိုနဂါကိုစင့်ခေါ်နိုင်ကြောင်းပြောပြတာကြောင့်နောက်မှထွက်လာမဲ့ဟီရိုကြီးဆိုပြီးပြောသွားပါတယ်အသေးလေးကလည်းတယောက်စာလိုနေပြီးတစ်ပင်ဆောင်နဲ့သမီးကတူလိုက်မယ်လို့တောင်းဆိုလိုက်ပါတယ်ကိုစလိုင်းကအကိမနဲ့မြေကွေးအသေးလေးကတစ်ပင်ဆောင်နဲ့သမီးနဲ့အယုံမတို့ပါဟွက်ဖဲအနေနဲ့ကတော့ကိုနဂါကိုစင့်ခေါ်ပါမယ်ဝါလက်ပတ်မှာချီနဲ့ဆက်ဆံမှုရှိတဲ့စန်ချီကလည်းလာလောက်ပြင်မဲ့ဒီတစ်ခါပြစ်မှတ်ကတော့ဖြူကြီးပါတစ်ဖက်မှာတော့လီလာရဲ့လက်အောက်ခံကရုံဖြူကြီးလီလာကိုအမိန့်စာရေးခိုင်းလို့ဒေါသပုံထားနေပြီးဖြူကြီးရဲ့တက်တွေကဒီကရိတ်ခါတွေကိုခွေးလို့နားလို့စားပလိုက်လို့ဒေါသတွေထွက်နေပါတယ်အဲ့အချိန်မှာရေခဲသားရောက်လာပြီးလူ3000အတွက်စားစရာမလုံလောက်
လို့ဆိုပြီးပြဿနာလာချပါတယ်ထက်ကူညီရင်ပြည်သူတွေငတ်တော့မှမို့ထက်မကူညီနိုင်တော့ဘူးဆိုတာကြောင့်အတီးခံရပေမဲ့ဒေါသကိုထိန်းထားလိုက်ပါတယ်ဘာလို့ဆိုဒါကိုအသုံးချပြီးဒီတိုင်းပြည်ကိုဖျက်ဆီးသွားမလားမသိနိုင်လို့ပါပြီးတော့သူပြောတာကိုလက်မခံလို့ဝင်ပြောတယ်ဘေးကကောင်ကိုလက်ဖြတ်ပလိုက်ပြီးတပ်ဖို့လုပ်နေလို့ကရုံကကန်ကတောင်းပန်လိုက်တယ်ကိုကောင်ထွက်သွားတော့လက်ကိုပြန်ဆက်ပေးလိုက်ကလီလာရဲ့လူတွေကိုလှုပ်လို့ဒေါသပုံထားနေပါတယ်ပြီးတော့ထွက်ခွာကိုပြင်ကလီလာပါလို့ပြန်မလာတာလဲမိကွန်းထုတ်နေပြီးဒီမှာတော့ကိုစလိုက်တရိတ်ဆန်တိုင်းပြည်ကပြည်သူတွေကိုဘလို့ကာကွယ်နိုင်မလဲစဉ်းစားနေပြီးရပကြောင့်အကြံတကူရသွားပါတယ်ပြီးတော့ဝက်ကိုအမိန်ပေးပြီးလူအများကြီးနေဘူးပြင်ခိုင်းလိုက်ကချက်ချင်းပဲကိုစလိုက်ကအစွမ်းသုံးပြီးတရိတ်ဆန်တိုင်းပြည်ကလူတွေကိုသူ့တိုင်းပြည်စီခေါ်လာလိုက်ပါတယ်အောင်နဲ့လည်းပါတာကြောင့်ပြည်သူတွေကကိုစလိုက်ပြောတာကိုချက်ချင်းလက်ခံပေးပြီးအဆင်ပြေပြေနဲ့ပြီးတော့ကမနက်ခင်းအထိနားကျင်မချိရွှေ့ပြောင်းပေးလိုက်တာအခုဆိုရင်အားလုံးကိုတယ်လီပေါ့လုပ်ပြီးခဲ့ပါပြီနောက်တော့တက်ဆုလိုက်ပြီးအားလုံးပေါင်း2000ချီကအကုန်လုံးကိုတယ်လီပေါ့မော်နဲ့တရိတ်ဆန်တိုင်းပြည်ကိုပို့ပေးလိုက်ရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီအကုန်လုံးကိုပုတ်ပြီးနောက်ကိုစလိုင်းကိုချီကျွေးနေပြီးကိုနဂါကလည်းသူလည်းသွားပြီးတောင်းကျချင်တယ်ဆိုတာကြောင့်မင်းကလှုပ်ချက်အနေနဲ့ထားတာမို့မလုံးမတော်လေးပြောယူနေရပါတယ်ဘင်းကြီးနဲ့ဥဝါတို့ကလည်းပြန်သွားကြပြီးယိုကြီးတို့ကလည်းဖိပြတိုင်းမျိုးကိုတင်ဖို့အတွက်သွားကြပါတယ်ကိုစလိုင်းတို့လည်းဝါလပတ်အတွက်ပြင်ဆင်ဖို့လှုပ်လိုက်ကြပြီးတစ်ဖက်မှာတော့ဖြူကြီးကိုရေခဲတာကတရိတ်ဆန်တိုင်းမျိုးမှာဘာမှမချီတော့တဲ့အကြောင်းကိုသတင်းပို့နေတယ်ပြီးတော့ကိုနဂါပြန်လဲရှင်းတန်လာတဲ့သတင်းကိုနဂါအားနဲ့နေတယ်ဆိုတဲ့သတင်းကိုတင်ပြနေပြီးကိုစလိုင်းလူကောင်ကဖိပြတက်ကိုတတ်တာဘလို့ဖြစ်နိုင်မှလဲနောက်ပြီးကိုနဂါကိုအခုတိုက်ပြင်းလဲအလွယ်လေးပဲသူ့ရဲ့နေရုပ်တောင်လုံးမဲ့ဆိုပြီးကိုတွင်းနဲ့ကိုတော့ဟုတ်နေပါတယ်ကိုနကအာကိုနဲ့မိုက်နေတဲ့ကောင်မင်းကငါတီးမဲ့ဆိုပြီးကျင်နဲ့နေတော့လေလာကိုအထင်မသေးဖို့လက်ပုမှားတာကိုပြန်သတိရပြီးစိတ်မပူနဲ့ငါနိုင်မှာဆိုပြီးလုပ်နေတယ်လေလာရဲ့ဖြစ်စဉ်ကတော့တနေ့မှာဖရေးစီကိုလာပြီးကိုစလိုင်းစီကရတဲ့လက်ဆောင်တွေကိုကြွားနေကဖရေးကလက်ဆောင်ပေးမဲ့ဆိုပြီးလက်စဲကိုဝိုးပေးလိုက်တာကြောင့်အထင်ချုပ်ခံလိုက်ရပါတယ်နောက်တော့ဖြူကြီးရောက်လာပြီးဘာမှမလုပ်နိုင်တဲ့လေလာကိုအသေးလေးတီးနေကကိုပိုင်းကာကွယ်ရေးလေလာမှာရှိတယ်လို့ဖရေးကသတိပေးမှတေးမှကြောက်ပြီးရက်လိုက်တယ်ဖြူကြီးကဖရေးကိုလည်းသူ့မိတ်ကိုနားမခံရင်လေလာနဲ့တိုက်ခိုင်းလိုက်မှဆိုပြီးလဲချိန်ချောက်လိုက်ပါသေးတယ်တနေ့မှာတော့ဆန်ချီဆန်နီစီကိုလာပြီးဆန်နီကဘီယယ်လိုကောင်မှာပြီးတော့ဆန်ဝါသာစိတ်ပါမယ်ဆိုရင်မိမပုံပြောင်းပြီးတော့ခံပေးမဲ့တကယ်ကောင်ကြီးပါသူ့ကိုဘာလို့အတင်းခေါ်တာလဲမေးနေပြီးဝါလက်ပတ်ရောက်တော့မယ်မင်းကိုရအောင်ပါခိုင်းမှုအတင်းခေါ်တာဆိုတာကြောင့်အကြောင်းပြချက်ကပါလဲမေးတယ်ဒီကဝါလက်ပတ်ကိုပြောတဲ့သူကပါမွားလေးဖြူကြီးဒါပေမဲ့ဘာလို့မှမသိထောက်ခံသူတွေတဲ့လေလာနမီပါနေပါတယ်လေလာကဆန်နီနဲ့ရှင်နိုင်နဲ့လောကကြီးတဲ့အစွမ်းဆုံးနဲ့အိုဆုံးမိတ်စာပြရင်ပါဖြူကြီးပြောတာလောက်နဲ့လှုပ်ချမဲ့သူမဟုတ်ပါဘူးကာကြီးတေတာကလည်းတန်ရဝင်စာကောင်းနေပါတယ်ဆန်ချီကလည်းဖြူကြီးကသူ့ကိုအနောက်ချက်တွေပေးလုံးလို့ဒီတခါတော့အလွတ်မပေးတော့ပါဘူးဆန်ရှည်အတွက်ကာကြီးတည်တည်ချင်းချင်းအရင်မကြည့်ပေမဲ့လေလာလှုပ်ရှားလိုက်ရင်တော့ပြဿနာပါလေလာတကယ်ထိန်းချုပ်ခံရတာလားမေးတော့မသိဘူးလို့ပြန်ဖြေတယ်ဆန်ရှည်ကလှုပ်ဝဲပူပေါင်းကြံစီချက်တွေကိုမုန်းပေမဲ့ဒီတခါတော့သူစိတ်ဝင်စားလို့ပါပါမယ်ကိုစလိုင်းအကြောင်းကိုလည်းပြောနေကြပြီးအသေးလေးကစိတ်ဝင်စားတဲ့သူမျိုးပြောကြကောင်းမယ်လို့တွေးနေတာပြောတော့တွေ့ရနဲ့ရန်စားလို့ခဏခဏဘလို့ညှစ်သက်ရမယ်စဉ်းစားနေရလို့ပြောပြီးအဲ့လိုဆိုငါနဲ့ရန်သူဖြစ်သွားမယ်သူတို့နှစ်ယောက်ချရင်ဆန်ရှည်ကဆန်နီကိုအခါတသက်မှတစ်ခါလောက်တော့တတ်နိုင်ပါတယ်ကိုနကနိုးထလာပြီလို့ပြောနေတော့စစ်မှန်တဲ့နဂါလေးကောင်တွေကတကောင်ဖြစ်တဲ့ရေခဲနဂါမှရောက်လာပြီးသူကကိုနဂါအမပါအသားစီကိုဘသူကဖယ်လိုက်လဲဆိုတာကြောင့်ပိုင်းနေပြောတာအရဖြူကြီးအကြံကြောင့်ဖိပြတိုင်းပြည်ကကိုစလိုင်းတို့တိုင်းပြည်ကိုဖျက်ဆီးပစ်တယ်ပြီးတော့တိုက်ပွဲနေရာမှာကိုနဂါကအိတ်ဆက်နေပုံရပြီးတိုက်ပွဲရဲ့သွေးတွေကိုချိုးပြီးနိုးထလာတယ်ကိုနဂါနိုးထလာတာကနေဖိပြစစ်တပ်ကိုဖျက်ဆီးကိုစလိုင်းကလည်းစိုးရတဲ့ပျက်စီးမှုကနေလွတ်မြောက်ခဲ့တဲ့အဲ့တလိုပေါ်ဆိုပြီးပြပြတယ်နောက် theory ရတော့တယောက်ယောက်ကအဲ့အသားစီကိုဖျက်ဆီးပစ်လိုက်တာဖြစ်ပြီးပြောရရင်သူတို့တွေနဲ့ချင်းနိုင်တဲ့အစွမ်းရှိတယ်ဆိုတဲ့သဘောတရားဖြစ်ကကိုစလိုင်းတို့တွေးနေတာပါဒီလိုဆိုတေချာပေါက်ဘယ်သူလဲသိရမှာဖြစ်ကဖြူကြီးရဲ့ကြမ်းတတ်မှုလေလာရဲ့ထူရှားရဲ့လှုပ်ရှားမှုကိုစလိုင်းရဲ့မိတ်ဆက်ပြင်ဖြစ်သွားတဲ့အပိုင်းကိုနကပြန်ချင်လာတာဒါတွေအကုန်ဆက်ဆက်နေတယ်ဆိုရင်တော့ဝါလက်ပတ်ကအရန်ကိုစိတ်ဝင်စားစရာကောင်းနေပါပြီကိုနကဘာလို့ညင်နေရလဲကြည်ကိုင်းတော့အားနဲ့နေတဲ့အပြင်မတောင်းကျလို့ထူးဆန်းနေကတောင်းကျနေဆိုတာကသူ့အသက်ရှင်နေရတဲ့အကြောင်းရင်းမို့ပါဆန်ချီကလည်းကိုနကကိုအဖွဲ့ဝင်အနေနဲ့ထားချင်တာလှုပ်ရှင်တယ်လို့လို့ဆိုကထားပြန်တယ်မင်းရဲ့တကယ်ရည်မှန်းချက်ဖြစ်တဲ့ပြင်မတစ်ခုကိုစင်ခေါ်တာအလုပ်ဖြစ်လာလူသေးတဲ့အနောက်ချက်တွေဝင်သွားလို့တေဖို့စောင့်နေတဲ့ကလေးတွေကိုကလိုက်တဲ့သူရှိတယ်ငါခေါမလို့လုံနေတော့အဲ့ကောင်ကနိုင်ငံနှံ့ကကလေးတွေရှားကပါကစင်ခေါ်တာကိုစိတ်ဆိုးနေပုံပဲအမျိုးမျိုးတော့တိုင်းပြည်တွေကိုဖိအားပေးလိုက်နိုင်တော့တယ်ဒါကြောင့်ဒီစံသက်ချက်ကပြီးပြီးမင်းသားဆိုအဲ့အနောက်ချက်တွေကိုအတားလေးဖြတ်စီလို့ရရမှလားအဲ့ဒါကိုစလိုင်းအရန်နေစိတ်ဝင်စားသွားပြီးတစ်ချိန်လောက်တော့တွေ့ကျင်နေကြပါတယ်မင်းကိုတရင်နေပေးနေတယ်ဆိုတဲ့သူကဘာလို့လဲအင်ပါယာကလူအသေးစိတ်ငါမသိဘူးသူ့ကိုသူကုန်တယ်လို့တော့ခေါ်တယ်ရုံရလားတတိထားတော့တင်တော့ငါခွင့်မလို့ဘူးငါဥတီချက်မရသေးခင်အထိမသေးဘူးအဲ့ဥတီချက်ကအလောက်တောင်ရေးကြီးလားဒီလောကရဲ့အရာအလုံးထက်တောင်ခြေတန်းတင်တယ်ဝါလက်ပတ်မှာတွေ့မယ်ဆိုပြီးပြန်တယ်တတိထားတတ်လူကအရန်အားနေချက်ရှိနေတယ်လို့ဖြစ်နေလို့စုံစမ်းကြည့်ရမှာမေးတော့အကောင်ကစိတ်ဆိုးမှဆိုပြီးမလုပ်ဖို့ပြောကအကူညီတောင်းရင်ကူညီပေးလိုက်ရုံပဲလို့ပြောတယ်ဝါလက်ပတ်ကပြောစရာကောင်းမှမို့တမလာမေးတော့မောင်လေးလိုက်ရင်တော့တမျိုးမိစ္ဆာပင်တွေကို
စိတ်ဝင်စားတာမို့မလာတော့ဘူးလို့ပြောတယ်အရန်နေစိတ်ဝင်စားနေပြီရာစုနှစ်တည်းကြာရင်ဘတ်တက်ကလောက်ကလာလို့ခံစားရကဘာလက်ပတ်မှာကြီးမားတဲ့ပြောင်းလဲမှုတွေဖြစ်လာတော့မယ်ထင်တယ်ဆိုရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီကိုစလိုင်းကနတ်သမီးကိုအယုတ်တဲ့ထည့်ပေးလိုက်ပြီးအသေးလေးနောက်ဘာအရှုပ်တဲမှမရှိပဲလိုက်လို့ရအောင်လုပ်ပေးလိုက်ပါတယ်ဒီလိုလှုပ်လိုက်ခြင်းအဖြစ်နတ်သမီးကလွတ်လွတ်လပ်လပ်သွားလာလို့ရပြီးဒီတအုပ်တဲကနေတော့ထွက်လို့ရသွားမယ်ဆိုတဲ့သဘောပါကိုစလိုင်းကလည်းနတ်သမီးဝါလက်ပတ်ထဲမဝင်နိုင်တာတွေဘာတွေဖြစ်မှဆိုလို့လိုရမယ်ရလုပ်ပေးလိုက်တာပါဒီညနေဝါလက်ပတ်ရှိပြီးရှိသမျှအရာတွေဖြည့်ခြင်းမှုအချိန်ကြာလာပါပြီစောက်လျှော်ကြီးနဲ့ဝတ်တို့ကသူတို့ပလန်ကိုတင်ပြနေပြီးအနိုင်ရမယ်ဆိုပြီးယုံကြည်ချက်တွေတည်နေသူကတော့စောက်လျှော်ကြီးပါဖြူကြီးနန်းတော်ကိုပါဖျက်ဆီးမဲ့အကြောင်းတင်ပြနေပြီးစာကလေးနဲ့ဘာဖြူတို့ကအပ်သွားမှာပါပင်းပင်းကသူ့လည်းလိုက်ဖို့ခွင့်တောင်းနေပြီးစာကလေးနဲ့ဘာဖြူနှစ်ယောက်လုံးကလည်းစိတ်မပူပူနဲ့သူတို့ကာကွယ်ပေးမှဆိုပြီးကူပြောပေးတာကြောင့်လိုက်ခွင့်ရသွားပါတယ်ဝါလက်ပတ်စပြီးချင်းမှာပဲသူတို့အကြံစီကိုစမှဖြစ်ပြီးစာကလေးကလီလာကိုကိုးကွယ်သူတွေ100လောက်ပါဝင်နေကြောင်းပြောပြတယ်လီလာမှာလက်အောက်ငယ်သာမရှိတာမို့တစ်ဖက်သက်ကိုးကွယ်သူတွေလားလို့စဉ်းစားနေပြီး100ထဲမို့ကိစ္စမရှိပါဘူးဆိုပြီးပြောလိုက်တယ်ဖြူကြီးရဲ့တက်ခြိတက်လာနေပြီးအကြံစီတိုင်းတက်တွေကဝက်ရဲ့ထောင်ချောက်ထဲမှာညှားကိုခံထားရပါပြီစောက်ချောကြီးကမွေမကိုဒီစစ်ပွဲထဲမှာလက်ထောက်အဖြစ်ထားလိုက်ပြီးသူတို့3ယောက်ကိုရန်သူကောင်းဆောင်ကိုရှင်းဖို့တာဝန်ပေးဖို့တောင်းဆိုတာကြောင့်လက်ခံလိုက်ပါတယ်ရန်သူတွေထဲမှာလည်းအထင်သေးများတဲ့သူတွေပါဝင်နေတာကြောင့်မနိုင်ဘူးထင်ရင်ချက်ချင်းပြေးဖို့မှာလိုက်တယ်ထောင်ချောင်းမိသွားတဲ့သူတွေထဲကတိုက်ခိုက်ခြင်းစိတ်မရှိတဲ့လူတွေကိုအကျဉ်းသားအနေနဲ့ဖမ်းပြီးမြို့ကိုပြန်တိဆောက်တဲ့အချိန်ကျရင်သုံးမှမို့များလေကောင်းလေဆိုတာကြောင့်ဒီလောက်ထိတွေးထားပြီးအရန်ယုံကြည်မှုရှိနေတာဆိုပြီးအံ့ဩစွာကြည်နေပါတယ်ပြီးတော့ဝက်ကိုစားဖို့ပြောလိုက်ကဖနှောက်နဲ့ဆောင်ပြီးကျင်းနဲ့ကြောက်အောင်လုပ်လိုက်ပြီးပြန်နိုင်တဲ့အကောင်တွေကိုတော့စောက်ပေါ်ကြီးတို့ကရှင်းပါတယ်အောက်ကနေအပေါ်တက်လာတဲ့ကောင်တွေကိုလည်းရှက်တီးနေပြီးတိုက်ပွဲကတစ်ဖက်သက်ဆန်စွာအနိုင်ရရှိနေပါတယ်။ငွေမားတို့ကိုလည်းရန်သူကောင်းဆောင်တွေကိုအနိုင်တိုက်ဖို့အမိန့်ပေးလိုက်တယ်။ကြားဖြူမကိုစောက်ပေါ်ကြီးတို့ကကူပေးဖို့လိုက်ပေးပြီးဂရုံတို့ကတော့တိုက်ပွဲကိုအဝေးကနေလှမ်းကြည့်နေတယ်။ဂရုံဖြူကြီးရဲ့တက်ကအာနယ်လွန်းလို့ဒေါသတွေထွက်နေပြီးနောက်တစ်ကောင်ကဗျူဟာကောင်းလို့ပါဆိုပြီးရှင်းပြနေကကြားဖြူမတို့ကသူတို့စီလာနေပြီးမတိုက်ရှင်ပင်မဲ့လိုက်တိုက်ရင်တော့ဘယ်တက်နိုင်မလဲချရတာပေါ့ဆိုပြီးပြောတယ်။အောင်နက်ကလည်းသူ့ကိုဂျင်းထည့်သွားတဲ့နှစ်ကောင်ကိုတတ်မှဆိုပြီးကျင်းကတိုက်လိုက်ပြီးရှောင်းလိုက်ချိန်အနောက်ကနေဝက်ရောက်လာပြီးခုတ်တယ်ဝတ်တုတ်ကလည်းလွန်းထက်အောင်ပြန်ထိုးပြီးစောက်ကြောကြီးစီကကူဖို့အမိန်ပေးခံရတာနဲ့လာတာသူကိုမယ်ဆိုပြီးပြောတယ်တစ်ဖက်မှာတော့ရေခဲသားကိုလာတင်ပြနေပြီးချုံသွားပြီးမို့အသက်ရှင်လဲပြန်လဲအသက်ခံရမယ်အပြင်သေပြီးရင်လဲထိန်ချုပ်ခံရမယ်ရုပ်သိမ်းမဖြစ်ချင်တာကြောင့်အကြံနေထုတ်နေပြီးသူကဌာနချုပ်ပြန်ပြီးသေသွားတဲ့လူတွေကိုပြန်ဆင့်ခေါ်နိုင်တဲ့ဘဲကိုတောက်ခေါ်မှာဖို့ဒီမှာထိန်းထားဖို့ပြောပြီးထွက်သွားတယ်သူအသက်ရှင်ရအောင်တခြားမိစ္ဆာဘီရင်နေဖြစ်ဖြစ်ကတ်မယ်ဆိုပြီးတယ်လီဖုန်းနဲ့သွားဖို့လုပ်ပေမဲ့မရတာကြောင့်တဲပြန်လာတော့အထက်ကကောင်တွေကအတီးခံနေရပြီးပါပြီလက်ချက်ကတော့ငွေမဖြစ်ကနှစ်ယောက်သားစကားနဲ့များလိုက်ကြပြီးတိုက်ခိုက်ကြတယ်ဖိုဘဲရဲ့လက်အောက်ငယ်သားတွေအလစ်တိုက်ပေမဲ့ကြာရုပ်ဖြစ်အောင်ပြောင်းလိုက်ချိန်အနောက်ကနေအလစ်တိုက်ဖို့ထိကန်နေနှကောင်ကြီးကကာပေးလိုက်ပါတယ်သူလည်းစောက်ချောကြီးအမိန်နဲ့အရေးထဲကနေလိုက်လာတာဖြစ်ပြီးဟိုနွားတိုက်ခိုက်တာကြောင့်နှကောင်ကြီးကလည်းပြန်တိုက်လိုက်ပြီးရှည်ဖြတ်လိုက်တာကြောင့်ရေခဲသားနဲ့ထပ်တူကြတဲ့စွမ်းအားလားဆိုပြီးအော်နေပါတယ်နှကောင်ကြီးကလည်းသူမနိုင်တာမို့တိုင်ပတ်နေပြီးနောက်ကကောင်တွေကိုပြောနေတော့ခုတ်တာကိုခြောက်လိုက်နိုင်လို့ဟိုနောက်ကထပ်ပြီးအော်နေပြန်ပါတယ်ပြီးတော့မွေမကိုတယောက်ချင်းတိုက်ပွဲမှာအကူညီခေါ်လို့လုံးဝနှင်းကျသွားတာပဲဆိုတာကြောင့်နှာခေါင်းကြီးလို့လွတ်လန်းရသွားလို့ပြောတော့ကဒိုင်းလုတ်ပေးမယ်ဆိုပြီးကောင်းကောင်းတိုက်ခိုက်ကြဆိုကလက်သွားတယ်ရေခဲသားနဲ့ငွေမားတို့လည်းတိုက်ခိုက်ဖို့ပြင်နေကြရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီမှောက်နေကြပြီစောက်ပေါ်ကြီးနဲ့တီးနေကတစ်ဖက်မှာလည်းကြားပြူမာကအရေးနေနေပါတယ်ကတုံးအတွက်တော့ကြားပြူမာကအသာလေးဖြစ်နေပြီးစကားပညာပြောနေကြကတစ်ဖက်မှာစောက်ပေါ်ကြီးကတော့နိုင်သွားပါပြီသူတို့3ယောက်ပဲကြံတော့ပြီးအရှင်းရှင်းနှမီတွေမိတ်ဆက်တဲ့ကတုံးကငကားကိုကိုးကွယ်ယုံကြည်တဲ့သူဖြစ်ကသူ့ကိုလူသားဖြစ်ပြီးပါလို့တမန်နေရလဲကိုးကွယ်သူတွေကလူသားတွေမဟုတ်ဘူးမလားမေးတော့သူကစောက်ပေါ်ကြီးလိုမျိုးစင်ကဲထားတဲ့မျိုးနဲ့ဖြစ်ပြီးစင်ကဲပြောင်းလဲလာတာမဟုတ်ပဲငကားကလူနဲ့ပေါင်းဖက်ပြီးမူဖွားလာတာပါဒါပေမဲ့ပင်ကိုကတော့အတူတူဖြစ်ကတာမန်ပုံစံကိုပြန်ပြောင်းနိုင်တာကလည်းအနှဲငယ်ပဲရှိပါတယ်သူလက်အောက်သားတွေကလည်းငကားကိုပိုင်ဆိုင်မှုဖြစ်နိုင်ကြပဲလူသားတွေနဲ့ကွဲပြားမှုမရှိဘူးဆိုရင်လည်းမှန်ပါတယ်ဒါပေမဲ့အစွမ်းကိုတော့အမွေဆက်ခံထားပါတယ်လေ့ကျင့်ပြီးရလာတဲ့တမန်မှုလားဘာလားသိကျင်လို့မေးတာဖြစ်ပြီးလူသားနဲ့မကွဲပြားဘူးလဲပြောတာကြောင့်အဲ့ဒီစူးစမ်းမှုကိုလေးစားတာပါတမန်မှုဆိုတာမွေတဲ့ကပိုင်ဆိုင်တာနဲ့လေ့ကျင့်ရတာရှိပြီးအားနေတဲ့ဆိုတာကမွေတဲ့ကအစွမ်းကိုအားကိုးလုံးလုံးဖြစ်ပါတယ်ဒါကြောင့်အစွမ်းကိုရှေ့ခံပြီးပဲသူတို့အစွမ်းကိုတတ်မှတ်ကြတယ်ကြားပြူမှလည်းစူးစမ်းရင်အစွမ်းနေပို့တိုးလာနိုင်တယ်ဆိုတာကိုသဘောပေါက်သွားပြီးနောက်တူဝမ်းချကြပါတယ်တစ်ဖက်မှာလည်းမွေမားတို့ချနေကြပြီးလက်ရည်တူနေကြကကိုနွားကကိုပွားခွဲလိုက်တယ်မွေမားကလည်းပုံပြောင်းလိုက်ပြီးလာတိုက်တယ်ကိုနွားရဲ့တပည့်တွေကိုကြောက်ရွံ့လုပ်လိုက်တယ်
အညက်ခံရင်မတက်ဘူးဆိုတာကိုအာနဲ့နဲ့ခြောက်လိုက်တာကြောင့်အကြီးတစ်ချက်နဲ့ကိုပါပေးထားတဲ့ဟာကွဲသားကမိုးကြိုးပါပြစ်ခံလိုက်ရပါသေးတယ်လုံးဝမလုံနိုင်တော့တဲ့အခြေအနေမျိုးအညက်ခံနေတော့ဖြူကြီးကထိန်ချုံလိုက်ပြီးဘာမှမသိတဲ့ဟာကိုပါဇက်ထဲထည့်လိုက်တယ်ဘေးနာကကောင်းတွေကိုလည်းဖန်းကစားပလိုက်ပြီးကာလာဘူတီပုံစံပြောင်းသွားပါတယ်။ကရုံကလည်းတူဝမ်းချတာကိုအตาရဖြစ်နေပြီးကာလာဘူတီကိုတတိထားမိသွားပြီးအားလုံးကိုနှုတ်ခိုင်းကကုသဖို့လုပ်ခိုင်းလိုက်တယ်။ဒီကာလာဘူတီကအစစ်မဟုတ်ပဲအစွမ်းတဝက်တစ်ပြက်ပါမတည်ငြိမ်တဲ့ပုံမှုထားထားလိုက်ရင်တရက်လောက်မတိုက်ပဲရှင်းပြနိုင်ပါတယ်။ဒါပေမဲ့ဒီနေရာကစစ်ပွဲဖြစ်တာမို့တစ်ခုခုမှသွားရင်သူတစ်ခုခုစီပြောင်းလဲသွားနိုင်ပါတယ်။အဲ့ဒါကြောင့်ကာလာဘူတီကိုအစာနယ်နဲ့ပဲကျွေးတာကောင်းပါတယ်။ကုသပေးနေပြီးငွေမှတီးကြည့်ပေမဲ့မရပါဘူး။ကရုံနဲ့စောက်ပေါ်ကြီးတို့ကလည်းတိုက်ခိုက်ဖို့ပူပေါင်းလိုက်ကြတယ်။ဒီလိုရသူတွေကိုပြေးနိုင်အောင်ကူပေးဖို့လိုက်နေတော့စောက်ချောကြီးရောက်လာပြီးခုတ်ပလိုက်ကပြတ်သွားပြီးအနက်ရောက်မီတောက်ကပြန်ကောင်းလာမှာကိုတိုက်စားနေပါတယ်အထာကြကြနဲ့တစ်ချက်တည်းအစားဖြောက်လိုက်တာကြောင့်မွေမမျက်လုံးပြူသွားတယ်သူ့မှာချင်းစရာရှိလို့တူကောင်းဆောင်အနေနဲ့အကုန်လုံးအမိတ်ပြုတ်ပြုတ်ပြောနေတော့ကရုံလို့ရောက်လာပြီးချွေးတစ်စက်တောင်ထွက်ပဲတီးလိုက်လို့အံ့ဩနေပါတယ်စောက်ချောကြီးရောက်လာပြီးတီးဖို့လုပ်နေတော့ဝင်ရှင်းပြနေပြီးဘသူပိုစွန်းလဲချင်ဖို့လုပ်နေရကြောင်းပြဿနာတွေတက်မယ်ဆိုပြီးဝင်တာလိုက်ကြမှပြီးသွားတယ်ဝါတုတ်တို့ကလည်းအကုတ်ကြီးတွေဖြစ်ကုန်လို့ဖြူကြီးကိုပြောနေပြီးအောင်နှက်တို့လည်းအားကုန်နေကြပါပြီအောင်နှက်ကလည်းအချင်းဆွဲရရင်တခြားသူတွေရောက်လာရင်ပြီးပြီဆိုပြီးထပ်တီးနေပေမဲ့သူပဲအလော်ခံရကမှောက်သွားပြီးဝါတုတ်တိုက်ချက်ကိုဝက်ကဝင်ပြီးခံပေးလိုက်တယ်ပြီးတော့မင်းတို့ကိုရှင်းဖို့အလုပ်ပေးထားတာမှမရှိဘူးဆိုကလစ်သွားတယ်စောက်ကျော်ကြီးစီဝါတုတ်တို့ထွက်သွားတဲ့အကြောင်းကိုလမ်းတင်ပြတယ်အောင်နှက်ကိုကဲပြီးရန်သူဟာကွက်ကိုတီးလိုက်ရတယ်မလားကျေးဇူးတင်ရမယ်သူတို့အစွမ်းနဲ့လှုပ်ဝက်ချက်ကိုကိုစလိုင်းကစစ်ဆေးပြီးလောကကြီးစီတင်ပြခံရလိမ့်မယ်ဝက်ကလည်းနောက်ကနိုင်စေရမယ်ဆိုရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီဆောက်ချောကြီးတို့ဖြူကြီးတက်နဲ့တိုက်နေကြတဲ့အချိန်မှာကိုစလိုင်းတို့ကအလက်ပုတ်ကိုသွားဖို့အတွက်ပြင်ဆင်နေပါတယ်ဟေးကွေးမရှိရတော့အရန်ခန့်တာပဲခွေးရှိတဲ့ကောင်တွေနဲ့ကွာပါအဲ့ဒါကြောင့်စော်မရတာဟဲဟဲဟဲဟုတ်လားဒီကောင်တွေဘာလို့သုံးမရတဲ့ဟာကြီးတက်ထားလဲမသိဘူးရောင်းစားလိုက်အေးနေအောင်ပင့်လည်းတွားအောင်မယ်ဆိုပြီးထွက်သွားလိုက်တယ်မိစ္ဆာပြင်က10ယောက်ရှိပြီး6ယောက်ကိုတော့သူတိထားပြီးကျန်တဲ့4ယောက်ကိုမသိလို့ကိုနကားကိုမေးနေပါတယ်ဖုတ်ဆုံးမှာလူတန်ကြီးစန်နီနဲ့ဒီနိုဆိုတဲ့အသေးလေးထက်တောင်တောက်ပြင်းသူအလီလိုက်ရတာကြိုက်တဲ့သူတို့ဆိုပြီးပြပြတယ်ပြောနေတော့စန်နီရဲ့အစီကံရောက်လာပြီးသူမကမျက်မှန်နဲ့လွှမ်းမိုးမှုကတ်စစင်ရှိကလိုက်သွားကြတယ်ပင်းတို့ကလည်းဖြူကြီးရဲတိုက်စီသွားနေပြီးညူတွေကြောင့်မော်ဆွမ်းထောက်လန်းလိုက်စွမ်းပိတ်ခံရလို့တိုင်ပတ်နေကြတယ်ထောင်ချောင်းမိသွားပြီးအယိုးကြောက်တွေအများကြီးပိုင်းနိုင်ခံလာရပါတယ်အကြားထဲမှာဖြူကြီးရဲ့လက်ငါးချောင်းနဲ့ကလက်ညှိုးဖြစ်တဲ့အယိုးကြောက်ထွက်လာပါတယ်အယိုးကြောက်ကိုတိုင်းမှာထွက်လို့ရမှာမို့တိုက်ခိုက်ဖို့လုပ်ကဘာဖြူတိုက်ချက်ကိုအယိုးကြောက်ဓာသမားကကာလိုက်ပြီးတိုက်ခိုက်နေကစာကလေးကတော့နဂါးနဲ့ပါသူ့ရှင်မြင်နေတဲ့တစားစီဖြတ်လိုက်ပေမဲ့ပြန်ရှင်လာပါတယ်အနဂါးနဲ့စိတ်ဝိညာဉ်ကအယိုးကြောက်ထဲမှာရှိတာမို့နဂါးကိုသာထိန်ခိုင်းထားပြီးသူမကတော့အယိုးကြောက်နဲ့တိုက်ပါမယ်အယိုးကြောက်တွေနဲ့ဝိုင်းတိုက်ခိုင်းလိုက်ပြီးအဲ့အချိန်မှာပဲနှုတ်ပြမားတို့ရဲ့အစွမ်းတွေထုတ်သုံးလိုက်တာကြောင့်ပျောက်ကုန်ကြတယ်ငါ့ကိုနိုင်ရင်မင်းလို့ခြင်းတလို့နာခံမယ်ငါတို့ကဖြူကြီးပြတ်သုံးတာလို့ကျင်တာမနောက်ချက်ရင်အသက်ရှင်ခွင့်ပေးမယ်မဖြစ်နိုင်ဘူးထင်တယ်နင်သာဆိုအရှုံနောင်လာတဲ့စပယ်ထဲကနေလွတ်နိုင်မယ်ထင်ခဲ့တာငါအသွေးမှားသားတဲ့ပုံပဲလွတ်မဲ့ဆိုအစတဲကလှုပ်ပြီးလွယ်လွယ်ပြောတတ်တာပဲနင့်ကိုတီးမှပဲရတော့မယ်နှုတ်ပြားမှသေစမ်းကာလိုက်ပြီးနောက်ထပ်ထက်တိုက်ခိုက်တာကိုမြင်းမြတ်မော်စွမ်းသုံးပြီးဖျက်ပလိုက်လို့မကောင်းဆိုးကမြင်းမြတ်မော်စွမ်းဘာလို့သုံးနိုင်တာလဲဆိုပြီးအံ့ဩနေပါတယ်ပင်းကလည်းရှင်းပြလိုက်ပြီးသူကဖះเจ้าကမြင်းမြတ်ဆုံးသူတွေစီကစပေါက်ခံရပြီးဖះသခင်ကိုယုံကြည်မှုပျောက်သွားခဲ့တယ်ဒီလိုပြောင်းသွားရင်မြင်းမြတ်စွမ်းအောင်သုံးနိုင်ဘူးလို့ထင်နေခဲ့တာမဟုတ်ဘူးဆိုတာကိုသိသွားခဲ့ပါတယ်ပြီးတော့မြင့်မြတ်စွာအားသုံးလိုက်ပြီးသူ့ကိုမျက်လုံးပွင့်အောင်လုပ်ပေးလို့ကျေးဇူးတင်နေကမိစ္ဆာပြင်ကာစာကသူ့ကိုဒီမှာချုပ်ထားပြီးအကျဉ်းစာကိုမဖြတ်နိုင်လို့သူတောင်းပန်မိမဲ့သူနဲ့အတူတူခေါ်သွားရလိမ့်မယ်ဆိုပြီးအပြီးတက်လိုက်တယ်ပင်းကလည်းအယိုးကောင်းစွမ်းကိုကြံရေးဆွဲနေကအယိုးကောင်းကိုလွတ်အောင်လုပ်ပေးလိုက်တယ်အဲ့ဒါကြောင့်အယိုးကြောက်တွေအကုန်ပြောက်သွားပြီးဖြူကြီးနန်းတော်သွားဖို့လုပ်နေတော့အယိုးကောင်းတွေထားလာတယ်ဒါပေမဲ့တိုက်ခိုက်ရှင်စိတ်တော့မရှိတော့ပါဘူးပင်းမော်စွမ်းနဲ့သူတို့တွေကျင်းစာကနေလွတ်မြောက်ခဲ့ပြီးမပြောက်ွယ်ပဲအသက်ရှင်နေသေးတာကကန်တရားအရာပဲနေမှာပါပြီးတော့ပင်းယုံကြည်တဲ့ကိုစလိုက်နဲ့မိတ်ဆက်ခိုင်းပြီးတစ်လွင်နဲ့ဖះသခင်အဖြစ်ကိုကွယ်ခြင်းလို့ပါတဘောတူလိုက်ပြီးရဲတိုက်သွားဖို့လုပ်နေတာကြောင့်လမ်းပြမယ်ဆိုပြီးခေါ်သွားတယ်တစ်ဖက်မှာလည်းဝါလက်ပတ်ထဲမှာဝင်ထားလိုက်ပြီးစန်နီတောက်ရဲအနေရှိတာကိုသတိထားမိနေပါတယ်ပြီးတော့လူတန်ကြီးရောက်လာပြီးဖုတ်ဆုပ်လဲရောက်လာကဒီအစီကံကမှမိစ္ဆာပြင်အစ်စ်ပါဒီနိုလည်းရောက်လာပြီးအသေးလေးကဒီနိုကိုသူ့ရဲ့အစီကံအယုံမနဲ့နတ်သမီးကိုကြွားနေပါတယ်ဖရေးလည်းရောက်လာပြီးရှင်သိကောင်းကိုကာကြီးလို့ထင်နေပေမဲ့မဟုတ်တော့ဘူးဆိုပြီးပယ်ချလိုက်ပါတယ်ရဲဦးမပါတော့ငန်းလိုက်သေးတဲ့ခွေပြက်ကောင်မှာစန်ရှီရောက်လာပြီးစကားလာပြောကချီနဲ့တူလို့လာကြည့်တာဖြစ်ပြီးချီအကြောင်းပြောနေပြီးကိုစလိုက်တစ်ချက်လောက်ထိုးခြင်းနဲ့ဆိုတာကြောင့်သူကချီကိုကိုယ်တိုင်ဘဝရေးချယ်ဖို့ပေးခဲ့ပြီးသူမက
လူသားအနေနဲ့နေထိုင်ဖို့လူလာခဲ့ကမော်ဂီကိုလမ်းခွဲတဲ့အနေနဲ့ပေးခဲ့တာအထိုးခံရမယ့်အကြောင်းမရှိဘူးလို့ပြောတယ်ပြီးတော့ကိုစလိုင်းကိုစိတ်ဝင်စားလို့ပြောချင်တာရှိရင်သူ့နန်းတော်ကိုလာဖို့ဖိတ်နေပြီးကိုစလိုင်းကလည်းလက်ခံပြီးဖိတ်စာဖြစ်ပို့လိုက်ဖို့ပြောတယ်အေးမင်းတီကအသက်ရှင်လည်းပြန်ထွက်နိုင်ရင်ပေါ့ဖြူကြီးတို့ရောက်လာပြီးလေလာကိုဘာမှမဆိုင်ပဲထိုးလိုက်တာကြောင့်ငါတငယ်ချင်းကိုထိုးထားတာအေးစစ်တရားမှမတင်နဲ့တက်ရောက်သူတွေဖြစ်တဲ့ဆန်နီအသေးလေးလေလာလူတန်ကြီးဖုတ်ကြီးဒီနိုဖရေဖြူကြီးဆန်ရှင်နဲ့ကိုစလိုင်းတို့နာမည်တွေကိုမိတ်ဆက်ပေးနေပါတယ်ဖြူကြီးကသူ့ရဲ့ခေါ်ဆိုမှုကိုတက်ရောက်ပေးလို့ကျေးဇူးတင်ကြောင်းပြောနေပြီးနောက်ပွဲတော်ကိုစတင်လိုက်ပါတယ်ပြီးတော့သူ့ရဲ့လှုပ်ဆက်တွေကိုရှယ်တင်ပြနေပြီးသူ့ကိုအချက်လက်တွေစုပေးတဲ့စိန်စိန်ကတေသွားလို့သူကလက်စားရှိတာပါဆိုပြီးအကယ်ဒမီရှော့တွေကိုရှယ်ပလန်နဲ့လုပ်နေပါတယ်ထပ်ပြီးတော့သူ့ရဲ့လှုပ်ဆက်တွေဖြစ်တဲ့ဘလာဘလာဘလာညာညာညာတွေချောက်ပြောပြီးတော့ကိုစလိုင်းကမိစ္ဆာပြင်းတွေကိုနာမည်ဖြတ်တဲ့တောက်ယူမှုအပြစ်ပေးတတ်တယ်ထင်တယ်လို့ပြောရင်း6တင်ချက်ပြီးသွားပါတယ်ကိုစလိုင်းကလည်းစိမ့်စိမ့်အသက်ရှင်နေသေးကြောင်းနဲ့တခြားသောတပ်တွေတွေကိုပြတယ်အဲ့ထဲမှာအဲ့ဒီလူဆိုတာပါနေရကြောင်းဟီနာတာနဲ့သူနဲ့တိုင်းအောင်လုပ်ပြီးတဲ့တယောက်ကဖြူကြီးကလည်းထိန်ချုံနေတာပါလန်ကျုပ်တွေလို့ပြောနေပြီးကိုစလိုင်းကလည်းခြေပြင်းနေကဖြူကြီးကလန်ကျုပ်တွေထပ်ပြီးပြောပါတယ်ဒီကောင်ကိုလွတ်ထားရင်သူတို့ရဲ့မိစ္ဆာပြင်းရဲ့အဆင့်တန်းတွေကျသွားနိုင်တာမို့တပြစ်ဖို့တောင်းဆိုနေတယ်ဒါပေမဲ့တပ်တွေမရှိပဲအသွေးတွေကိုပြောပြနေတယ်လို့ဖြစ်နေတာမို့ဘယ်သူမှတော့လက်မခံပါဘူးဖြူကြီးလက်ချက်နဲ့ကာလာဘူးတီကိုပြန်ရှင်းအောင်လုပ်တာကိုအောင်နက်ကတက်တည်လိုက်ပေးနိုင်ကြောင်းနဲ့အခုဗီဒီယိုကအမှန်ဖြစ်ပြီးဒါကမှန်ကန်တဲ့တက်တည်ဆိုတာမျိုးဖြစ်ကသူ6ပြောနေရလို့ထင်ရင်လည်းသိလိုက်လို့ပြောတယ်ဖြူကြီးကတခြားလူတွေကိုလည်းဆွဲနေပေမဲ့ဘယ်သူမှတော့အဖမ်းမလုပ်ကြပါဘူးကိုစလိုင်းကတော့တောင်းကျမ်းနေပြီးစကားပြောနေရင်သူ့စိတ်ကိုထင်းချုပ်ဖို့လုပ်ခဲ့တာကလကားပဲလို့ပြောကဒီမှာဒီလိုလုံးလို့ရလားမေးတော့အန်ကယ်ကတော့နိုးပါလို့စန်နီကပြောတယ်ဒီမှာညံ့နာလိုက်တာတွေပါတယ်မရှိလို့ကိုယ့်ရဲ့စကားနဲ့ပဲပြောဖို့လက်ခံထားတယ်ငါ့ကိုမကြိုက်ရင်ငါနဲ့မင်းနဲ့ပြဿနာပဲငါပြောနေနိုင်တဲ့တိုင်းပြည်ကိုဖန်တီးခြင်းအောင်တင်အဲ့လိုလုပ်ဖို့ကလည်းလူသားတွေရဲ့အကူအညီလိုတယ်ဒါကြောင့်လူသားတွေကိုကာကွယ်ပေးဖို့ဆုံးဖြတ်ခဲ့တာဒါကိုနှောက်ယှက်တဲ့လူကလူသားဖြစ်ဖြစ်မိစ္ဆာပြင်ဖြစ်ဖြစ်ပိုလီဖျားကြောင်ဖြစ်ဖြစ်စော်ပြစ်ကောင်ဖြစ်ဖြစ်အကုန်လုံး9ရန်သူပဲမင်းလို့ပေါ့စန်နီကဖြူကြီးကိုကိုယ်စွမ်းနဲ့အနိုင်တိုက်ခိုင်းလိုက်ပြီးမိစ္ဆာပြင်ဖြစ်နာမည်ယူဖို့စိတ်ကိုရှိလားအေးဒီမှာတပ်တွေကလည်းရှိတာမို့ငါတို့ရှိမှဖြူကြီးကိုနိုင်ရင်မိစ္ဆာပြင်ဖြစ်နာမည်ခံမှုခွင့်ပြုပေးမယ်ဖြူကြီးကိုနိုင်အောင်နဲ့အကုန်ရှင်းနိုင်ပါပြီဖြူကြီးလေလာကိုခေါ်လိုက်ပြီးလေလာကကိုစိတ်နဲ့ဖြူကြီးကိုကူညီမယ်ဆိုရင်တော့စန်နီကလည်းမတားပါဘူးလေလာကိုကယ်ပေးမယ်လို့တွေးနေပြီးသူကလေလာကိုစိတ်သိမ်းချုပ်ခံနေရတာကနေကယ်ပေးမှာမင်းလူကောင်ကငါလုံးလိုက်ရင်အားနေတဲ့သူကိုအနိုင်ကျင့်အောင်ရောက်မယ်လေကွာအဲ့တော့ငါလက်အောက်ငယ်သားလောက်ဆိုအတော်ပဲအကိမ့်မှာဘာမှပြောညမပြောနဲ့ဖြူကြီးကိုအသက်ကုန်တီးပေးလိုက်တယ်ကိုပြန်ကူးလိုက်ပြီးတိုက်ပွဲစပါပြီဒီကွေးကလက်ငါးချောင်းတွေကတကောင်မှာပြင်ဆင်လိုက်ကြပြီးစန်နီကအကာအကွယ်လောက်ကကွင်းကိုရှယ်ပေးလိုက်ပါတယ်လေလာပြေးထိုးတာကိုအစွမ်းကုန်သုံးပြီးရှောင်လိုက်ပင်မဲ့နည်းနည်းထိသွားကတခြားတစ်ဖက်မှာလည်းတိုက်ခိုက်နေကြပါတယ်ကိုစလိုင်းကလည်းလေလာကိုလွတ်အောင်လုပ်ပေးမှမို့ရပါကူညီနဲ့စစ်ဆေးနေပြီးတိုက်ခိုက်တာတွေကိုပဲရှောင်နေပါတယ်အယုံမကလည်းသူလည်းတိုက်ခိုက်ချင်တယ်ဆိုတာကြောင့်အသေးလေးပြောပေးပင်မဲ့မရပါဘူးစန်နီကလည်းမင်းရဲ့ဆောင်းလျှောက်ကဘသူ့ကိုတစ္ဆာခံထားတာလဲတရားယောက်ကကာကွယ်ပေးဖို့ကြိုးစားနေပုံပေါ်ပေမဲ့ဒီတယောက်ကတော့မဟုတ်ဘူးဆိုတာကြောင့်အယုံမကရှင်းပြလိုက်ပြီးအကြမှာရသွားတယ်ဒါပြီးရင်တော့အသေးလေးကိုပဲတစ္ဆာဆောင်တီးဖို့ပြောလိုက်ပြီးသူကလည်းဟုတ်ကဲ့လို့ပြောတယ်ကိုစလိုင်းမှာသူ့ထက်ကျန်တဲ့အဆောင်ကြောင့်ရှိပြီးသူကလေးလာရတာကြိုက်လို့အသေးလေးနဲ့နေပြီးလေးလာရတာကအိမ်မက်တစ်ခုလိုပဲလို့ပြပြတယ်အယုံမရဲ့မျိုးနယ်ကိုမေးလိုက်ပြီးအကြီးအတွက်နေတဲ့မျိုးနယ်ဖြစ်ကအမျိုးနယ်ကကိုယ်တဘောနဲ့ကိုလှုပ်တက်ပြီးစိတ်ဝင်စားစရာတွေနဲ့ပြင်းနေနေတာပါအဲ့လိုမင်းကကိုထက်တာတဲ့လူရှိနေတဲ့ရလားလို့မေးလိုက်ပြီးဟုတ်တယ်လို့ပြောကသွားခွင့်ပေးလိုက်တယ်မျက်မဲလူကောင်ကကိုစလိုင်းလက်အောက်ခံလှုပ်ထားလို့ဒီစလိုင်းကအတော်လေးစိတ်ဝင်စားဖို့ကောင်းလိုက်မှဖြစ်ချင်းမင်းနဲ့မီကိုမှတ်ထားလိုက်မယ်ကိုစလိုင်းလည်းတိုက်ခိုက်ချက်တွေကိုချောင်းနေပြီးအကိမ့်မလည်းချနေကအယုံမရောက်လာလို့အကိမ့်မကိုကူခိုင်းလိုက်တယ်ရပါနဲ့လေလာကိုစစ်ကြည့်ပေမဲ့ထိန်းချုပ်ထားတယ်စပယ်မတွေ့ဘူးဆိုတာကြောင့်စိတ်ပြတ်သွားတယ်ဖြူကြီးလို့ကောင်ရဲ့စပယ်ကိုတော့မဖတ်နိုင်လို့သုံးစားများတဲ့ level တော့မဟုတ်တော့ဘူးလို့ပြောလိုက်လို့ရပါစိတ်ကောက်သွားပါတယ်ပြီးတော့ဘာလို့ရမလဲတိုင်ပတ်နေတော့စွမ်းအင်တွေကိုဘာလာလာစားနဲ့စုပ်ယူဖို့အကြံပေးလိုက်ပြီးစွမ်းအင်တွေစုပ်ယူနေကကိုင်မောက်ခါနီရပါကထောင်ကြောက်လို့သတိပေးလိုက်ကအထိုးခံရကနေကိုနကရောက်လာကအတုတ်ခံလိုက်ရလို့အသေးအော်နေပါတယ်ကိုစလိုင်းလည်းအံ့ဩသွားရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီကိုနကဘာလို့မခေါ်ပဲရောက်လာရတယ်လဲဆိုတော့သူဖတ်နေတဲ့မန်ကကောင်းကင်ရောက်မှအသိမရှိတော့လို့လာတောင်းတာဖြစ်ပါတယ်လေလာနဲ့ခဏရှပေးရင်ပေးမယ်လို့ပြောလိုက်ပြီးလေလာကသူ့အကိုရဲ့တအူးတဲသောသမီးဖြစ်ကခုမှသူတို့နှစ်ယောက်ကတွေ့ဘူးတာပါပြီးတော့ဖြူကြီးစီမှာထိန်းချုပ်ခံရလို့မထိခိုက်အောင်လုပ်ဖို့မှာပြီးလစ်သွားတယ်မြေခွေးစီမှာတော့ဟိုဘက်မြေခွေးကကယ်ပေးဖို့အကူညီတောင်းနေရကြောင်းကိုစလိုင်းကကယ်ပေးလိုက်ပြီးမြေခွေးကိုကာကွယ်ပေးလိုက်ဆိုပြီးထားခဲ့တယ်အယုံမကလည်းဟိုဘက်ကအယုတ်ကိုတစားစီလုပ်လိုက်ပြီးကိုစလိုင်းကိုလက်ဆောင်ပေးဖို့လုပ်နေတာပါဘာကြောင့်လဲဆိုတော့သူနဲ့အသေးလေးကိုစော်ပြစ်ကောင်တောင်းကြီးမှာနေရာတစ်ခုပေးဖို့အတွက်ပါအသေးလေးကဟုတ်ပေမဲ့မင်းကောဘာအတွက်လဲဟာစောနာကစန်နီစီမှာကိုစလိုင်းကိုကူညီပေးပြီးရင်အသေးလေးကိုပဲကြုံပြမယ်ဆိုပြီးဂရီပေးခဲ့တယ်အသေးလေးသာပြောင်းလိုက်ရင်သူလည်းလိုက်လာမယ်အဲ့လိုသာဆိုအသေးလေးကိုဖြတ်ပြီးကိုစလိုင်းကိုအထောက်ကိုဖြစ်ပေးနိုင်တာပဲလေမင်းကအသေးလေးနဲ့ပို့ပြီးတူလာသလိုပဲရှီကျွေးလို့ကျေးဇူးတင်ပါရဲ့စင့်
မဟုတ်ဘူးဟာစဉ်းစားပေးမဲ့လို့ပြောလိုက်ပြီးကိုနဂါတို့လည်းတိုက်နေကြကဖြူကြီးလည်းမောနေပါပြီအကောင်တွေနဲ့တိုက်ခိုက်ပေမဲ့တစ်ချက်တည်းလက်ကုန်ပြီးသူ့အကောင်တွေပြန်မချင်းလာလို့တိုင်ပတ်နေတော့အကိမ့်မတာကစိတ်ပိုင်းဆိုင်ရာကိုပါဖျက်ဆီးပြစ်နိုင်ပါတယ်ဟီနာတာရဲ့ဓာတ်ကိုအခြေခံပြီးသူ့လူတွေလှုပ်ပေးထားတာလို့ကိုစလိုင်းကရှင်းပြတယ်ပြီးတော့မိစ္ဆာပြင်ကိုတော့ထိန်းချုပ်နိုင်တဲ့အကြမ်းစားစပယ်ကိုတုံးလိုက်ပေမဲ့ဟိုကရတော့မရပဲအသာလေးဖြစ်စီပစ်လိုက်တယ်ဖြူကြီးတင်းနေပြီးပုံပြောင်းလိုက်ပါတယ်တက်ပြစ်မဲ့လို့ချင်းကညနေဖုံဝေးလိုက်ပြီးစွန်အားတွေပါတက်လာပါတယ်တိုက်ခိုက်ပေမဲ့သူပဲရှက်ပလန်နဲ့အတီးခံနေရကမောက်သွားပါပြီလေးလာကိုတိုက်ခိုက်ဖို့အမိတ်ပေးနေပြီးကြီးလိုက်တော့ကိုနဂါကိုဒီကောင်ကဘသူလဲဟာလို့အံ့ဩစွာမင်းနေပြီးသူ့တငယ်ချင်းကိုနဂါလို့ပြပြတယ်ကိုနဂါမန်ကားရဲ့ဖက်လွန်ပြီးကိုကူရဲ့ကာမိုင်ဟာမိုင်နေပါတုံးနေပါသေးတယ်ဖရေးကိုလည်းအကူညီတောင်းပေမဲ့မရလို့လေးလာကိုအကုန်တတ်ဖို့အမိတ်ပေးပေမဲ့ဘာလို့အဲ့လိုလုပ်ရမှာလဲဆိုတာကြောင့်ကြောင်ပြောသွားတယ်ကိုစလိုင်းကိုအယူလိုလိုက်နိုင်လို့သူကပြောနေပြီးအစတည်းကထိန်းချုပ်ခံမနေရပါဘူးဒါကိုကိုနဂါနဲ့ရပါလည်းသိပါတယ်တခြားလူတွေလည်းအံ့ဩကုန်ပါတယ်ဖြူကြီးတအားနဲ့အော်နီကအလူစီကရတဲ့ထိန်းချုပ်တဲ့ဟာနဲ့လုံးဝသူ့ထိန်းချုပ်မှုအောက်ရောက်နေရမှာငါအမိတ်နဲ့ကာကြီးကိုတက်လိုက်တာမဟုတ်ဘူးလားအကုန်ဝန်ခံလိုက်သူဖြစ်သွားပြီးဖြူကြီးနောက်မှာလက်မဲကြီးရှိနေကလေလာကလည်းဒီဟာမျိုးနဲ့ငါကထိန်ချုပ်ခံရဆရာလားဆိုပြီးပြစ်ပေးလိုက်တယ်အဲ့ဒါဘဒူလဲဆိုပြီးမင်းတွေကလေလာကလည်းအစတွေကတန်ရဝင်နေတာပါကာကြီးလည်းလူလုံးထွက်ပြလိုက်ပြီးအလောက်တိတာစရာပုံပြထားတာကြီးနဲ့ဆိုပြီးအံ့ဩနေပါတယ်ဖြူကြီးလည်းအံ့ဩနေကဖရေးသူ့ကိုကျင်းထက်လိုက်ပြီးဆိုတာသိလိုက်ရတယ်တောင်းရနဲ့တင်းတွေကဖရေးစီသွားနေပြီးအကိမကတစ်ချက်ထိုးပြီးလက်တွေကိုဖြတ်ပေးလိုက်ပါတယ်စန်နီကလည်းအကာအကွယ်ကိုဖြတ်လိုက်ပြီးကာကြီးကလည်းရောက်လာကထိန်ချုပ်မခံရပဲသူ့ကိုတီးခဲ့လို့ဖြည့်ချင်းချက်တောင်းနေလို့လေလာတိုင်ပတ်နေပါတယ်သူ့တိုင်းပြည်ကိုဘာလို့ဖြက်စီးပစ်တာလဲမင်းနေပြီးလိန်မို့စူးစမ်းထားလို့လုပ်ခဲ့တာလို့ပြောပြီးဖြူကြီးမှလို့ဆိုပြီးပြောတယ်ကိုစလိုင်းကာကြီးကိုချော့နေရပြီးမြို့တီစားဖို့နေရာမှာတုံးဖို့ဖြူကြီးတက်ကကောင်တွေကိုဖန်သားကြောင်းနဲ့သူတို့လည်းကုမှာဖြစ်ပြီးပိုကောင်းပြီးပိုစင်ပြေတဲ့တိုင်းပြည်ကိုဖန်တီးကြမယ်ဆိုပြီးပြောတယ်ပြီးတော့ဖြူကြီးရေသနာတိုက်ထဲကပတ်စံနေလဲရထားသေးတယ်လို့ပြောလိုက်ပြီးကျေးဇူးတင်နေကအမျက်မဟာမိတ်အနေနဲ့ကူညီမယ်ဆိုပြီးဂျိန်ဆိုကသဘောတူညီမှုလုပ်လိုက်ကြတယ်ဖြူကြီးတက်ကကောင်တွေကိုအသက်ရှင်ခွင့်ပေးထားလို့ပြောညံ့နေထင်နေတာအခုလိုစိတ်ဝင်စားဖို့ကောင်းတဲ့အကြံတွေကိုတွေးထားတာပဲညံ့မဲ့စိတ်ဝင်စားရလဲမဆမ်းပါဘူးဖြူကြီးလောက်ခဲ့တာတွေကလုံလုံနာမှုပြန်ပေးဆက်ရမယ်လို့ပြောနေပြီးဖြူကြီးလက်ပုတ်တတိပေးခဲ့တာကိုတတိယနေကနောင်နာတွေရနေပါတယ်သူတို့၄ယောက်ထဲမှာဖြူကြီးကအားအနည်းဆုံးဖြစ်ကအရင်ကသူတို့ပြောခဲ့တဲ့အကြောင်းတွေကိုပြန်ပြီးတွေးနေပါတယ်အတွေးတွေများနေပြီးတနေ့မှလမ်းကြားထဲသွားနေတော့မင်းရဲ့မိဘကာစာကဖိတ်ကန်ထားရလို့ဆိုကခနဲမဆလာရောက်လာတာကြောင့်စကားပြောဖြစ်ကြတယ်မဆလာကဒီကဘာကြီးကိုလက်ဝက်ပိုင်ဆိုင်ခြင်းလို့ကူညီပေးဖို့ပြောနေပြီးသူ့အနေနဲ့ကကာစာကိုပြန်ချင်အောင်လုပ်ပေးမယ်ဆိုတာကြောင့်လက်ခံလိုက်ပါတယ်ကာစာကိုပြန်ရှင်လာဖို့ကဖြစ်မြောက်ပြီးခဲ့တာကိုငါရဲ့တတိမမမှုကဒီတကားဖြစ်ရတွေကိုဖြစ်လာစေခဲ့တာကာစာပြောခဲ့တဲ့မင်းကငါနဲ့ဆင်းနဲ့ငါ့ကိုလိုက်တူလို့ရပါမယ်လုံးဝမကောင်းတဲ့အချက်တွေကိုတော့လိုက်တူလို့မဖြစ်ဘူးနော်ဒီလိုပုံနဲ့မသိနိုင်ဘူးအခုသာဘာမှမလုပ်ပဲသိလိုက်ရင်ငါ့ကိုငါခွင့်မလုပ်နိုင်ဘူးစစ်မှန်တဲ့မိစ္ဆာပင်ဖြစ်လဲရတယ်ငါ့ကိုစွမ်းအားတွေပေးစမ်းလို့ပြောနေပြီစွမ်းအားတွေရလာကသူနိုးထလာခဲ့ပါပြီအားလုံးကရဘာစီစဉ်ထားသလိုဖြစ်ပြီးဖြူကြီးအခုချိန်ကြီးအသက်ခံရတဲ့သူတွေရဲ့ဝိညာဉ်ကိုလွတ်အောင်လုပ်ပေးဖို့ဖြူကြီးရဲ့နိုးထမှုကလိုအပ်ပါတယ်မိစ္ဆာပင်အမိခံထားတာမို့ဒီကောင်ကိုရှင်းပြီးငါ့ကိုအတိမပြုစေရမယ်ဆိုပြီးတိုက်ခိုက်ဖို့သွားလိုက်ကဟိုကောင်ကလည်းသူ့ကိုဖင်ချခဲ့တဲ့ကောင်တွေကိုပြန်ချမယ်ဆိုရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီဖြူကြီးယူးကြောင်ကြောင်နဲ့ရီကပောက်ကရတွေပြောနေပြီးနွားလေးကပြေးဖို့ကြံနေတာပါအဆန်းသုံးပြီးပောက်ကွဲချိန်ပြေးဖို့ကြံထားပေမဲ့အစားခံလိုက်ရတာကြောင့်ကြောင်ပြောက်သွားကဆန်နီရဲ့အကာအကွယ်အစွမ်းကိုကော်ပီကဖန်တီးလိုက်တယ်ဖြူကြီးတောက်ကြံအကွက်နဲ့တိုက်ပေမဲ့ဟိုကထပ်ပြီးစားလိုက်တာကြောင့်တိုင်ဘက်ကမယုံနိုင်ဖြစ်နေပြီးတောက်စကားတွေများနေလို့နည်းနည်းလေးနှိပ်ပေးနေပါတယ်နောက်ဆုံးအနေနဲ့နောက်ကော်ကလူကိုမေးပေမဲ့နွားလေးကတောက်ကျက်နာရုပ်တာသူ့တငယ်ချင်းနဲ့အလုရှင်တွေပေါ်တော့ဘရောမတစ္ဆာဖောင်းမဲ့ကောင်မျိုးမဟုတ်ပါဘူးကိုပါကဲပါတွေអော်နေပြီးလက်ပူမင်းပြောတာတွေကအမြဲတမ်းမလို့မှန်နေတာပဲလို့တွေးနေကကိုစလိုင်းကနောက်ထပ်ပြန်မရှင်နိုင်အောင်မလုပ်ပေးလိုက်ပါတယ်ဖြူကြီးက Dashman ဖြစ်လို့တေးပြေးတော့ပြန်ရှင်အောင်လုပ်နိုင်လို့ပါအားလုံးပြီးသွားတော့ဆန်နီကကိုစလိုင်းမိစ္ဆာပြင်ဖြစ်တာလက်မခံတယ်လို့ချီလာမေးလိုက်ပြီးလက်ခံကြကဖုတ်ကြီးကတိတ်လက်မခံခြင်းလို့ကိုနဂါသွားဖြစ်နေပြီးကိုနဂါနဲ့လေလာကြောင်းသူမမိစ္ဆာပြင်စစ်ဆိုတာပေါ်သွားပါတယ်ဖုံးလို့လည်းမရတော့တာကြောင့်ပုံစံစစ်ကိုပြောင်းလိုက်ပါတယ်ဖြူကြီးဖုတ်ကြီးကိုကြည့်ပြီးခဏမျက်နှာလှည့်သွားလို့အရင်တခါဒိုမိန်နဲ့ခိုးဝင်တဲ့အမိုက်နဲ့တခုခုဆက်ဆက်နေပုံရလို့ပြန်ပြီးအဆောက်နေတက်ကြဖို့လောက်ခိုင်းလိုက်ပါတယ်ပြီးတော့ကာစာအကြောင်းပြောနေကြပြီးအကောင်ကိုစန်စီကတက်ခဲ့တာဖြစ်ကလေလာနဲ့ကာစာကကာကြီးကိုမိစ္ဆာပြင်ဖြစ်ထောက်ခံပေးခဲ့တာပါကာစာကလည်းဖြူကြီးလို့ Dashman ဖြစ်ကနောက်ွယ်မှာဆက်ဆက်နေလောက်ပြီးဆန်ချီစီမှာအသက်ခံရရတယ်လို့ဟန်ဆောင်ပြီးတနေရာမှာပုံနေရာမျိုးကလည်းဖြစ်နိုင်တယ်လို့ပြောနေကြပါတယ်သူကဖြူကြီးထက်တတိတာတက်တဲ့အပြင်ခေါင်းလည်းပိုထပ်ပါတယ်ဆန်ချီကကာစာကိုအနိုင်ယူပြီးအနေရာကိုအရယူခဲ့တာပါကာစာကလူသားကိုယ်ထဲမှာဝင်ပူးနေတဲ့ဖြစ်နိုင်ခြေရှိပြီးအဲ့အတွေးမှန်နိုင်ကဒါပေမဲ့ဆန်ချီတိုက်ချက်တွေကစိတ်ပိုင်းဆိုင်ရာကိုကအစဖြည့်ဆည်းပစ်စီနိုင်ပါတယ်ကာစာပြန်ရှင်းနိုင်နေဆိုရင်ရှီကျူးလောက်စရာပါပြီးတော့ပြောတာတက်ကိုပြန်ရှင်းလာတာကလည်းညံလွန်းပါတယ်အဲ့ဒါကြောင့်တယောက်ယောက်ကကူညီပေးရလူရှိနိုင်ပါတယ်ကိုစလိုင်းအရန်တတိကြီးနေလို့လေလာကအတော်တမ်းမနေပြီမို့စိတ်ပူစရာမလိုဘူးလို့ပြောကကိုရန်ဆိုဘာမှမဖြစ်ပေမဲ့ကာကွယ်ပေးမှဖြစ်မဲ့သူတွေရှိနေပြီလို့တွေးနေတယ်အစီအဝေးပြန်စားလိုက်ပြီးဖရေးနဲ့ကာကြီးကမိစ္ဆာပြင်ကနေနှုတ်ထွက်ကလေလာလက်အောက်ခံလုံးမယ်လို့ပြောကလက်မခံခံအောင်လုပ်နေလို့လက်မခံခြင်းပေမဲ့လေလာလက်ခံလိုက်ရပါတယ်အဲ့ဒါကြောင့်မိစ္ဆာပြင်10ယောက်ကနေ6ယောက်ပဲရှိပါတော့တယ်6ယောက်ပဲရှိတော့တာကြောင့်နမီအစ်စ်ပေးဖို့တိုင်ပတ်နေကြပြီးကိုနကားနဲ့အသေးလေးအကိမတို့ကကိုစလိုင်းနမီပေးတာတော်တယ်ဆိုတာကြောင့်
ကြောင့်နမိပေးဖို့ဖြစ်လာခဲ့ပါတယ်အဲ့ဒါနဲ့စဉ်းစားပြီးနောက်ချစ်တောင်းကျဲကိုကိုကားပြီးကျဲချစ်စင်မိတ်ဆာပြင်လို့ပေးလိုက်ကအားလုံးကလည်းကြိုက်ကြပါတယ်မိတ်ဆာပြင်ရှေ့ရောက်ကိုပြန်မိတ်ဆက်နေပြီးအစည်းအဝေးလည်းပြီးသွားတယ်တစ်ဖက်မှာလက်ဘူးဖျားเจ้าနဲ့ခိုးဝင်တာဟီနာတာတွေ့သွားလို့ပြေးနေတော့ဖုတ်ကြီးနဲ့တိုးတယ်ဖြူကြီးတေးပြီလို့ပြောပြလိုက်တာကြောင့်ဒေါသထွက်ပြီးအသေးတီးကအစွမ်းသုံးဖို့လုံးနေပေမဲ့မရလို့တိုင်ပတ်နေကလက်ဘူးစီမှာဖုတ်ကြီးရဲ့နှလုံးမှာရှေ့ဖြတ်ပလိုက်ပြီးလစ်သွားကအသေးရင်နေပြီးဝါတုတ်ကစိတ်ဆိုးမယ်ဂျပူးမကငိုလောက်တယ်ဒါကြောင့်ငါကရီမယ်ဖြူကြီးမင်းကအယူပဲကိုစလိုင်းတို့ပြန်လာကြပြီးအားလုံးကလည်းကြိုးစိုးနေကြကကိုစလိုင်းစီဇန်2ကတော့ဒီမှာပဲပြီးသွားပါပြီ